မင်္ဂလာပေါင်းနဲ့ပြည့်စုံလို့ကြပါစီအားလုံးပဲနှလုံးစိတ်ဝင်အေးချမ်းလို့ညီညာကြပါစီအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံပါစီခင်ဗျာကျွန်တော်ဒီနေ့ညမှာတော့ဓမ္မပီတိစိန်တယ်နဲ့ဆက်ပြီးမိသားစုပြရယ်နော်နှစ်ညတည်းဒီနား live ကိုနားရပါပြီဒီနေ့မှာတော့တကယ်ကိုအယောတက်မပါပဲနဲ့စိန်ဆိုင်ဖြုတ်ပစ္စည်းတွေနဲ့ကိုကျွန်တော်တို့ကဟိုအရန်တန်တဲ့ပစ္စည်းတွေနဲ့ကိုကျွန်တော်ဒီ live လေးကိုဟိုလွှင့်ပေးပါမယ်အရန်တန်ချောင်းကိုသက်သေပြတဲ့အနေနဲ့ကျွန်တော်တို့စပြီးတော့ပစ္စည်းလေးတွေနဲ့စပြီးပြပေးပါမယ်ပစ္စည်းလေးတွေခွဲထားပါတယ်เนาะကျွန်တော်ပစ္စည်းလေးတွေခွဲထားတယ်ဒီဘက်ကရင်အရန်တန်တဲ့ပစ္စည်းတွေတန်သလိုရောင်းပေးမယ်လို့เนาะဒါကြောင့်မို့ကဲအားလုံးပဲမင်္ဂလာပါမင်္ဂလာပေါင်းနဲ့ပြည့်စုံလို့မူကြပါစေနှလုံးစိတ်ဝမ်းအေးချမ်းတော်မူနိုင်ကြပါစေဂျေအားဦးမင်္ဂလာပါဂုံးလက်ဆော့ကောင်းလက်ဆုပ်လိုချင်တဲ့ဥပဒေကောင်းလက်ဆုပ်ပါတယ်ကောင်းလက်ဆုပ်ပါတယ်အများကြီးမဝက်လက်ဆုပ်တွေအများကြီးပါတယ်လောကအကြီးကြီးကြိုက်တဲ့လူတွေပါပါရဲ့ဟုတ်ကဲ့ပါပြီးဆွဲကြိုးဒီဇိုင်းဆန်းဆန်းလိုချင်တဲ့လူတွေပါပါမယ်ရှင်လိုက်မှမရလို့ဆိုင်လာတဲ့တိုင်လာဝယ်ကြတာလည်းအားနာလာပါပြီနော်ဟုတ်ကဲ့ပါ95ရောက်မင်္ဂလာပါ103ရောက်ပါဝတ်ဒီရောက်မင်္ဂလာပါနော်112ရောက်ပါရှင်ဝင်းရံသူတွေဖုံးပေအများကြီးပေးပါမယ်ရှင်ဝင်းရံမူတွေဖုံးပေပေးပါမယ်တဲ့ဟုတ်ကဲ့ပါကဲသမီးလေးနှုတ်ဆက်ပေးပါအောင်အဖေရင်းနေတော့လိုက်ပါ128အားလုံးပဲမင်္ဂလာပါရှင်အညာသူလေးမင်္ဂလာပါညာသူလေးမင်္ဂလာပါရင်းရင်မင်္ဂလာပါရှင်ဒေါ်မေလေးဟိုင်းပါဟိုင်းပါအားလုံးပဲမင်္ဂလာပါခင်ဗျာနှလုံးစိတ်ဝင်အေးချမ်းတော်မူနိုင်ကြပါစေကဲပေးပါအောင်ရှင်ဒီနေ့ရဖုံးပေမဲဖောက်ပြီးမှာပါဖုံးပေတွေမဲဖောက်ပြီးမယ်အတန်ဆုံးပစ္စည်းတွေပါမယ်နောက်သူစမ်းစမ်းပစ္စည်းတွေပါမယ်နော်ဟုတ်ကဲ့ပါဆန္ဒမင်္ဂလာပါတော်ကြီးကြီးထေးရမင်္ဂလာပါရှင်စိတ်တကယ်လေးကြည့်ချင်ပါတယ်ရှင်းနေရင်ဟုတ်ကဲ့စိတ်တကယ်တွေပါတယ်နော်ပြမယ်ပြမယ်လိုချင်တာမေးပါလိုချင်တာမေးပါဗရမယလက်ကောင်းနဲ့ဗရမယကျိုးနဲ့နော်ကျိုးနဲ့ရပါမယ်ဗရမယလက်ကောင်းနဲ့ဗရမယကျိုးဒါတော့မနေ့ပြန်လာကြည့်မဲ့လူရှိလို့တရေယူအောင်ပဲပြလိုက်သမီးရင်ဥဒါလေးပေးခေါင်းကောင်းစွလေးတွေပေးဒီမှာတရေယူအောင်ပြလိုက်ပါမယ်နော်မနေ့ပြန်မှနော်မနေ့ပြန်ကိုလာကြည့်မဲ့လူ9ယောက်လောက်ရှိတယ်တရေယူအောင်ပဲပြလိုက်ပါမယ်ဟုတ်ကဲ့ပါရှင်မနေ့ပြန်လာကြည့်မဲ့လူ9ယောက်ကိုကြားတော့မှာပါနော်300ကျော်သွားပါဟုတ်ကဲ့ပါတရေယူအောင်ပြလိုက်ပါကိအရန်ဒေါ်မေလေးတဲ့အမေရေးပြအောင်သမီးမသမီးဒေါ်မေလေးဟုတ်ကဲ့ပါမမလားမင်္ဂလာပါသူတို့လေးတဲ့ share ပေးထားပါတယ်တဲ့ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါအဲ့ဘလပ်တော့အမေခေါ်ပေးပါဗျာတဲ့ဟုတ်ကဲ့ပါဘာလို့ချောင်းချောင်းပါညာကိုပဲ focus ပြအောင်မင်္ဂလာပါရှင်စုရည်တဲ့အစာလေးကဝင်းရတာပါတယ်တက်တက်ကဟုတ်ကဲ့ပါတက်တက်ထည့်ပေးပါနော်တက်တက်ထည့်ပေးဟုတ်ကဲ့ပါကဲဒါတော့1 set 1 set ပါကျိုးနဲ့လက်ကောက်ပါဒါတော့မနေ့ပြန်ဆိုင်မှာလာကြည့်မယ်လို့အများကြီးရှိပါရဲ့ဒီနေ့ live မှာမရောက်ပါဘူးစိန်လက်ကောက်တွေပြပေးပါဦးမို့တဲ့ဒါလေးရဲ့ဂုံတက်တည်ရှိရဲ့ရှိရဲ့စိန်လက်ကောက်တွေဝယ်ပေးမယ်ပါဝယ်ပေးမယ်ပြတယ်ဟိုကြည့်ရလို့သိတယ် net trail ဂုံတက်တည်တွေရုပ်ပြ net trail ပါကလ90ကျော်ပါပါတယ်နော်ပိုးပိုးလုံးလုံးနဲ့ရပါမယ်ရွှေချိန်3ကျပ်12ပဲပါနော်ဒါအိမ်ဝတ်လွန်ခဲ့တဲ့နှစ်90လောက်ကအိမ်ဝတ်တွေပါနော် net trail ထွက်ပါကျွန်တော် net trail တွေလုံးဝ net trail တွေဒါရင်ပြောတော့ဟုတ် net trail ဒါကြီးနေတဲ့လူက net trail ပြောနေကြအောင်ပါစေ။စိန်လက်ကောက်ပြပါစေ။စိန်လက်ကောက်ကဲစိန်လက်ကောက်ကသိမြဲမြဲဆက်သားမပြီးသေးဘူးဗျာ။ကဲရှိတာလေးပဲပြပေးလိုက်ပါနော်။ဟုတ်ကဲ့စိန်လက်ကောက်လေးပြပဲနော်။ကြည့်ကြည့်ရအောင်ဟုတ်ကဲ့ပြပေးပါမယ်။စိန်လက်ကောက်လေးကဲဒီစိန်လက်ကောက်လေးပါကဲ။ဥတူယူပါဗျာ။33သိန်းကိုဥတူယူပါ28သိန်းပါ။ဟာ28သိန်းဥတူယူပါ33သိန်း။ရွှေချိန်ကပြောမယ်နော်။ရွှေချိန်ကကိုယ်ပဲနီနီရှိတယ်စိန်ရတရေဒီပါစက်နှလုံးစီးတရေဒီပါနော်စက်နှလုံးစီးတရေဒီပါပါပါတယ်လို့ခဏလေးပါနော်ကိုပဲပါပါနော်ကဲဒါ33သိန်းကို28သိန်းနဲ့ရပါမယ်ရှင်ကဲ26သိန်းနဲ့ပေးလိုက်26တူလည်းပဲရမယ်နော်26သိန်းနဲ့တူတူရပါမယ်စိန်တစ်လုံးတန်းလေးတွေပါไลฟ์ไลน์ဝင်းရည်ကြီးပါရှင်ဒီလက်ပေါက်တော့မှ20တော်နဲ့ရတာဒါဝေးမှာပြောတာဆိုတော့မှာတချို့မှာဒါမျိုးဆိုလို့ရှင်ไลน์ပေါ်မှာဒါ35သိန်းအနည်းဆုံးဟုတ်ကဲ့ပါပြရတယ်ပေါ့နော်189ရောက်ပါ shop ပေးနေပြီနော်တဲ့ shop ပေးနေပါခင်ဗျာကဲဟုတ်ကဲ့ပါတန်လိုက်တာယူကြပါကဲကရောကျိုးကြီး
ဘရောဂျိုးကြီးတမီးကောင်းအရှင်ကြီးခေါင်းကောင်းပေးတမီးဟမ်အဖေပဲဆွဲလိုက်ပါဘောခေါင်းကောင်းဘရောဂျိုးကြီးအရှင်ကြီးတမပါခေါင်းကောင်းအရှင်ကြီးတဲ့ဘရောဂျိုးကြီးအရှင်ကြီးဘိတ်ပလဲအစ်စ်တိုက်တဲ့လူဝက်ပါဘရောဂျိုးကြီးအရှင်ကြီးနော်25သိန်းကိုရွှေရခုနှစ်ဘဲကျော်ပါတယ်เนาะ25သိန်းကိုဒီ light ထဲမှာတကြီးသားရုပ်ပါเนาะဟုတ်ကဲ့ပါလောက်တယ်25သိန်းကိုဟုတ်ပါဘူး25သိန်းဒီ light ထဲမှာလုံးဝ surprise ကျွန်တော်ကခန္ဓာကိုယ်ကြီးတဲ့လူเนาะခြေကြီးပါလုံးဝ surprise 19သိန်းနဲ့ပေးပါမင်းစက်ကတဲ့တဲ့လုံးဝပေးပါမယ်ဥသူယူပါမတန်ရင်တိုက်သလိုပြောပါရွှေချင်းခုနှစ်ဘဲကြော်တယ်ခုနှစ်ဘဲလေးရွေးလောက်ရှိပါနော်ခုနှစ်ဘဲလေးရွေးလောက်ရှိပါတယ်ရွှေငါးမူသားနီနီကိုမနော်ရွှေငါးမူသားနီနီကိုမဘိတ်ပလဲစစ်စစ်နဲ့18သိန်းမှာနော်စုရောနေကောင်းပြီလားတဲ့ဟုတ်ကဲ့ကိုနင်းနေတက်တာပါလေကိုဟောပင်ထောက်ထားတဲ့ဖုန်းလေးကိုဆက်ပေးပါလားနော်တကြက်သားလေးတွေကတကြက်သားလေးရှိလားတကြက်သားကရွှေတကြက်သားမရှိသေးပါဘူးရောက်ပါမယ်နော်မရှိသေးပါဟမ်ကဲကြားရင်ယူကြပါအားပေးကြပါနော်ပင်ထောက်ပေးပါလားသမီးတို့လုံနေပါမှာပင်ထောက်ပေးပါဦးထောက်ပေးပါလားသိန်းပေါင်းထောင်ချီရောင်းရပါစေတဲ့ဟုတ်ကဲ့ပါကျေးဇူးများကြီးတယ်ကျေးဇူးတင်ပါတယ်ကဲကဲကဲဒါလေးတို့ယူလိုက်တော့မယူရင်ဖျက်ပြီဟုတ်ဟောနေကလာဆရာမိုးတဲ့တရက်တရာပြေကုန်လို့လူတန်းကျင်ပါတယ်ဟုတ်လားโอเคဖုန်းလေးဆက်လိုက်ပါရှင်။ဟုတ်ကြည့်ပြောရင်เนาะ။ဟမ်။ဥမပြတမီးပြမယ်ဒီ။ဘာလို့လဲ။ဖုန်းလေးပြပေးတာ။ငကကိုလျှော်ပေးပါအောင်တဲ့။အာ။ငကကပြတော့မပြဘူး။လျှော်ပေးမှာ။ဟော။ခရဲဆွဲဒီလေးပြပေးပါ။စက်ခွန်ပေးပလဲတဲ့မမလာယူမလာရှင်စက်ခွန်ပေးပလဲ။ယူမဲ့တော့ချက်ပေါက်ကြွားပါเนาะ။ဘေးစစ်လေးပါ။အရင်။ဈေးစစ်တခါလေးပြတမီးတခါလေးပြ။ဈေးမစစ်ပါဘူးเนาะ။ဈေးမစစ်ပါနဲ့စစ်ဆရာမလို့အောင်ကျွန်တော်တို့ပေးပြီးသားပါ။မမရဈေးစစ်တာပင်မန်းနေတယ်။ဟုတ်ကဲ့ဆရာမပေးပြီးသားမလို့ပါခရဲဆိုခရဲဆိုဒီကောင်းလေးတွေပေးအောင်ငကတ်ငကတ်ထဲငကတ်ထဲကိုငကတ်တို့လောကတ်တို့ထဲပို့လေဒီလိုဒီလိုကောင်းမျိုးရှိသေးလားလော့ဒီငကတ်မင်းနေတယ်ဟုတ်ပြပေးဒီကျိုးလေးကိုဒီလောကတ်ဒီလောကတ်ကြီးကိုဆွဲပေးပါဦးလောကတ်ကျိုးကျိုးနဲ့ကျိုးကျိုးနဲ့ဆွဲပါပြပေးပါမယ်နော်ပြပေးပါမင်းဟုတ်ကဲ့ပါခုံးလက်စွတ်တွေလည်းရှိတယ်เนาะငကတ်ဗဒမြားလက်စွတ်လက်တိုင်း20လောက်ပဲရှိတာဗဒမြားလက်စွတ်တွေကဘာများပါလေရှင့်ဒါပါတိုင်းရလို့တလို့လုတ်ပေးလို့ရတယ်အဲဒီဇိုင်းကြရင်တိုင်းယူလိုက်ပါကဲကြောက်စိမ့်လက်စွတ်တွေဟိုတနေ့ကလူကျင်တဲ့လူများရပါပြီနော်ငကက်ကလေးတော့အမြန်ဆုံးလုတ်တယ်ကြောက်စိမ့်လက်စွတ်ပါဟုတ်ခုပေးမယ်ကြောက်စိမ့်လို့6သိန်းနဲ့ငကက်လေးပြစိုက်တဲ့လောက်ယူပါကြောက်စိမ့်နဲ့စိုက်တဲ့လောက်ယူပါနော်ကြောက်စိမ့်နဲ့စိုက်တဲ့လောက်ယူပါရှင့်ပင်ငကက်ပြမယ်ငကက်ပြမယ်နော်နောက်ဒီနေ့လည်းဘလဲငကက်ဘလဲငကက်ဆိုတောက်လျှောက်မေးတဲ့လူတွေနော်လာပါပြီဟုတ်ပါပင်ကိစ္စတော့6သိန်းလက်စုတ်ကကြိုက်တလောက်ယူပါ6သိန်းနဲ့ပါနော်တကယ်တော့6သိန်းနဲ့စိန်နဲ့နော်6သိန်းနဲ့စိန်နဲ့ပါကြိုက်တလောက်ယူပါနော် 1K ပြည့်အောင်စီစဉ်ပေးပါမယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီ shop ပြရတဲ့ဆန္ဒဝင် shop ပေးပါတယ် live ဈေးတိုင်းပဲပေးပါတယ် live မှာပြလာတဲ့ပစ္စည်းက live ဈေးတိုင်းရပါတယ်လို့နော်ပြပါရတယ်ကြောက်ရတယ်နော်ဟုတ်ကဲ့ပါလမ်းကြပါမဟုတ်ရရရမဟုတ်ပြင်ပြင်ထောက်တာငကတ်နော်ဒီမှာဖေးပြမယ်နော်โอเคป่ะเออปูจ้ะกองป่ะพะเนจูอีราวะเนี่ยมาเดบิโดอ่ะญีมาเล่ดิเจกะลิเวราดิตะเลจูอ่ะ73เบ้ล่ะရှင်เนี่ย72เบ้อยู่ป่ะ ADK ป่ะเบ้อยู่ป่ะตัวเมียก็73เบ้ပြောล่ะเนาะตะชาสัญญา73เบ้ลูกပြောไปตลอดๆยะๆป่ะเนาะสกะวะมิงลาပါရှင်โอเคจนခရမ်းဆွဲသီးလေးကဘယ်လောက်ပါလဲရှင်းဒီခရမ်းဆွဲသီးလေးကကျွန်တော်စင်ရ2ရက်တိခွဲတော့ပါတယ်နော်အကြီးပါအကိတ်ကြီးပါလှသလားမင်းနဲ့နော်ဟုတ်ကဲ့ပါဒီဘက်မှာဆွဲပြလိုက်မယ်ဒီဘက်မှာပြမယ်နော်လုံးဝလှမင်းမင်းနေတယ်ဟုတ်ကဲ့ပါအိုးတိုက်တာခရမ်းတခုပြီးတခုလေးပြပြချင်းလာခရမ်းဆွဲမေးလို့ဒီတွက်ပါတွက်ပြီးသားပါပြီရှုံးခံပါမယ်ဘာလို့ပြောလဲကျွန်တော်ကျွန်တော်ဒီမှာဘယ်တော့လာလဲဆိုတော့ကြိုးကြီးနေမှာ तू ကလာမှာ तू ကစင်ရနှစ်ရည်ဒီခွဲလောက်တိရှိတယ်เนาะနှစ်ရည်ဒီခွဲလောက်ပါပါတယ်เนาะရွှေက6ပဲကျော်ပါပါတယ်เนาะရွှေ6ပဲကျော်ပါပါတယ်3 30နဲ့ရပါမယ်ဒီဆွဲသီးကို3 30နဲ့ပါ
အရန်တန်ပါလေ330နဲ့ပါမမဝဝလလတွေအတွက်နော်330နဲ့အရန်တန်ပါလေနော်330နဲ့နော်တန်သလားမမေးနဲ့နော်ဟုတ်ပါလားလိုက်ပြန်ပါနော်330ပါတန်သလားမမေးနဲ့တန်မတန်မနော်ဟုတ်ကဲ့ပါကဲတန်တန်လေးကိုလိုချင်တဲ့လူများရပါပြီနော်ဘယ်လဲကျူကခုနကပါတူတယ်19,300နဲ့ပါလူကျင်တဲ့လူချက်ပေါက်ကြွပေးပါ။ကြတော်ကျိုး18နဲ့ရမယ်။အလဲကြတော်ကျိုး18နဲ့ကြပါမယ်။330 330လည်းပါ။ရပါမယ်ရှင်။ဟုတ်ကဲ့ပါ။ပြီးနေကပြရမယ်နော်။ပြီးနေကပြပေးပါမယ်။ချက်လာပြီနော်။ငကအစီအစဉ်လိုက်ပြ။ဒီမှာငကတွေဘယ်ရောက်ကုန်လဲ။အမအမ။ဟုတ်ကဲ့။ဒီငကလေးကိုကဲ short ပေးလိုက်မယ်။ဒီငကလေးက10သိန်းပါ။10သိန်း။ရပါရပြီ။10သိန်းငကကိုကျွန်တော်တို့ခုပေးလိုက်မှာကခွနသိန်းခွန်းနဲ့ပေးပါမယ်ရွှေချိန်2ဘဲနဲ့ခွနရွေးတစ်ချမ်းဆို3ဘဲပါရွှေချိန်3ဘဲနဲ့6သိန်းပါ6သိန်းကိုကျွန်တော်တို့ခွနသိန်းခွန်းခွနသိန်းနဲ့ပေးပါမယ်ခွနသိန်းနဲ့ယူလိုက်ခွနသိန်းဥတုပဲနော်ဥတုပဲဥတုချက်ပေါက်ချက်ပေါက်ဥတုဘလို့မဝယ်လို့မရဘူးခွနသိန်းနဲ့ပေးပြီခွနသိန်းခွနသိန်းပါစိန်လည်းပါရယ်နော်ဟုတ်ကဲ့ပါခွနသိန်းပါနော်ခွနသိန်းနဲ့ရပါလေစိန်လည်းဆိုလေးတွေရောက်ပြီဒါစိန်နှစ်ရည်ဒီခွဲပါနော်စိန်တစ်ရည်ဒီကို5သိန်းရှိပါတယ်2ရည်ဒီခွဲနေเนาะ18သိန်း24သိန်းလောက်ရှိတယ်ဒါအရှုံးခံလိုက်တာကျွန်တော်အလေကြောက်ကြီးကကျွန်တော်လက်ဆောင်ပေးလိုက်တာเนาะရန်စဲလက်ဆောင်ပါတဲ့ရန်စဲလက်ဆောင်ပါငါကမေးရမှရတော့10သိန်းအောက်ဆိုတာလေးကို9သိန်းနဲ့ရပါမယ်ဟုတ်ကဲ့ပါပလဲနှက်ကလေးတွေရှိတယ်เนาะဒီမှာပလဲနှက်ကလေးတွေပါပါမယ်ဒါပလဲနှက်ကလေးပါ10သိန်းကိုတပီသူကရွှေများတယ်နောက်ပိတ်ထူတယ်เนาะဟုတ်ကဲ့8သိန်းနဲ့ရပါမယ်ရှင့်10သိန်းကို8သိန်းပါပလဲနှက်ကတွေမေးလုံးအမပလဲနှက်ကောင်မပလဲကပလဲဖြူလေးပါရှင့်လှတယ်เนาะဖူးမောင်းတာပဲအမပါပလဲလေးကဖူးမောင်းနေတာပဲဒီကမကအောင်မြင်ပါသေးတယ်ဟုတ်ကဲ့ 2.4 g ဟမ်ချိန်လေး 2.4 g လေးဟမ်ချိန်လေးဒါခမလေးမင်းကလက်တိုင်းပေးခရမဲလေးကန်ထူးလို့တဲ့ဝမ်းတာလိုက်တာဟုတ်ကဲ့ပါနှစ်တက်မှာနှစ်တက်ကိုမတက်တော့ပါရှိတယ်ပေးတဲ့စနေပြပါသေးရှင့်ဒီဟာလေးကို8သိန်းနဲ့ရပါမယ်ဥတုယူပါเนาะချက်ပေါက်ကို8သိန်းနဲ့ပဲရပါမယ်ဥတုယူပါရှင်ပန်းကလေးမင်္ဂလာပါဦးမော8သိန်းနဲ့9သိန်းနဲ့ပေးလိုက်ပလဲနက9သိန်းနဲ့9သိန်းနဲ့ပလဲပြူပြူလေးပလဲနက်ကိုမှ9သိန်းနဲ့ရပါမယ်ရွှေအများကြီးเนาะရွှေအများကြီးပုံပဲ4ရွှေ3ပွိုင်းရွှေကြောက်เนาะဆွဲကြည့်လေးပြပေးပါဘယ်ဆွဲကြည့်ပြပေးရမလဲရှင်ဟောပြပေးမယ်အများကြီးပါရယ်เนาะမစင်းပါဘူးခင်ဟန်ချိန်နဲ့ရတယ်ခြေတော့သေးတယ်လူဖုတ်ချင်းရပါတယ်နော်ဒီမှာဟန်ချိန်နေလှပါတယ်ခုနသားပလားငါသိ16000ပါ4သိန်းခွဲနဲ့ပေးမယ်ဗျာ4သိန်းခွဲလုံးဝ surprise 4သိန်းခွဲလုံးဝ surprise ပါ4သိန်းခွဲနဲ့လုံးဝ surprise ပါခင်ဗျာ4သိန်းခွဲပါလုံးဝ surprise ပါနော်4သိန်းခွဲပါ Blackgram ပါ 2.5 အဲမဟုတ်ပါဘူး 2.43 ဆွဲကြည့်လေးပြပြပါဟုတ်ဟုတ်ကဲ့ဆွဲကြည့်ပြပေးမယ်ခင်ဗျာနော်ကဲဒီဘက်မှာဆွဲကြည့်ဖွေးဖွေးလှုပ်လှုပ်လေး18သိန်းနဲ့ပေးမယ်ဖွေးနာသိန်း20ကို18သိန်းနဲ့ပေးပါမယ်18သိန်းမှာဒီဆွဲကြည့်ဖွေးဖွေးလှုပ်လှုပ်လေးက18သိန်းနဲ့ရပါမယ်သမီးလေးရော18သိန်းနဲ့ရပါဒါလေးက18သိန်းနဲ့ရပါမယ်ရှင်ရှူပါတော့စိတ်ရှူလုံးဝစိတ်အဖွေးတက်မှာဒီမှာပါ18သိန်းနဲ့ရပါမယ်မီးဘိုကြောင်နဲ့စိတ်ရွှေအောင်ဖြစ်နေပြီဆိုတာပဲပြောရတယ်ဘယ်သူမှန်းဒါလေးက18သိန်းနဲ့ရပါမယ်ရှင်မပါ18သိန်းပါဒီဘောညကက9သိန်းနဲ့ပြီးထားပါရဲ့ဒီက18သိန်းပါအော်ဘူကူလားဟလားမိဖို့ကြောင်းမိဖို့ကြောင်းနဲ့စိန်ရွှေရောင်းနေပြီဩအခုရေးကျွန်တော်က9တန်းចောင်းသားတွေကဒီလို့လုပ်တာပါဗျာနော်9တန်းဆောင်ဝဲဖြည့်ပြီးတယ်ဒီလို့လုပ်တယ်ပါမိယိုးဖလာလုပ်ပါငငယ်လေးတွေကဒါလုပ်လာတာပါနော်ဒါတော်များတော့ဒီပါကျွန်တော်တို့အကြောင်းကလေးဥမကြီးကသိပါတယ်ကလေးဘွားတွေကပရင်လုတ်ခဲ့တာပါမနေ့တနေ့မှာစိန်ရွှေရောင်းတယ်လို့ထင်ရက်ပလီဗျာစိန်ရွှေရောင်းလာဒီကလေးတွေမဝေးခင်နဲ့စိန်ရွှေရောင်းလာဒီကလေးတော့28နှစ်လောက်ရှိပါပြီခုမှပဲမှတ်တောင်ထားအောင်မယ်ကိုရဒီကလေးတွေကျွန်တော်ကလေးတော့26နှစ်28နှစ်ရှိနေပါပြီဒီကလေးတွေမဝေးခင်နဲ့လူမျိုးဘွားတွေက28ခုနတန်းចောင်းသားပဲကပရင်တင်ခဲ့ရတာလူချင်းမင်းတို့မှမသိတာလူချင်းမင်းတို့ကအိပ်ပြီးဟိုဘီယာထိုင်တောက်တဲ့ချိန်ကျွန်တော်တို့ကဟိုဗရင်ကုံကောမှာဟိုအိတ်လာခဲ့ရတဲ့လူတွေပါ
ကတ်ကျမ်းပေါ်မှာ AK ရလူတွေပါလူချင်းပဲလူချင်းမင်းတို့ဘီယာတောက်တဲ့ချိန်မှာကျွန်တော်တို့ကကတ်ကျမ်းပေါ်မှာ AK ရလူတွေဟုတ်ကဲ့40တိတ်ပြောတာပဲလူတယောက်ဖုန်ကျုံးပြချိုးပြောဖို့ဆိုရင်ခြေဆုံးပါပဲနော်ဒီလူတွေဘလောက်ဘွားတွေဘလို့ဖြတ်တန်းနေဘလို့တွေလောက်ကြလဲခုချိန်นี่ကျွန်တော်တနေ့9နိုင်ရပုံမေးရဆုံးချက်တာဟုတ်ပါဘူးဆုံးချက်တာတွေ့ဘူးလား तू อ่ะဆုံးချက်တဲ့လိုက်တာတွေ့နောက်ကဘလို့နေတော့မှမသိလားဘာမှမှမသိရဆုံးချက်တာလွယ်တယ်အောင်းမေးတော့ဟုတ်လားဒီမှာကြည့်ပြလိုက်တယ်နော်ဒီမှာအပူလောင်တာတန်ရတန်ချက်ကြည့်ပဲဘိုးရေးတဲ့အကုတ်တော်ရပါလက်ညှိုးရှာဟုတ်ပါဘူးလေကဘုရားဘုရားဘလော့လားဟုတ်ကဲ့မဘလော့နဲ့ဘာဖြစ်လဲဟုတ်ကဲ့ပါဟိုအဲ့လိုလဲရှောက်ပြီးတော့ပြောကိုကြည့်ကိုကရက်တောက်နေလားဘီယာတောက်နေလားငူးနေလားပြောဒါငရဲပြီမှာလူကမဆန့်โอเคป่ะกะลิเลยช่อไปป่ะอ๋อกงแล้วเสร็จแล้วป่ะเนซวยเล็กๆหลูเนาะเนซวยเล็กๆไก่แต่หลูเนี่ยตัวจะมาเนซวยเล็กป่ะเนซวยเล็กๆป่ะရှင်เนซวยเล็กป่ะရှင်โอเคป่ะโอเคกูดิมิงลาป่ะคนน่ะติ้งเนี่ยเราช่อไปค่ะช่อไปเนซวยเล็กเมินเนี่ยดิดิอ่ะโอเคป่ะเกตาเล็กเปียวตะบี้เล็กเปียวไอ้เลียชวยเจิงก็ตลอดเลยชวยเจิงอ่ะพี่ๆๆเนี่ยอะยันตะดิอะยันตันดิ20ติ้งมาစိန်ရလေအရန်တက်နေအရန်လာတယ်နိုင်ငံသားကြိုက်တယ်28တဲ့ကို23တဲ့23တဲ့နဲ့ပေး29တဲ့23တဲ့နဲ့ပေးပါဦးလေပါပါရယ်စိန်ရနှစ်ဖက်ပေါင်း150ပါပါရယ်အလုံး150တောင်ပါရယ်နော်28တဲ့ကို23တဲ့နဲ့ short ပေးထားတာပါရှင်အရန်လာပါတယ်23တဲ့ပါဟုတ်ကဲ့ပါအရန်လာတော့ဒီမှာကြည့်ပါဒီဇိုင်းဆန်းဆန်းလေးပါရှင်ဟုတ်ကဲ့ပါခင်ဗျာပြီးရောဂုံးလက်ဆွတ်လေးပြပေးပါကြည့်ချဲပေါက်ကိုတန်းလာခဲ့ပေးပါနော်အရင်ချက်ပေါက်ကိုတန်းလာပေးပါရှင်။ဒီရက်လေး23တိုင်းနဲ့ရပါမယ်။ဟုတ်ကဲ့ပါ။လာသွင်းလေးရောက်မှုလောက်ပါမယ်။အရင်ကြတည်းကတော့မရသေးဘူးကွာ။တော့စီစဉ်ပေးပါမယ်ရှင်။စီစဉ်ပေးပါမယ်။ဟောဒီမှာလေကလေးမလေးတွေလည်းပြားကြနားကြနဲ့။ဟုတ်ကဲ့။အတန်ကိုပဲကြည့်ပါ။အတန်ကိုပဲကြည့်ပါ။စုတန်ကိုပဲကြည့်ပါ။ဆိုင်လာကြည့်လို့ရပါတယ်ရှင်။ဟုတ်ကဲ့ပါ။ဆိုင်လာကြည့်လို့ရပါတယ်။ဟုတ်ပါတယ်နော်။ဆိုင်လာကြည့်ရ live ဈေးတိုင်းပေးပါမယ်ရှင်။live ဈေးတန်ရပါမယ်ဈေးတန်ရပါတယ်ဒါဆိုရင်တော်တော်တော့ဈေးတန်ရပါတယ်ဆိုင်ရတဲ့အဖြူကြီးတို့ယူပါရှင်ဈေးပွေးနေရပဲလုံးဝဟုတ်ကဲ့ပြီးပါအခြေလက်စွတ်အခြေလက်စွတ်တမပါ38သိန်းကိုကျွန်တော်ဒီလက်စွတ်အခြေလက်စွတ်ကြီးကို12ဘဲလေး၍12ဘဲလောက်ပါတယ်ရွှေဘိုးရင်22သိန်းမှရှိတယ်စိန်က3ရည်ဒီကျော်ပါတယ်နော်တရေဒီကို6သိန်းနဲ့ဆိုရင်38သိန်းမှာရှိတယ်နော်တန်ဖိုး38သိန်းမှာရှိတယ်ရောရဲ့လက်ခမပါဘူးဒါလေးကိုကျွန်တော်32သိန်းနဲ့ရပါမယ်32သိန်းမှာဒီအခြေကြီးက30နဲ့ဟုတ်ကဲ့ပါ32သိန်းမှာခင်ဗျပလင်းနဲ့လက်ဆိုရှိရနော်ဒီမှာလက်ညိုးမှာဆုပ်ပေးကြတယ်32သိန်းမှာဒီဂုံးဝင်းက32သိန်းနဲ့ရွှေက12ဘဲတောင်ပါတယ်နော်ဟုတ်ကဲ့ပါဟမ်ပလဲကျိုးပလဲကရောကျိုးက19သိန်းနဲ့ပေးတာပါတယ်နော်ဒါရောင်းစရ28သိန်းမှာ19သိန်းနဲ့ပေးတာတဲ့ရောတဲ့တော့မပါဘူးနော်မမလူကလူတဲ့ဘယ်ဟာလေးလဲမမဦးမလူဟုတ်မမဦးမဘယ်ဟာကြီးလဲမမလက်မလက်မလက်မဆိုတာငိုဆွဲထားတဲ့ဘောလုံးကျိုးကဘယ်လောက်လဲတဲ့ဟာဘောလုံးကျိုးမဟုတ်ပလဲကျိုးပါပလဲကျိုးပါရှင်ပလဲကျိုးပါရှင်30ပြရလေးတဲ့သမီးလောကတိဟောခရမ်းဆွဲရ330အဲ့ဒီအဲ့ဒီဘက်မှာလာငွေရောင်းဟန်းချင်းကြီးอ่ะဒီမှာဟုတ်တယ်အဲ့ဒီယူရတာစိန်တန်းဝင်းလေးပြပေးပါဆွဲရဲဆွဲသေးရဘယ်လား330နဲ့ပေးထားပါရဲ့ခရမ်းဆွဲလက်ဆောင်35တဲ့ကို330နဲ့ပေးထားဒီခရမ်းဆွဲဆွဲသေးရနော်ရွှေချိန်นี่6ပဲရှိတယ်နော်ရွှေချိန်นี่6ပဲငါးမှုကိုတပဲပူတယ်6ပဲနေရှိတယ်ဒါဟိုစိန်ကပြုတ်နေတာနော်စိန်ကပြုတ်နေတာပါ2ရက်တီလောက်ပါတယ်နော်2ရက်တီကြိုတယ်2ရက်တီခွဲလောက်ပါပါတယ်ဟုတ်ကဲ့ပါအပြည့်ပဲအခုနပလဲနဲ့လင်းမေးလို့ပလဲနဲ့လေးတွေတစ်ခါရေးပြပြီးပါကဲပလဲနဲ့လျှော့ပေးမယ်ဒီကတော့စိန်ဆိုင်ဖြုတ်တဲ့ပစ္စည်းလေးတွေပြန်ပြီးတော့လုတ်ပေးတာဖြစ်လို့အရန်တန်တယ်ပလဲနဲ့ကရွှေကဲပလဲနဲ့ဒီကလေးရွှေရနော်အနည်းအတော်ကလက်ဆော့တယ်ဘုံလက်ဆော့ဘုံလက်ဆော့ကြည့်နော်ဘုံလက်ဆော့ကဘယ်လောက်နဲ့ဘုံလက်ဆော့32သိန်းနဲ့32သိန်းနဲ့မမကဲအမယူပါပြီနော်မမယူပါပြီကျေးဇူးတင်ပါတယ်မမကျမ်းမကျမ်းသာပါစေ19သိန်းဒီလက်စုတွေ19သိန်းကိုကျွန်တော်လျှော့ပေးပဲမညာဥသူယူပါ19သိန်းကိုလျှော့ပေးမယ်မမရွှေရ12ပဲဥသူယူပါ19သိန်းနဲ့လျှော့ပေးပါမယ်ဟုတ်ကဲ့ပါနော်19သိန်းကိုလျှော့ပေးပါမယ်ဘယ်လောက်နဲ့တော့
ဒီမှာနော်တေချာကြည့်ဦးရွှေဘိုးရင်ပြောပြမယ်ရွှေဘိုးက12သိန်းမှာရှိတယ်ရွှေဘိုးတွေ12သိန်းရဲ့စိန်ဘိုးနဲ့ပလဲဘိုးပလဲနဲ့ကတတ်မိုးရှိပါတယ်စိန်ဘိုးနဲ့ပလဲနဲ့ဘိုးနဲ့နော်ဟုတ်ကဲ့ရွှေတွေ12သိန်းရှိတယ်စိန်ဘိုးနဲ့လုံးဝ14သိန်းနဲ့อยู่ပါ14သိန်းနဲ့อยู่ပါနော်14သိန်းနဲ့อยู่ပါဒီမှာအခြေကိုကြည့်ပါမြောင်မြောင်လေးနဲ့လှမလာမိမမိမိုက်မမိုက်ပါနော်မိုက်ဆိုတာမိမိုက်ပါဟုတ်ကဲ့ပါနော်မိမိုက်ပါလေ9သိန်းတန်းတော့မရှိဘူးလားတဲ့တဲ့စိတ်တဲ့ကဲရရအတိရှာပေးမယ်အတိရှာပေးမယ်ခဏမိမိရှာလိုက်ရှာဟုတ်ကဲ့ပါရှာပေးမယ်နော်ရအောင်ရှာပေးမယ်လိုချင်ပေးချင်တာဟုတ်ကဲ့ပါတဲ့ဒါလေး14သိန်းနဲ့ရပါမယ်14သိန်းနဲ့ရပါမယ်ပလဲနဲ့လေးရနော်14သိန်းနဲ့ရပါမယ်ရှင့်14သိန်းပါခင်ဗျာ14သိန်းနဲ့ရပါမယ်ပလဲရတယ်လုံးဝအနာမပါဘူးเนาะပြောင်းရပါပဲနဂတ်တွေအရန်တန်ပါရဲ့တဲ့ဟုတ်ကဲ့ပါအရန်ကုန်တယ်တမိလေးနဂတ်လုတ်ပါအောင်ခဏနဆွဲတိုက်တဲ့လူတွေဒါလေးရအောင်မယ်เนาะနဆွဲလေးလာ20သိန်းနဲ့ပဲရပါမယ်ရှက်ဒါရောင်းသေး28သိန်းပါဒီမှာပါချွေချင်က5ပဲ6ရွေးပါပါရဲ့စိန်ကနှစ်ဖက်ပေါင်း150ပါပါရဲ့ရှက်ဒီလိုဆွဲပြီးပါနဝရက်တွေနဝရက်တွေအများကြီးပဲရှိတယ်เนาะနဝရက်တွေပြအောင်ခါခါခါလေးเนาะကျေးဇူးပါဘူးရှေ့ရပလဲနဲ့ဆက်လေးတဲ့ယူတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်အရင်တန်တယ်နော်ဒါကကျွန်တော်ပြောလို့ဒါမမစိန်ဆိုင်ဖြုတ်တဲ့မမကအပုံလိုက်လာပြီလို့စိန်ဆိုင်ဖြုတ်တဲ့မမအပုံလိုက်လာပြီပပရရလေးတွေမဟုတ်ဟုတ်ဘူးထွေထူလို့ထူတာပါညီမတို့လည်းရွှေကထူထူထဲထဲညီပဒိန်းဆက်ပါလေညီမတို့ထဲပါရဲ့ဖြုတ်တဲ့ပစ္စည်းရေမို့လက်မလည်းထဲလေးပါနော်မခင်မခင်တို့ကပဒိန်းဆရာမျိုးယူပါတစ်မျိုးလုံးပဒိန်းလောက်တာပါကျွန်တော်မျိုးသမီးကနော်ဒါကိုကျွန်တော်တို့ကဟိုခုနပြောရင်းနဲ့ပဲကျွန်တော်သားသမီးတွေမှာမျိုးစင်ဆက်ကိုကောင်းစေခြင်းနဲ့ဒီပရင်မျိုးရိုးကြီးကိုဆက်သွားစေခြင်းလို့ကျွန်တော်တို့ကဒီဟာကိုဒီဇိုင်းမမတ်နဲ့ရှေ့တက်လာတာပါနော်ကျွန်တော်တို့ကကျွန်တော်အမျိုးသမီးဘက်ပရင်မျိုးပါနော်ကျွန်တော်ဘက်ကလည်းရွှေနှန်းကျိတ်ဆက်နဲ့ရွှေရောင်းဝယ်လုပ်တဲ့မိသားစုကကျွန်တော်တို့ကជីပြင်းပေါက်ဖွာလာတာပါ29နဲ့အောက်နှစ်ဖက်လုံးကနှစ်ဖက်လုံးကရွှေနဲ့ရွှေနှန်းများပါတယ်နော်တချိန်ကဆိုကျွန်တော်တို့ရွှေကိုတနေ့ကိုတပိတ္တာလောက်ခြီးပြီးကင်ပိတ္တာနဲ့ခြီးပြီးကင်ခဲ့ရတွေ့ပါအဲပလဲနဲ့လက်စွပ်လေးကချက်ပေါက်လာရဲ့လို့ယင်ရပါမယ်ရှင့်ဟုတ်ကဲ့နဂတ်ခုနှစ်သိန်းနဲ့တွားပေးပါနဂတ်10သိန်းကို9သိန်းနဲ့ပေးလိုက်ပါရဲ့ငါချက်ပေးတာ10သိန်းကို9သိန်းနဲ့ဒီမှာချယ်လေးပါစိန်ဖွေးဖွေးလေးခုနလိုချင်တာအရင်ရအောင်ချက်ပေးတာဘဲနဲ့3ရွေးနော်ရွှေညစ်တပဲနဲ့3ရွေးပါရှင့်ဒီမှာပါပလဲနဲ့ခုနမရလိုက်တဲ့လူလောကလေးညမထပ်ပြပေးအောင်မယ်နော်အခုတော့ချက်ပေါက်ကိုတယောက်မှလာပြီလားဘယ်နဲ့ကမလာဘူးဘယ်နဲ့ကမလာဘူးလာပေးပါချက်ပေါက်ကိုလာပေးပါနော်အမြန်လာပေးပါနော်ယူမယ်လို့နော်ချက်ပေါက်ကိုမလာတဲ့အဲ့ဒါလည်းကျွေးချင်မလောက်လေတဲ့ရွှေချင်ကြီးပဲဆို9ပဲကြော်ပါပါရဲ့ရွှေနဲ့ပလဲပေါင်းချိန်ဆိုရင်ဦးတစ်ချက်လိုက်ကြည့်လိုက်ပေါ့ဟဲ့ရွှေချင်ရွှေချင်ပေးလိုက်ရွှေချင်ပေးလိုက်ပလဲလားပလဲပလဲအလဲနဲ့ဒီမှာဟုတ်ကဲ့ပါရွှေချင်ရွှေနဲ့ပလဲလေးရပါရှိရနော်ခုနှစ်ပဲရှိတယ်ရှင်ရွှေကြီးပဲ9ပဲရွှေကြီးပဲ9ပဲရှိရနော်ရွှေကြီးပဲ9ပဲရွှေနဲ့ပလဲနဲ့12တစ်ချက်စနေပဲရွှေကြောက်တကြက်စနေပဲရှိပါတကြက်နဲ့စနေပဲရှိတယ်ရွှေကြောက်ကိုအများကြီးပြပေးမယ်เนาะရွှေကြောက်တကြက်စနေပဲရှိပါတယ်လို့เนาะအဲ့ဒါကူမှ18သိန်းအိုးမိမိမိုက်မိုက်ပေါ့18သိန်းတန်ချက်တန်ချက်เนาะကိုဖန်လေးလာလာပပနဲ့တန်တန်လေးဝေးရဝမ်းသာကြပါเนาะဘာပဲဖြစ်ဖြစ်တော့ရွာတဲ့လူတွေလေကျင်တတ်တယ်ဆိုလို့ရံဝန်းတာပါအသိကြော်လူစိန်ခြေနှက်ရှိပါတယ်ရတယ်ခုနသိန်းနဲ့ပေးတာငါသိန်းပဲမင်းငါသိန်းနဲ့ချောင်းတယ်ရှာပေးမယ်အနီရှာပေးခုနဗရမြားမင်းရဲ့မှဒီမှာနော်ဒါလေးရပါမယ်ဗရမြားလေးရဲ့စိုးနေရပဲဒါလေးရရွှေချင်ကနှစ်ပဲ3ရွေး9ပွိုင်းမှာစိန်ကလည်း6ပွင့်ပါပါရဲ့ဒါရောင်းစရာ14သိန်းမှာဒါကိုညီမဝါနဲ့ပေးလိုက်မယ်ရှင်10သိန်းနဲ့ပဲယူပါဗရမြားကျော်ဒါမီးဖုန်လေးနော်ဒါလေးရတော့မီးဖုန်လေးပါဟိဟိဟိဘောဟိစွာမပြောတတ်လို့ဟိပါရှင်ဟိပါကလေးဆိုတော့ဟိနဲ့မိဖုန်နဲ့တူဝဲမို့ဟုတ်ဘူးလေဟိဆိုတာကအဘူးဘေးဘုကဟုတ်ဘူးဘေးဘုကဟုတ်ကဲ့ပါဖာသားရေလုံနေကြည့်ဓမ္မပါရှင်ဒါလေးကို10သိန်းနဲ့ပဲယူပါဗရမြားနှက်ကမီးရဲ့အမနော်အဲ့ဒီဟိလေးတောင်မှ3သိန်းခွဲလောက်ရှိပါနော်ဒီတလုံးက3သိန်းခွဲလောက်ရှိတယ်အယောင်အပြင်မှာတော်တော်လှရဲ့လုံးဝအယောင်ကလေလက်နေရပဲဒါလေးအစဲသိန်းနဲ့ပဲယူပါမမကျဲမချမ်းသာပါစေဒီမှာ14တန်အစဲသိန်းနဲ့ရှော့ပြီးသားနော်ပလဲအစ်လာပလဲအစ်ပေါ့
ရွှေတွေနှစ်ပဲ3ရေခွန်တာပွင့်မှာရှင်ဘိတ်ဘလန့်စစ်တွေပါနှစ်ပဲ4ရေတော့ပါလက်တိုင်းရကြလို့တက်လို့လုတ်ပေးပါရဲ့အခုလက်တိုင်းဆိုလို့ရှင်တော့စက်ခွန်လောက်ရှိပါမယ်ရှင်လက်တိုင်းကြီးရပဲဖြစ်ဖြစ်သေးတာပဲဖြစ်ဖြစ်ရပါရဲ့ခုနကနော်နဂတ်ကလေးအန်တီရှာပေးတာကြီးကြီးသေးသေးရတယ်နော်ခုနသိန်းတန်လေးဟုတ်ပြီ5သိန်း5သိန်းစုံလေးပဲ5သိန်းစုစုမှနေဦးရှာလား5သိန်းစုံတစ်ချက်ရှာဘွားလေးကစိတ်မဟုတ်ပဲနဲ့တခြားနဂတ်ရနေဆိုတလုံးပဲရမယ်ဒီမှာတော့ရှိတယ်တာဒါလေးရလေးမကြီးအဝေးကကြည့်ရတော့မလုံးကအယောင်လေးကလာနေဒါလေးရလေး12သိန်းတော့တန်တယ်ဟိုတန်နေပေးတာရောခုနသိန်းနဲ့ပေးတယ်တော့ခုနသိန်းနဲ့ခုနနေပါဦး5သိန်းနဲ့မရှာဘူး5သိန်းရှာပေးပါရှာပေးမယ်ဖြစ်စင်းစားပါသိကျန်တာရှာပေးတယ်ခဏလေးခဏလေးဟုတ်ဦးမေဆိုင်မကြီးပါနဲ့ဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်မကြည့်ပါဘူးဗျာဒီဆွဲသီးလေးဒီဆွဲသီးလေးတော့အရန်တန်တယ်နော်ဒီဆွဲသီးလေးကစိန်နေနှစ်ရက်ဒီလောက်ပါပါတယ်ဖွေးတန်နေတာနော်စိန်ကဖွေးတန်နေတာပါနော်စိန်ကဖွေးတန်နေဆွဲသီးလေးပါဒါလေးကို16သိန်းနဲ့နော်16စက်ခွန်လားစက်ခွန်နဲ့ကင်မရာကြည့်နော်စက်ခွန်နဲ့သိန်းမှာဒီကင်မရာကြည့်ပြီးလွှင့်တိုင်းလုပ်လို့ရတော့ဟုတ်ပါသားကြီးပါတယ်မှာစက်ခွန်နဲ့သိန်းနဲ့ပါဒီဟာလေးကမှန်ဖေးသမီးကအဲ့ဒါကြီးကြောင့်ဖေးကချစ်ရတာလုံးဝစိန်ကဖွင်းညာပဲเนาะဘာဖြစ်တပုံစံနေဘာဖြစ်သမီးပြောလို့ရတယ်အခုနဲ့ငါးသိန်းနဲ့ပဲလိုက်ကဲချက်ပါပါဗျာမလားလိုက်မှာပြရမှာလားပြလိုက်လိုက်ပါသိန်းနဲ့ချက်ပါပါဗျာချက်ပါမှာပြမယ်တော့ဟုတ်ကဲ့ပါလက်စစ်ပြပါမယ်နော်လက်စစ်ပြပြပြမယ်เนาะလက်စစ်သမီးတပြိုင်လေးပဲပြချာငါးသိန်းနဲ့ကလေးပြပြမလားလေစုလေအဲ့မှအမြဲတမ်းဝင်နေတာဒီနေ့လည်းဘာဖြစ်လဲတဲ့ခုနတည်းနောက်ခုပြဒီမှာအရင်ကအရင်12သိန်းကိုအမကြီးကျွန်တော်ခုနှစ်သိန်းနဲ့ပေးလိုက်တာချက်မမျောမှမဟုတ်ပေးလိုက်ပါကုသူပါဟုတ်ကဲ့ကုသူပါများတယ်ဟုတ်ပါပေးလိုက်ပါဆိုပြီးပြောတာဒီမှာမှပေးစရာမရှိတယ်စုလျှော့ပေးဒီမှာရှိရလေချော့ပေးလိုက်တယ်ခုနှစ်ကဘူကြီးရပေးလိုက်ပါဘူကပေကြီးဒီမှာပါပေးမှရတော့ပလဲလက်ဆုပ်ဖြူနေမှာဒီမှာညီမပြတယ်။ဒါဆုပ်ပေးတာခဏလေး။ဒါရွှေချိုင်းတပဲငါယူ။ဒါတော့ခုနှစ်သိန်းပါ။ရှိတယ်ပလဲလော့ကတ်တွေဒီမှာ။ဒီခုနှစ်သိန်းမယူရင်ညီမယူပဲ။ဆိုတော့စိတ်ကြီး။ဟမ်။တဘာဝရပါလေ။ဟာ။ဘုံဘုံညာလဲ။ဒီမှာကြီးရောက်တာကိုကြည့်အောင်15သိန်းလေ။အရင်က12သိန်းလေ။ပလဲကြောက်နဲ့လောက်ထားတာမရှိသေးဘူး။ကျွန်တော်ကြောက်နဲ့လောက်ပါမယ်။မလေးရောင်းလို့။ပလဲလော့ကတ်လည်းရှိပါရဲ့။ခုနကဦးတမနော်15သိန်းကိုဒီမှာ9သိန်းနဲ့ short ပေးရဒီဒီပါပါနော်ဒီ net ကဒီရောင်းတုံးလေးကိုလုတ်ခိုင်းလိုက်မယ်ဒီရောင်းတုံးလေးနဲ့လုတ်ပေးမယ်နော်ကျွန်တော်မလက်ပြန်လုတ်ခိုင်းလိုက်မယ်နော်ဟေးချုံသွားပြီအဘယ်ယူနေကြတယ်မှာ6ပါးလာပါဒီမှာရပလဲ log ကရော log ကမမရေ22သိန်းမှာလာပြီ6ပေါက်လာနော်22သိန်းနော်ဒါကြိုက်တဲ့လူပေးလိုက်ဒါသမီးရမလာဘဲနဲ့တော့ပေါ့ဖြစ်ဒီမှာဒါဒါဆိုင်ဆန်းဆန်းလေးပါ22သိန်းကိုသူ18သိန်းနဲ့ပေးပလဲဝါလေးရဲ့ပလဲနဲ့လေးအဖြူလေးရဲ့တစ်လုံးစီဘယ်တော့မှမရိုးတဲ့ဒီဇိုင်းလေးပါနော်အင်းဒါရွှေချိန်က10ပဲပါပါရဲ့ဒါက22သိန်းမှာ18သိန်းနဲ့ပေးတာဒါလေးကို18သိန်းနဲ့ရပါမယ်စိတ်လဲပါပါရဲ့နော်သူကဒါလေးက18သိန်းနဲ့ရပါမယ်ဒါလော့ကတ်လေးပါရှင့်ရန်လာနော်ကျိုးလေးတဲ့ထဲမှာလာသမီးကျိုးလေးယူဒါလေးက18သိန်းနဲ့ယူပါ22သိန်း18သိန်းနဲ့ပေးထားပါရဲ့ရွှေနဲ့ပလဲချိန်ပေါင်းပြီးအားလုံးပါ10ပဲဒီမှာပေးမဲ့ဟာရှိတယ်နော်ရှယ်နေနော်ခဏညဖြုတ်ပေးမယ်လေရဒါလေးကျိုးတက်ပြီးတော့ညီမဒီကလက်စွပ်လေးတစ်ချက်ယူလိုက်နော်မဒီပလဲဖြူလက်စွပ်လေးတစ်ချက်ပြပေးမယ်အဆောင်နေနဲ့ဝှစ်ချင်တဲ့လူတွေဆိုပြီးတော့အစင်လေးပြည့်ရဲ့ပလဲကြိုက်ပြီးအရင်ပြူးပြူးပြဲပြဲမကြိုက်တဲ့လူဆိုဒါလေးတတော်လာနော်ဒါလေးကရွှေချိန်နှစ်ပဲတက်ရွေးနဲ့နှစ်ပွင့်ရှိပါရဲ့ဒါလေးက9သိန်းမှာ9သိန်းခွဲညီမခွန်ခွဲနော်အဲ့ဒါညီမ surprise ခွန်နဲ့ပဲပေးလိုက်မယ်ညီမဒီဟာပဲရောက်ပြီ9သိန်းခွဲနဲ့ပဲပေးလိုက်ပါမယ်တရားဟောငါတို့တော့တော့ကြာလေဒါလေးက9သိန်းခွဲနဲ့ပဲယူပါဟုတ်ကြတယ်ဒီပလဲလေးက9သိန်းခွဲနဲ့ပဲယူပါဒီဘက်ကပရမားလေးကနော်ခိပါတဲ့မိဖုံးနဲ့ခိနဲ့မတူဆိုလို့ခိပါဒါလေးက10သိန်းနဲ့ပဲယူပါရှင့်ဒါလေးအညီတော့ဆူပါပဲအင်္ဂလိပ်လိုပါခိညီမတို့ကမိဖုံးသူ့ကိုစမ်းတယ်မတူဆိုလို့လေမတူဆိုပြီးတော့အခုတော့တူပါပြီဒီဘက်က9သိန်းခွဲနဲ့ရပါမယ်ဒီပရမားလေးက10သိန်းနဲ့ရပါမယ်ရှင့်နီလာလက်စွခဏလေးဗာပြကြင်နီလာလက်စွတန်းခွင်းနီလာလက်စွတန်းခွင်းရမယ်နော်ပြီးအခြေပြပေးပါမယ်အနောက်ကတန်းနေဒီနေ့ကိုပြင်မန်းတာဟုတ်ပါဘူးဗ
ไปจ้ะนีลาแดงเป็นมั้นน่ะแต่มานีลาแดงก้าวมาล่ะเนี่ยอะนีลาคนน่ะนีลาดิแต่เมียหมูขนาดนี้นานีลาไอ้ป่ะขนาดนี้ถ้าเราไม่ได้ป่ะอยู่ဒီပလဲလေးတွေယူလေဒီပလဲလေးရမ်းလာလေဘယ်ချူပါလေအဲ့ဒါတိုက် separate တက်လာမှာငါးခွက်နဲ့ပေးတာငါးသိန်းနဲ့ပဲယူလိုက်ပါငါးသိန်းနဲ့ယူလိုက်ပါဒီပလဲလေးရမ်းလာလေငါးသိန်းနဲ့ပဲယူလိုက်ပါပလဲလေးရမ်းတာလာလေယူလိုက်ငါးသိန်းနဲ့နော်ဒါမှကြည့်ပါငါးသိန်းနဲ့ပဲယူပါရှင်ဒါကဘိတ်ပလဲအစ်စ်တွေပါနော်ကော်ပါမွေးမြူရေးပလဲမဟုတ်ပါဘူးนีลาจะมาต้านวินดีสิเอ๋มาวินแล้วสุเลยปะไปบ่าวปะไปมั้ยเช่นตานี่ดานี่เนี่ยนอกจ๋าละพี่ดาเลยลูกตะมี้ถะตะมี้ถะจะมาลักขะเลยกะนีลาต้านนี่บ่เนาะดานี่อ่ะนีลาอလုံးเตเลยดานี่อ่ะจ๋า6เต้งมาเช่น6เต้งโหดานี่9เต้งเนี่ยยาบามั้ยดินีลาอเลต้านวินเนี่ย9เต้งเนี่ยยาบามั้ยนอกถ้าละแต่ชวยอ่ะต้านวินอ่ะจ๋าတော့ดาก็จ๋า10เต้งมาဒါ10သိန်းကိုလည်း8သိန်းနဲ့ရပါမယ်ရှင်ဒီပလဲဆို how much တဲ့9သိန်းနဲ့ပေးတာပါ9သိန်းနဲ့ပါစိန်လေးနဲ့ပါလေ9သိန်းခွဲကို9သိန်းနဲ့ surprise တိုက်တာပါ9သိန်းနဲ့ပေးတာ surprise တိုက်ထားတာ9သိန်းနဲ့ဒါလေးကရွှေချိန်ကရွှေချိန်က2ပဲတည့်ရွေး2ပွိုင်ခဏဆောက်ပေးတာနော်9သိန်းနောက်ကျနော်ခဏဆောက်ပေးရွှေချိန်က2ပဲတည့်ရွေးပါပါရယ်စိန်ကကြတော့6ပွင့်ပါမယ်ရှင်စိန်က6ပွင့်နော်ဟုတ်တယ်ဆူဖြည်းဖြည်းပါမယ်ပလဲ9သိန်းနဲ့ပလဲ9သိန်းလာပြီလားလာပါပြီခင်ဗျာပလဲလာပါပြီเนาะလာပါပြီစင်ကငါးသိန်းတန်ပါလေဟုတ်ဟုတ်စင်ကငါးသိန်းရပါဘူးဟာငါးသိန်းဆွဲသိန်းပါစင်ကငါးသိန်းတောက်ပြီပရမားလေးရလေ14သိန်းကို10သိန်းနဲ့ပဲရှော့ပေးထားတာပါဒီ9သိန်းနဲ့ပေးလိုက်9သိန်းနဲ့9သိန်းနဲ့ကဲ9သိန်းနဲ့ပဲလောက9သိန်းရမပြရသေးဘူးစင်ကညီမရှာပေးမယ်เนาะအခု surprise တိုက်တဲ့နှစ်ကွင်းတက်ရပလဲလေးယူပါမယ်လက်တိုင်းပြောပေးပါ့လက်တိုင်းရလိုတယ်လို့လုတ်ပေးလို့ရပါရဲ့လက်တိုင်းလိုတယ်လို့လုတ်ပါတယ်ချက်ပေါက်လာเนาะဒီအားကြတော့15လောက်ရှိပါမယ်14 15လက်ခွန်ခွဲ9သိန်းနဲ့ပြီးတော့ပလဲလက်ဆုပ်ယူမှာဆိုချက်ပေါက်ကြပါရှင့်ဒါလေးကတကွင်းနဲ့တော်တော်လာတယ်ဒီမှာကြည့်ပါဟုတ်ကဲ့ပါခဏဆောင့်ဝေးမယ်เนาะတော့ဒီကြတော့လေ line ကြတော့လေအားကြောင့်မလို့သူကလောနေလို့ဒီဘက်ပါပါပလဲယူရချက်ပေါက်ကြပါရှင့်ပလဲယူချက်ပေါက်ကြပါရှင့်ဒီဟာကိုလေဗရမားကြိုက်တဲ့အမခုနလေးဒါတလုံးနဲ့နဲ့ဗရမားလည်းအေးလှရပေါ့နော်ပြီးတော့ရင်ကြီးတဲ့ဒါချီဆိုတာကမိုးကုတ်ပြီပါမိုးကုတ်ကမှလှအောင်လို့အေးလဲနေအောင်လို့ဟိုခိနဲ့ပေးလိုက်တဲ့အချိန်မှာအနာလေးတွေပျောက်သွားပြီးပို့လှနေရပါနော်အဒီဟာလေးကအနာလေးရောက်ပို့လှနေရပါပလဲရဆူမှာမလားပဲပါလဲဆိုရင်ဘေးကရောဂျိုးပလဲရအားလုံးကြွေကြောက်ပါရွှေကြောက်ပေါင်းတစ်ချက်ဆက်နှစ်ပဲကောနဝရမိမဝတ်12ပဲနဝရမိမဝတ်မမိမဝတ်ချဲရှိရညမဒီမှာဒါလည်း12ပဲတော့ချွတ်လိုက်ရရွှေကြောက်တကြက်12ပဲပါပလဲကဘေးစစ်တွေတော့ရတော့ရတော့ပါရဲ့ငါသိနေဒီပလဲတွေရတော့ပါလေဒီပလဲတွေတာရေမိမဝတ်နော်မိမဝတ်လာလေးကြိုက်လားနဝရလေးတစ်ချက်ပြပေးပါမယ်ဒီမှာ3ခွင်းလောက်ရှိပြီတစ်ခွင်းမယ့်ယူပါဒီအားကြတော့လေခြေပုံစံလေးပါဒါလေးက73သိန်းနဲ့ပဲယူပါရှင့်73သိန်းနဲ့ပဲယူပါရွှေချိန်က4ပဲ3ရွေ6ပွိုင်းရှိပါရဲ့နဝရက်ခြေ3ခွင့်ရပါမယ်ကြိုက်တာယူ73သိန်းနဲ့ရပါမယ်ရှင့်ပလဲ9သိန်းရဟုတ်ပါပြီလားခြေပေါက်53နံပါတ်လာပြီလားခြေပေါက်လာသွားပြီဆိုတော့လေရောင်းထပ်သွားပါပြီရှင့်ဗရမား9သိန်းယူခြင်းပါရဲ့ခြေပေါက်ကိုကြွပါရှင့်ခြေပေါက်မှာဒိဋ္ဌာဖုန်းနံပါတ်ပေးပေးပါဒိဋ္ဌာဖုန်းနံပါတ်ပေးမှ confirm ဖြစ်ပါပါရှင့်ဆိုင်လာမဲ့လူတွေဆိုလို့ရှိရင်တော့ဆက်ရန်လွှဲထားပြီးရှင်ဖယ်ပေးထားပါမယ်။ပလဲလက်ဆွတ်အဖြူလေးဟုတ်ကဲ့9သိန်းနဲ့ရပါမယ်နော်ချက်ပေါက်ကိုတွားပေးပါ။ဒီဗရမားနဝရက်ချေမဝက်လေးတွေက17သိန်းနဲ့ရပါမယ်ရှင်။ရွှေချိန်ကကြတော့4ပဲ3ရွေ6ပွိုင့်4ပဲ4ရွေပေါ့နော်ကြိုက်တာယူပါညီမတို့ကဒုံးရောင်းတဲ့အတွက်ကြောင့်မလို့17သိန်းနဲ့3ခွင်းလုံးကြိုက်တာယူပါရပါရှင်။နေဆောက်ပြီလေတလား9ယူတဲ့မူမူကငါရောက်တော့ဘယ်လိုမှ16လို့ပြောတာ16 16အမလီအဲ့ဒါဒါ surprise ပေးတာဟာဟိုဟဲ့တဲ့တသိန်းတက်ဆိုင်ချင်တယ်ခင်ဗျာသူလာစားတဲ့ plus သိန်း minus သိန်း minus သိန်းဟုတ်ပါနဲ့ပါပဲစီဘိုးတွေစုရမယ်လင်းရင်မိုးတွေစုရမယ်ဘန်ကောက်ရုပ်ရှင်သွားကြည့်ရှိုးသွားကြည့်ရှိုးပဲသွားကြည့်ရှိုးပဲသွားလင်းမိုးတွေစုရ50သိန်း50ရအောင်စုရတော်ပြီခုနကတော့ချက်လက်မှတ်ရေးပေးလိုက်ရန်ကုန်ကပါရှင်ဘယ်မျိုးကလဲရန်ကုန်မြမနေ့ပြန်အန်တီလာခဲ့မယ်နော်မမအောင်ပါလူဟာဟုတ်ကဲ့ပါဟုတ်ကဲ့မမမရရဲ့လက်ဆွဲကျိုးလိုချင်ပါရဲ့ယူလိုက်ပါရှင်ယူလိုက်ပါရန်တန်ပါရဲ့လောကလေး
ยาวสิบ่าวถิ่นเลยเนาะอี้อ่ะ6เต้เนาะอี้อ่ะ6เต้ตะมี้ยีดาดีล่ะมันไม่ตันเสยซะไม่ตันเสยซะไม่ตันเสยซะอยู่ป่ะมายุกบาရှင်ดิโลกะนี่ซัพพลายไต่ไล่มั้ยเอาสิ4เต็งกว่าเนี่ยไปล่ะนะคะไปนะคะแล้วก็ดิมายุกบาแท้มาแท้มาเออนะคะชวยจิงตะเบ้เนี่ย4เต็งป่ะตะมายาวสิอ่ะ6เต็งมาရှင် 6เต็งมา6เต็งมาเอาล่ะเนี่ยไปอ่ะมั้ยแต่ว่าเนี่ยไปเลย3เต็งกว่าเนี่ยไปเลย4เต็งกว่าเนี่ยตู่อ่ะ4เต็งกว่าเนี่ยอยู่ได้ป่ะရှင်เออสิ่งนี้4เต็งกว่าเนี่ยไม่อยู่ป่ะก็4เต็งกว่าเนี่ยอยู่สิ่งนี้ไปเนาะ4เต็งกว่าเนี่ยอยู่อย่างตันเนี่ย4เต็งโหนี่เลดาหมดอ่ะแต่มาจิป่ะสิ่งเย็ดดีวัดดิ3เต็งกว่ามาสิป่ะเลยไม่เอาไม่เอาแล้วไม่มาเลยสิ่งตะกี้ไก่มั้ยดูโหล่ะเนาะ สิ่งกะจี้ไก่มีเพชรชะมั้ยนอกตะคะสิ่งกะจี้ไก่มีเพชรชะไล่มั้ยเพชรซื้อไว้สิเด้นอกเด้ดีปลาเรดิโหละสุดดิลุบไล่หรอเมียอีอ่ะเอ้โหระกอกกะตลอดจูหลองใต้เนี่ยเสียอ่ะอุ๊ยอ่ะดาช่อไปทาหมดช่อไปอ่ะโหระกะตลอดจูหลองใต้เนี่ยเสียดาชวยจิงโกเวอะ9เบ้สิเด้ชวยจောက်ฉิงสุอารมณ์ดาเจ็ดเนี่ยโกเวดาโกเวดาเบ้บ้านเนี่ยยาบาเด้อะคอกละกอกเนี่ยออร่ามาลุยะบาเด้ရှင် ဒီရတဲ့ဒီလောကလေးကိုတော့ညီမ6သိန်းကို4သိန်းကွင်းနဲ့ဆပ်ပရိုက်တိုင်းပေးထားပါတယ်ဆက်မှာကွာယူမဲတဲ့အဲ့ဒါထားပေါက်လာပြီလားမြေခွေယူဖူးညရပြီနော်အဲ့လိုပေါ့ပေါ့ပါပါလေးအန်ဒီရှာပေးမယ်အရန်တန်နေပြီးထိုင်းနေထိုင်းလက်ပို့ပေးမယ်မလေးရှားလက်ပို့ပေးကိုရီးယားလက်ပို့ပေးစင်ကာပူလက်ပို့ပေးလေအေးရရဲ့စလုံးလေးရဲ့ကုန်ရပါတယ်ထိုင်းလက်ပို့ပေးစင်ကာပူလက်ပို့ပေးလေအေးရရဲ့စလု
ရွှေချိန်လေးတော့နည်းနည်းနည်းတယ်ကိုသိန်းဗရမများမလာသေးဘူးเนาะသမီးလေးရောကိုသိန်းဗရမများယူမဲ့သူချက်ပါလားမတန်ဆယ်စားရောပါမင်းเนาะမတန်ဆယ်စားကိုမိုးကမြင့်သွားပြီမတန်ဆယ်စားကိုသိန်းခွဲလောက်ဘာပြပေးရမသုံးသိန်းခွဲလောက်လက်ဆောင်ပေးခြင်းလို့ဟုတ်ဟုတ်ရှာပေးမယ်ညီမခဏလေးဆောင်ပေးပါဒီဘက်ဆွဲကြည့်ဟိုဘာ just 2သုံးသိန်းခွဲနဲ့ဒါနဲ့ယူဟမ်မရဘူးဟုတ်သုံးသိန်းခွင့်မမဟုတ်မရဘူးခဏလေးစားလေးသိန်းပြီးလိုက်ပြီးလိုက်ပြီးလိုက်ဆိုသုံးမခဏပေးနာလိုက်တော့အန်တမီးဝင်လာမယ်ဒင်းကြီးနဲ့ဝင်လို့ရတာအန်ဒီတော့အရင်ကြီးဝင်လာမှာခဏမပြောဘူးတမီးဒင်းကြီးနဲ့ဝင်လို့ရတာဥဖယ်လိုက်တာပြီးလိုက်သူ့ဒါစိန်တကယ်လေးရှိတယ်နော်သုံးခွဲတော့ကဘာလို့ခြင်းလဲဒါလေးလေးသိန်းနဲ့ဘယ်ပလဲအဖြူလားဟွာအဝါတည်းရှူရှူရဒါလေးကိုလေးသိန်းနဲ့ပဲဥတူယူလိုက်ပါဈေးမစစ်နဲ့တော့ဒါဈေးစစ်မခံနဲ့ဒါမနဲ့သိန်းရောလုံးဝဈေးစစ်လို့မရအောင်ပေးတာဈေးစစ်မခံနဲ့၈သိန်းဝယ်အောင်လေးသိန်းနဲ့ပေးအဲ့ဒီပေးလိုက်ဘယ်ကြီးအောင်ပေးလိုက်တာပါပါရှုံးမစစ်ပေးလိုက်ဒါ surprise ပေးတာလေး surprise ပေးတာလေးဟာရပြီရပြီနော်ဖြတ်ဖို့လည်းထုတ်လိုက်တော့ဒီလဲစုကူနော်ဟာဘယ်လောက်လဲ၄သိန်းနဲ့ဟာ၄သိန်းဆိုပေးนี่เราลาซาดุตราปูปูนุนๆบลาวจั่นดีแล้วเด้ดาแม่นลาซาไปดา4ดาวจั่นดีเด้ไปดองาสุงาเย็นซี้เปาะมาอืมโมโกทิ้งจักบ่าวนะโอเคทิ้งนี่บาดะชินตะมี้อยู่เมเด้ดุตราดูเลนจ้าจั่วบาเลนโญอ่ะตะมี้เลนโญเด้อ๋ออยู่วาบีเลนโญอ่ะ4เต็งอยู่วาอยู่วาบีชินแต่ตะมี้อ่ะนอกโลกตะคู่ปะสู้ไปเลยตะมี้ก็ปะเลยตะมี้เยตะဟာပါမေဘေဘီကျွန်တော်ပါမေဘေပါကြီးอ่ะကျွန်တော်ပါမေဘေပါကြီးอ่ะခရင်ဆွဲနှစ်ကြိုက်ချမိုက်လိုက်တာเนาะဆွဲသေးရပါဒါဆွဲတဲ့တပဲနဲ့ငါးရွေမကြိုက်တဲ့လူကြာဒါလေးอ่ะ73သိန်းပါ73သိန်းကိုဒါညီမဟွန်နဲ့ပဲပေးလိုက်မှာ9သိန်းနဲ့ပဲယူပါရှင့်လော့ကတ်ခုနဟာကြောအရန်သေးရဆိုတာလေးယူလို့ရပါရဲ့မလက်ဝတ်မလက်စောကြားဝတ်ဈေးတင်တာလေးရှိလားတဲ့မလာဘူးဆိုမလာဆိုကြားဝဲဟုတ်ကဲ့မလာဆိုဇစ်ပလဲကျူက16သိန်းနဲ့နော်ရွှေချင်းခုနှစ်ပဲပါလားဆက်ပြောပါစို့သူရဲ့ရှေ့ကဆက်ပြောဆက်ပြောမလာဆို9သိန်းနဲ့ပဲပေးထားပါ9မိနစ်ဆိုရင်ဒါတရားကကြီးနဲ့ဖြတ်ပြီးသလားရွှေကြိုလိုက်ရင်တော့ဒီနေ့ရပလဲတွေတက်ပြည့်ရွှေဆိုင်ကျွန်တော်အမတယောက်ကလက်ကျိုးက18သိန်းပါအမတယောက်ကရွှေဆိုင်ဖြုတ်လို့ဆက်မထွက်ချင်တော့လို့ကျွန်တော်လာပေးလို့ကျွန်တော်ကဒီလောက်ကတော့စတိုက်ပါ17သိန်းကိုညီမ9သိန်းနဲ့ပေးထားပါရဲ့ရှင်17သိန်းကို9သိန်းနဲ့နော်17သိန်းကို9သိန်းပါရွှေသားလေးဈေးပေါ်ပေါ်လေးနဲ့ပေးလို့ရရွှေရနေတာတော့ဥဒါတော့
တရေဒီနီနီရှိတယ်နော်ရေဒီ3မှလောက်ရှိပါတယ်စိတ်ရင်နော်ဆွဲတီတွေလှလိုက်တာဒါနော်ခုနသိနီလာတလုံးလက်စုကအော်ဒါမှလို့ရမယ်မလလုံးစက်တန်းခွင်းလေးတွေပဲပြီးသေးလို့ပါတန်းခွင်းလေးတွေပဲပြီးသေးပါတယ်လို့နော်ဟုတ်ကဲ့ပါခုနပြအဲ့ဒါမင်းနီပစ္စည်းရောမရေးဘယ်သမားတွေရတာမထွက်အာမင်းလို့ထွက်တာလည်းဘုံကဲရွှေသားတဲ့နကတ်လေးလိုချင်တဲ့လူတွေအတွက်လည်းမှာပါအိတ်ဒီကင်တဲ့နကတ်လေးပါဒါလေးကဘလောက်မှဈေးလည်းတင့်တယ်ပေါ့နော်ဒါလေးကရွှေချင်းတပဲလေးရွေးရှိပါရဲ့ဒါကဟွာနဲ့ပဲ9သိန်းကိုဟွာနဲ့ပဲပေးလိုက်မယ်မ3သိန်း8000နဲ့ပဲယူလိုက်ပါငါတဲ့ကို3သိန်း8000နဲ့ပဲယူပါရှင့်9သိန်းယူရဲကိုတန်တန်လေး9သိန်းရဟိုမှာပေးလိုက်တန်တန်လေးပေးလိုက်ဟုတ်တော်ရက်လေးရွှေသားတွေ့တယ်နော်ဒါလေးကလေ1ဆက်လိုချင်တဲ့လူတွေဆိုလော့ကတ်နဲ့ဟွာနဲ့ဟိုမှာ30အောက်လေးပဲကြမယ်နော်ဒီက3သိန်း8000နဲ့ရမယ်ဒီဟာကိုကြာရောညမဟွာနဲ့ပဲပေးလိုက်မယ်3သိန်းနဲ့ပဲယူပါဒီမှာရောင်းသေး3သိန်းခွဲနော်အဲ့ဒါ3သိန်းနဲ့ပဲယူပါ3သိန်းရဲ့ဒါက3သိန်း8000ဆိုတော့6သိန်း8000နဲ့ပဲယူပါရှင့်အရှိကကျေကိုအင်းနေခဏနေဒီမှာ1ဆက်ဝှစ်ချင်တဲ့လူရမယ်နော်အနာပါအတင်းတုံနေတင်းတုံနေတုံနေပါလေစလုတ်တင်းစလုတ်ဒီနကက3သိန်း8000လောကက3သိန်းกว่าလောကက3သိန်းနဲ့ပဲယူပါအဖေပြန်မှမှာကြာအနေရှားရွယ်သမီးပြောဟုတ်အရင်ကတမီးနဲ့ပဲရောက်တော့ဥကငိုလို့ထိုင်နေရစိနေဥကဟန်6သိန်း8000နဲ့ပဲယူပါရှင့်လေးတော့လေးညချင်းလေးတော့ပါတော့ဘယ်လိုမှတော့လေးမှတ်တော့လေးတင်းတုံလေးဒီ WhatsApp မှာဘလောက်ငါလေးဘယ်ဘယ်ဟာ6သိန်းနဲ့8000 68ပါရှင်6သိန်း8000နဲ့ပဲယူပါဒီနေ့ဖြစ်နေဖြစ်လိုက်တယ်ဘယ်နဲ့ဆုံးလဲငါ no mouth ဖြစ်နေလားမသိဘူး no mouth နဲ့မာနေမယ်နော် no mouth ကမကူစားနေဘူးလေမကူစားနေဘူးလားငါကလည်းအိုက်ဘူးပဲနော်ဒါပေမဲ့ကာလာနဲ့လည်းပြဒီဒီဒီနဲ့ဘူးနဲ့ဘူးလို့ယူခဲ့ငါပြမယ်ငါတော့ရဒီကနေမဟုတ်ဘူး။ကဲ။ငါနိုးမဟုတ်ပါ။ဒီမှာအားလုံးလေးပြင်တော့စပိုက်တိုက်ပါမယ်။အာ73သိန်းပြီးပြောပြီးသွား။73သိန်းကို10သိန်းဝင်းနဲ့ပေးပါမယ်။3ပါလေ။3ခွင်း။3ခွင်းပဲရပါမယ်3ခွင်းနော်။10သိန်းခွဲနဲ့3ခွင်း။ပလဲချိုးခဏချုပ်ပေးပါ။တမုတ်မင်းလိုပါ။ပလဲကျောကတော့လေဈေးမတစ်ချက်မှမချောက်တစ်ချက်မှမချောက်နဲ့တော့မရဘူးအနေဘာမှစီအောင်မရောက်စီအောင်အထက်မှာဒါရှင်းဝိုင်းအများကြီးမရောက်ဘလုံးမှာဘလုံးမှာမင်းနဲ့ဆူမင်းကလေးဝဲတဲ့ကူစားလာအဲ့ဒီလိုကလည်းဆူကကြောက်စိမ့်လားဟမ်ကြောက်စိမ့်ပါ80ပါဒီလက်စလေးမှာတော့မာမီဟုတ်ကဲ့မလားငါနိုးဘာကြီးမှမသိဘူးအဲ့ဒါဂျာဖေးရကအဖေကလည်းတော်ဒါလေဒီလက်စွပ်လေးတွေကလေကြောက်စိမ့်နဲ့စိမ့်လေးတွေကပါရှင်နှစ်ဆွမ်းမဲ့ထက်နှစ်ဆွမ်းပဲဓမ္မနော်ဒီဘက်ကပြောင်းကောင်းစိမ့်ပြောင်းကောင်းစိမ့်ဒါပြောင်းကောင်းစိမ့်ဒီသုံးခွင်းကကြတော့ကြောက်စိမ့်မှာကြိုက်ကြယူ6သိန်းနဲ့ရပါမယ်ဒါလေးကနော်ကြိုက်ကြယူ6သိန်းပါ7 5000ကအရန်တန်တယ်နော်ရွှေချင်း4ဘက်4ယူရွှေချင်း4ဘက်ရွှေဘိုးနဲ့9သိန်းရှိတယ်စိမ့်ကစိန်တလုံးသိန်းခွဲရှိတယ်ဒီနိုဂရက်ကစိန်တလုံးသိန်းခွဲရှိတယ်အရောတဲ့တရွေးမှမပါဘူးနော်ဒါကပြရတယ်အနည်းဆုံးက12သိန်း5000ပါရှင့်9သိန်းတော့မရပါဘူးဘာလို့ဆိုညောနဝရက်တွေကကြောက်အကုန်လုံးအစ်စ်တွေတုံးတာပါစိန်ကလည်းအစ်စ်ဘေးနားနေရန်နာရဲ့ဗရမများနီလာမြအကုန်ဘုံလုံးကလည်းအစ်စ်တွေပဲတုံးတာပါဟုတ်တယ်ပြန်ကုန်မို့အကုန်လုံးစစ်ညလည်းအစ်စ်အဲ့ကြောင့်မလို့ပါနော်အတူတစ်ခုမှမပါဘူးဒီ3ကွင်းကကြတော့6သိန်းနဲ့ရပါမယ်။ဒီအားကြတော့ဒီ4ကွင်းလုံး6သိန်းနဲ့ရမယ်နော်။ဒီဘက်ကကြတော့ပြောင်းကောင်းသိန်းလေးပါ။ဒီဘက်က3ကွင်းကကြတော့ကြောက်သိန်းနေပါရှင့်။ကြိုက်ကြယူ6သိန်းနဲ့ရပါမယ်။ဟုတ်သမီးရပြီနော်။မှပါ။ကဲသူကပလဲလော့ကတ်တည်းတဲ့။အဲ့ဒါထက်ထည့်ပြီးမနော်။ဒီကနအဲ့ဒါကြီးတက်ကက်ကြီးတွေများ။မေးရခက်တယ်။ကြောက်ပါပြီ။နော်ကျောင်းပြသူလေးမဲထည့်ပေးပါဟုတ်မဲထည့်ပေးနေပါရဲ့ဒီပလဲလော့ကတ်လေးရကြရွှေချိန်3ပတ်နဲ့9ရွေး9သိန်းပါဒီက9သိန်းကိုဟာနဲ့ပဲယူလိုက်6သိန်းနဲ့ပဲယူလိုက်ပါဒီပလဲလော့ကတ်က6သိန်းမဲရ6000နဲ့ပေးလက်တိုင်း78တက်ခုရဟိုကခုနာမြေမှာနဝရက်နဝရက်လေးဒီကျောက်ကောင်းတယ်ရှာပေးလိုက်ဒီဘက်က6သိန်းနဲ့ရပါမယ်ဒီရန်တန်ဒီရှာပေးမယ်6သိန်းနဲ့ရပါမယ်ဒီဒုတိယပလဲကကြတော့3သိန်းနဲ့ရပါမယ်6သိန်း3သိန်းကောင်းတာလေးရှာပေးမယ်เนาะအန်ဒီရှာပေးမယ်6သ
ชาวเต้ตรงเต้ดีบักก็สัตว์เลี้ยงได้มาสัตว์เลี้ยงได้โอ้ยยาวจ้าวว่าไม่มาโวยยาเลยสัตว์เต้เนี่ยยาบ้างไหมจ้าวว่าบ้าถ้ายาวจ้าวว่าไม่มาเยอะบ้างเนาะจ้าวว่าเนาะไม่ก็เลี้ยงว่าอันนี้ปลาอะไรจะโดนล่าทีมาทุ่งสวยแซมปลาเลยฮะปีบ้างเนาะขนาดนี้เนาะปลาเลี้ยงเลี้ยงยังปีอย่างปลาไปละดีบักก็ชาวเต้ดีบักก็ตรงเต้ดีบักก็สัตว์เต้สัตว์เต้เนี่ยไปเลยบ้างไหม ดีอะก็ช่วยเจงคนเนี่ยเป็นเนี่ยน่ะป่วยเสียแต่สักโก้เดียวเนี่ยมาสักคนหนึ่งเนี่ยบีบมาไม่ใช่แต่สักคนหนึ่งสัตว์เดียวสองเดียวชาวเดียวมาใช่ไม่ใช่เป็นยาเนาะดีอะไรเสกุยอะเป็นเลโลกันดีมาบ้าใจตายบ้าแต่คนทั่วไปมาเป็นเลนเนี่ยลีเลยใช่ไหมแต่ใครเป็นยาเลโลกันมีชีวิตดีละเอาแต่เป็นเลโลกันมีชีวิตดีละถ้าช่วยเจงก็ต้องไปชาวเวียดเนี่ยกูไปจะต้องไปคนเนี่ยเวียดแต่สังอาเดียมาสังอาเดียวสันนัตเองเนี่ยบีบมาใช่ เสด็จงาดาวเอ็ดเอามาแทบไม่ยอมเชื่อเนาะเนาะว่าแล้วก็ผมไม่ยอมเสียก็สัตว์เต็งงาเอ็ดเอามาแทบไม่ยอมเชื่อเนาะเนาะว่าแล้วก็ผมไม่ยอมเลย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 เนาะว่าแล้ว
တော့ဒီဘက်နေပြပါဒီမှာ၁၀ဒေး၅တောင်းနဲ့ပေးထားပါရဲ့ရှင့်ရွှေကျင်းက၄ဒေးကျော်ပါပါရဲ့ဒါ၁၄ဒေးဒါ၁၂ဒေး၅တောင်းတရားကြလေကနှုတ်နဲ့မကြိုက်ပဲနဲ့ဖြောင်းနဲ့ကြိုက်တဲ့လူကိုဆိုရင်အဆင်ပြေရဲ့ဒီမှာပါဒါ၁၄ဒေးမှာဒီလိုလုံးဝဖြောင်းနဲ့နော်ဖြောင်းနဲ့အကုန်လုံးကြောက်အစ်စ်တွေတုံးမိထားပါရဲ့နဝထရေကပြပါဟုတ်ဟုတ်ပြပေးမယ်နော်ဒီဟာကြတော့၁၂ဒေး၅တောင်း तू ကတော့ကနှုတ်တွေပါရဲ့ဒီလိုမျိုးလေးပါတော့ဘေးဟိုဘက်ဒီဘက်ဘေးကနုံနဲ့ပါရှင့်ဒီဘက်ကဟိုဘက်ဒီဘက်ဖြောင်းပါဒီပြောင်းကရွှေချိန်ကကြတော့6ပဲတက်ရွေး9 point တော့6ပဲတက်ရွေး6ပဲနှဲ့ရွေးတော့ပါပေါ့နော်အဲ့ဒါအောင်မှာ14သိန်းနဲ့ရပါမယ်14သိန်းရယ်12သိန်း5တောင်းရယ်10သိန်း5တောင်းရယ်ပါနော်ဝရက်4တောင်းလေးရှိသေးရနော်16သိန်းနဲ့လေးတစ်ချက်လာရယ်4တောင်းလေးတွေဒါကကြတော့6ပဲ3ရွေး9 point ဒီအပေါ်ကဝင်ရကြတော့16သိန်းနဲ့ရပါမယ်လုံးလို့ရတယ်ဒါတလားလွယ်တယ်မနဲ့လို့ခုလောက်ခုပြီးတယ်ခုလောက်ခုပြီးတာပါနော်နေဝလေးတေချာပြပေးပါယူရမှာတဲ့ချောင်းတေချာပြနေပြီနော်စုတေချာပြနေပါပြီတမီးလေးတေချာသူ့ဖေပင်မမဆိုလို့မမအာနာသိမ်းသွားတာပါ ညာ16သိန်းနဲ့ရပါမယ်16သိန်းရယ်12သိန်း5တောင်း10သိန်း5တောင်း14သိန်းပါလုံးမဟုတ်ခွင့်ကြည့်ရစစနေလို့ကြည့်ကြည့်ကြည့်ရတော့ပြောလိုက်ကြည့်ကြည့်ရတော့ဝဲမှာကာလိုင်းလည်းပြောင်းကုန်ဟုတ်နဝရတေချာပြတ်ပေးနေပါရှင်ဒီမှာပါကြိုက်တာယူပါ၄ခွင့်ရှိပါမယ်ဝင်းချော့မှာတော့ဟိုဟိုဟာကြီးတချက်လာပြန်ဒိနာကနုတ်လေးနဲ့ကနုတ်လေးနဲ့ပြ၄တောင်၄တောင်ကနုတ်ဖိပါစားအောင်မအေးစေပေါ့နားလည်းဆက်ချောက်တယ်ရန်တမီးရအတန်ဝေးချပြီးရောက်ပြီးတော့မဟုတ်ရလက်ဆော့ရှိတာမဟုတ်ရလက်ခလေးရနဝရကမဝတ်လာတယ်တမီးဟုတ်ဒီလက်ခလေးရနဝရကမဝတ်ပါဒီချဲပုံစံမျိုးလေးပါနော်ဒါလေးကို10သိန်း5တောင်းနဲ့ပဲပြီးထားပါပါလေဖြိုးဝင်လင်းနဲ့နဝရ၁၀သိန်း၅ဆောင်တကွေးယူမှာညီမချက်ပေါက်လေးချက်ပေါက်ပေါ်လာပြီပါရှင်၃ရောက်ပဲ၃ရောက်ပဲကြံမှာအခုဆိုလိုက်အမယူမယ်ဆိုတရောက်ပဲကြံမှာတော့မယ်ဖြိုးဝင်လင်းဖြိုးဝင်လင်းအခုမှမိလာလို့ပါဦးမိုးဟုတ်လက်တယ်ဟုတ်ကဲ့ပါကျေးဇူးပါနဝရ၁၀သိန်း၅ဆောင်ရဲ့ဒေါ်ပန်းဤဖြူနဲ့ဟိုဟာနဲ့ဖြိုးဝင်လင်းနဲ့မေးရနော်မဲပေါက်တာ၂ခါရှိပြီနာမည်ဖြိုးဟုတ်လားကိုလက်ချက်ပေါက်မှာလိမ့်စာဖုန်းနံပါတ်ပေးကိုလက်ကိုလက်တယ်မဲပေါက်တာချက်ပေါက်မှာလာပေးပြပါတယ်ဟွာလေးလာမယူသေးလို့တဲ့ကိုလက်ရေးမဲပေါက်ထားတယ်ဟွာအခုမြတ်မမီကျော်ကတကွေးယူရဆိုမရှိတော့ဟိုမှာဟိုမှာနော်ဒီမှာယူပါရော့ဒီမှာနဝရက်တွေယူပါနဝရက်ချဲချဲချဲဒါဒါလာဒီမှာလောကလည်းရှိပြီနော်နဝရက်လက်ဆောင်ပေးတာပါနော်အဲ့ဒီနဝရက်ကအဲ့ဒီနဝရက်သိန်း5000ကလက်ဆောင်ပေးတာအဲ့ဒီနဝရက်10သိန်း5000ကုန်သွားပါပြီလုံးပြီးတာကုန်သွားပြီမဟုတ်မဟုတ်ရှိသေးတယ်ဒါမှလက်ဆောင်ပေးလို့3ခွင်းနဲ့ပေးတာဟိုမှာရှိသေးတယ်တမီးရှိသေးတယ်နော်73သိန်းပေါ့နော်73သိန်းနဲ့ရအောင်73သိန်းနဲ့ရပါမယ်73သိန်း subscribe ပြီးရ3ခွင်းကုန်သွားပါပြီကျွန်တော်တို့ကအမှန်တိုင်းပြောကျွန်တော်ကပစ္စည်းတစ်ထည်ကို3000ကျပ်ရင်10မျိုးဆိုရင်3သိန်းပါဟုတ်စုပဲအင်းနေတယ်အမှားတော့မနေရเดี๋ยวอ่ะ10မျိုးဆိုရင်300အမျိုး100ဆိုရင်330ဟုတ်ရေးတယ်ဆက်ပြရင်ဈေးလျှော့ပေးလွန်လို့မန်ယူငိုတော့မယ်တဲ့မန်ယူကငိုတာရေတောင်ကြီးသွားရေတောင်လေးပြပါတဲ့ပလဲလောက်က6သိန်းရမလျှော့ဘူးလားအဲ့ဒီပလဲလောက်ကလေးပလဲလောက်ကဒီမှာရသမီးလေးရ6သိန်းရပါလေအေးဟာလည်းမသိဘူးเนาะ6သိန်းဟိုဖြစ်
သမီး၄တောင်လေးကိုတေချာပြပေးပါ၅ဝင်းနဲ့ပေးလိုက်ရ၄တောင်လေးတေချာပြပေးအပေးလိုက်၅၅သိန်းနဲ့ပေးလိုက်9သိန်းနဲ့ပေးလိုက်9သိန်းနဲ့တကယ်ဦးမဆော့ဘူး4တောင်လည်းတေချာပြပေးမယ်ဒီဟာယူခြင်းတဲ့သူဆို9သိန်းနဲ့လိုတလောက်ရပါမယ်9သိန်းနဲ့ကြိုက်တဲ့သူယူပါရပါဒီဘက်လောကက3သိန်းနဲ့ပေးချရနော်ဦးမခရမ်းဆိုရှိသေးတယ်နော်သိန်း30ခရမ်းဆိုရှိသေးတယ်4တောင်ကလေညီမကျန်တဲ့ခွင်းတွေချွတ်ပြီးရော4တောင်နှစ်ခွင်းကိုတေချာလေးပြပေးတယ်တမီးတေချာလေးခွင်းပြလာနောက်ခုကကြတော့ပုံစံ2မျိုးရှိရဲနှစ်ခုလောက်ကြိုက်တယ်16သိန်းနဲ့ရမယ်နော်ဒီဘက်ကကြတော့ဒီမှာပါကနုတ်ပုံစံမျိုးလေးနဲ့ဟန်ချင်းကဘာဟန်ချင်းကြည့်ကြဒီလိုကနုတ်မျိုးလေးနဲ့ပါဒါလေးကလည်း16သိန်းပါရှင်ဒါကရွှေချိန်5သိန်း6ပါဒီမှာလုံးလုံးမပြီးသေးတာဒါကြီးကလည်းလာအောင်မနေ့ပြန်ကြဒါကြီးကလာအောင်ပဲကြီးပါနော်သူပြပါစေ6သိန်း5သိန်းလည်းမရတော့ဘူးဒီအားကြတော့ရိုးရိုးဒီနိုင်ဆက်ဖြတ်ပုံစံမျိုးလေး7သိန်းနဲ့ရပါမယ်7သိန်း5သိန်းကရှုံးခက်လာ7သိန်းနဲ့ဟမ်5သိန်းကဒီဟာ5သိန်းရอยู่ได้ตะมีเนาะมาปลุกตุปลุกตุจูยุกกลุกๆๆเดี๋ยว16เตยเดี๋ยว16เตยปုံสัน2မျိုးရှိပါတယ်ကြိုက်ကြอยู่ပါရှင့်ปู่ก็ไม่อ่ะဒီလိုမျိုးกระนุ๊กเนี่ยยามเลยဒီလိုမျိုးဆက်ဖြတ်ပုံสันမျိုးလေးเนี่ยยามสิ่งล็อกแกปะไปป่าวเนี่ยဟုတ်แกဟုတ်แกสิ่งล็อกแกนี่สู้ได้มั้ย14เตยอ่ะไม่ช่อเราล่ะ4ตองนี่ปะ14เตยอ่ะเนาะได้เลย16เตย14เตยสู้ล่ะโอ้ลงนี้กูပြောล่ะอ๋อ14เตยเปียงนี่อ่ะอมัดตาดิชวยเงิน6เป้จ่อชื่อเยอะมากเฮ้ย6เป้เตเป้ขวัญน่ะบัวอยอดด้วยเลย6เป้เนี่ยยอดไม่อยู่หรอกจนเราชื่ออยอดก็ไม่ด้วยหรอกปลุกๆลุกเยอะกว่าจนเราอยอดก็จนเราเสร็จปริญญาอยอดก็แทบไม่ตัดอ่ะอยอดก็อ้าล่ะฮะแล้วซ้อมนี่แหละซ้อมเนี่ยอ่ะสแตนซี่ปะอย่างเดี๋ยว14เตยอ่ะเดี๋ยวนี้เนาะดิโลเปียงควินนี่ป่ะมีโกอย่างเลซุเลปะป่ะเนี่ยมีโกอย่างปะเลยอ่ะได้ตีมีโกอย่างเลซุเดตีบาปะไล่มีโกอย่างเลซุก็บาโอปะไล่ตาฮะดิเดียวมีโกอย่างเลซุดามะปะดิปะเล่เนี่ยล็อกกะมะปะปะเล่เนี่ยล็อกกะมีโกอย่างเลซุซัวบาโอดาลิยะ12ตั้งเนี่ยไปถ่าบาล็อกกะ5ตั้งยะล่ะเดปะเล่ล็อกกะ5ตั้งยะเอ้ใจตะหลอกอยู่บาชื่อดีเด้อเนาะ5ตั้งยะยะบาดีเอ้ใจตะหลอกอยู่บา5ตั้งเนี่ย10ลงหลอกยะ5ตั้งเนี่ย10ลง10ยะยะบาเนี่ยลาไปตาแล้วแม่เป็ดแผ่ราไปมั้ยมีโกอย่างเลซุกะเบียลีเลยซีลีตะชะละเปลี่ยนพี่แล้วรีคอมเมนด์พี่มีโกอย่างเลซุกะเผื่อตาบะยะบะโอเคๆแท็ชะไปมั้ยเนาะตะมี้ซะเป็ดซะเป็ดอันนี้แท็ชะไปมั้ยดาลีดาปะเลซวยโจโหลจินมาเด้เด้ပြောดา3กะชิปะเลซวยโจอ่ะไม่อยากเตียวมาอีล่ะปะเลซวยโจปะเลซวยโจโหลจินนะฉะบอกล่ะลีไปบะชิเอปะเดี๋ยวปะเลตะมี้วินมาอုံมาเด้โมโมโมดีอ่ะมาลีปะเลปะเลซวยโจโหลจินมาပြောดา3กะชิโหวงအမမေဘာမှမယ်ပလဲဆွဲကျိုးယူခြင်းနဲ့အမချက်ပေါက်ကိုသွားပြီပါကျောင်းကဖုံးစက်လို့ရရင်တော့ပြန်ထားလိုက်ဖုံးပြီးတော့ရတယ်တုခဝန်တခဝန်တခလာခဲ့ပါနော်စောင့်နေပါတယ်အမစောင့်နေတယ်မစောင့်နေတယ်လာခဲ့ပါချက်ပေါက်မချက်ပေါက်မလားကျွန်တော်လာနေတယ်ဒါတက်လို့ရှိရင်ဒီမှာပင်တောက်တာရဲ့ဖုန်းနံပါတ်ဖုန်းဆက်လိုက်ပါပင်တောက်တာပဲဖုန်းဆက်ပါအမဖုန်းဆက်လိုက်နော်ဒီโจ้လေးပြန်ရောက်ပြီဒီโจ้လေးอ่ะလောလောဆယ်ညီမပေါ့เนาะလုတ်ပြီးသားညီမတို့ဒီနေ့မှာဗဒိန်ချက်ကျွန်တော်ဥစားမတောင်းမအောင်တော့ခဏနေညီမတို့ ADK နဲ့လောက်ပြပါဆန်နဘဲရေပါဦးချက်ပေါက်လာပြီဒီနေ့ဩတောင်းမမဦးရဲ့ချက်ချစ်တို့ပါဩစတာဆိုရင်ရပါတယ်ခင်ဗျာဘာမှမဟုတ်ပါဘူးမဟုတ်ပါဘူးတကယ်စိတ်မကောင်းပါဘူးနီလာလက်စုတ်ကမလားကျွန်တော်လေโอ้เดะไตไข่ตานี่ดิเนี่ยฉิลาลูกอ่ะครับอู้อู้นีลาเลซอบลาวเลยเป็ดนีลาเลซอเตนีลาเล35ตังค์มาครับเนี่ยนีลาเลซอก็จ้าเว35ตังค์มา45อู35เนี่ยไปดาฉะบอกมาตั้วแต่นี่มาตုံยากูคุน55ตုံยาตုံยาคุนตုံยา35มางาเลยโฟนนัมเบอร์ดิมาคุณน่ะบวยมีกว่าอูครับเนี่ยเราไอ้หลูซ่าล่ะส่วนเนี่ยเราไตไข่ได้หลูเนี่ยเราก้าวมาแม่มีโหลเนี่ยไตไข่เด้ไตไข่เด้ยันแล้วสุชิอ่ะเป็นญาชาไปทานอีกวันนี้ไปแล้ว5ตังค์นะตาไตไข่ตาไตไข่เด้ทีโนบาเปียซอรี่บาเปียเนาะไตไข่เด้ดูนี่ชื่อโนบาซอรี่บาจนเราแล้วเปลี่ยนต้อมมันมาดิไตไข่เด้ดูนี่มาวาโลบาโลฉิโลซ่าละโลไม่ทินบาอูครับเนี่ยอ๋อเคโลไลค์โกจี้อ่ะเปียวโลเด้โอเคบาฉิโลซ่าไม่ทินไลค์ดูบาဒီသူပါချစ်လို့စားတယ်ဆိုဝမ်းတာပါချစ်လို့စားဆိုဝမ်းတာတော့ချစ်တဲ့လူတွေเนาะချစ်တဲ့လူတွေအာပွားပေးမှအာပွားအာပွားအမေပြောတာလေးတစ်ချက်ချင်းစင်ကုန်မီစင်ကုန်မီအာပွားတော်ပြီဒီမှာခဏနေတော်ပြီအရှေ့ကနေများတာတွေ့စင်ကုန်မီဒီမှာအစ်စ်ထက်ထွက်လာပြီနော်ဒီမှာတကုံးပြီးသွားပြီ20သိန်းမှာဒီတိုင်းမှာဝယ်23သိန်းနဲ့ပေးမယ်မလေးစက်တဲ့ဒိနဲ့ပေးပဲ20ဒိနဲ့ပေးမယ်ပလဲကျိုးလေးယူသွားပြီတဲ့ပလဲကျိုးလေးယူသွားပြီတဲ့ဟုတ်ကဲ့ပါမ
လေမမညီမလေးပလဲကျိုးရင်တန်နေလို့လူလဲရင်းနေကြလူလဲရင်းနေကြလို့ရှင်လေစိမ့်နေဓမ္မပီတိမှာချောင်းသောပြိုင်ပွဲလေးရှိရကြွားရောက်ကြပါရှင်ခုနကတော့ခုနကဘယ်တရင်ကျိုးလဲဘူးလည်းရပြလားအန်တီရေတဲ့အာလုံးကပပညင်းလို့တက်နေဟုတ်ကဲ့ဘယ်လားကျွန်တော်ရတယ်ကျွန်တော်မိမကျွန်တော်လင်းနေလေးမိုးဟိုးခဲ့စဉ်ခါးတွေပြန်ပြောရင်မင်းလည်းဥသာဖြစ်သွားတရက်ကွက်ကြီးလည်းမီလောက်ငယ်နေရောရက်ကွက်ကြီးလည်းမီလောက်ငယ်နေရောရသမီးနေရှိတယ်ရသမီးဘယ်ပါလားဒီအကြဟန်ချင်းမှာနော်ဝါလေးရွှေဟန်းချင်းမကြိုက်ပဲနဲ့ဒီလိုမျိုးရွှေဦးမပလက်တီနံမှုတ်ထားတာလေးပါဒါလေးက9သိန်း2000ဥက4သိန်းခွင့်နဲ့ surprise ပေးထားပါရဲ့စိန်ချင်ငကလေးပြပါဦးတဲ့နီလာလေးတေချာပြပါဒီမှာဒီလိုမျိုးလေးပါရသမီးပြပြဒါလေးက4သိန်းခွင့်နဲ့ရပါမယ်ရှင်ဟုတ်ကဲ့နီလာလေးခဏခဏဒါလေးက4သိန်းခွင့်ပါနော်ရသမီးပြရရဦးနီလာပြပါပြပါနီလာကလေစိန်ကဖြူတန်းတရေဒီခွဲတော့ပါပါနော်ဖြူတန်းတရေဒီခွဲတော့ပါပါတယ်နီလာတော့ကျွန်တော်တို့ဒါနော်ဟိုးစာပါကျွန်တော်တို့မြင်တော့တော့ဒါဒီနီလာကနီလာဟုံးကရှယ်ကြီးတော့မဟုတ်ပါဘူးဒီနီလာလေးကနော်ဟုတ်ကဲ့ပါဒီနီလာရှယ်ကြီးတော့မဟုတ်ပါဘူးအရန်လှတယ်နော်ရှယ်ကြီးတော့မဟုတ်ဘူးသူကရွှေရ9ပဲကျော်ပါအဲဟုတ်ဘူးရကျောင်းဝမြများလဲဆိုတယ်9ပဲကျော်ပါ9ပဲ4000ပါတယ်ဗျာနော်ရွှေဘိုးတွေ30နီနီတန်တယ်စိန်ကလည်း2ရီလောက်ပါတယ်အရန်တန်ပါတယ်ဒီနီလာလက်စွပ်ကြည့်ရအောင်နော်32သိန်းမှာ32သိန်းမှာနော်35မို့35ပဲလျှော့လိုက်တာ45နဲ့35ပဲလျှော့လိုက်တာအဲ့ဒါတခေါင်းမှာအပြောခံလို့မရတော့ဘူးမမီလက်နောက်လေးတန်အတမထွက်တော့ရှုပ်ဖီဖီလျှော့လိုက်တာအဲ့ဒီလိုမျိုးထင်မှဆုတတော်ပေါ့ဆိုးလာ။ဒါကြီးပြီးလို့ချင်းဟိုအန်ဒီဝါပုံစက်တာကျဲဦးနှလုံးနဲ့ပြားရည်တမ်းများရောက်လာမယ်လို့နော်။ဟုတ်ကဲ့ပါကဲ။ဒီငကက်လေးဖူးဖူးလေးငကက်လေးပြလိုက်ပါအောင်ဗျာ။ဘာညာလက်စုတ်ကားတဲ့ညာလက်စုတ်မပြီးသေးလို့ရှင့်မပြီးသေးလို့ရှင့်ဟာမဟုတ်ညာလက်စုတ်ကိုလေယောက်ျားလက်စုတ်တဲ့မဟုတ်မဟုတ်ယောက်ျားလက်စုတ်အာညာလက်စုတ်ယောက်ျားလက်စုတ်ကမပြီးသေးတာမပြီးသေးတာဒီကငကလေးယူတော့တီတီအပြင်မှာပို့ချောတယ်လို့ပြောတယ်ဈေးချော့ပေးမင်းနော်ဘူးတော်လေးပန်ကလေးနဲ့လာတာလေဟုတ်ဟိုအခြေလက်စော့အခြေလက်စော့ပြအခြေလက်စော့အန်ဒီကပို့ချောဆိုအန်ဒီကပို့ချော့ရတော့မယ်ရသမီးလေးကပြလေအခြေအခြေတည်းဥပြလာတယ်ငကဇာယံကြီးပြပါတယ်ငကကြီးရဲ့ရှာအန်ဒီချပေးမင်းချပေးမရှာပေးမရှာပေးမအသားလေးချစ်ဖို့ပါနော်ဆိုးလို့မလို့လောက်ကလည်းဆိုအရင်ချမ်းစားတော့ပြစ်ပိတ်တာရွှေစက်က9ပဲနဲ့တရွေးဆိုင်ရ83ပွင့်ဒါ33သိန်းပါကုန်သေးကပေါင်းစိတ်အချေးအချေးဆိုရင်အချေးကို33သိန်းတပိလျှော့ပေးလိုက်20နဲ့35သိန်းပါ28သိန်းနဲ့ယူပါဟန်းချင်းနေရှိရပြပေးမယ်နော်28သူဘူကြီးက22ခွန်ထားလိုက်ကိုဖြစ်သွားအဲ့29နဲ့ပါဘာလို့30ထားလဲ29နဲ့ပေးပါမယ်29နဲ့ချိန်နောက်တစ်ခုလောက်ပြပေးပါဒါလေး29သိန်းနဲ့ပဲယူပါရှင့်ဆက်ရ83ပွင့်ကိုချောကကိုတည့်ရရဒါ83ပွင့်ပါရှင့်ဆက်ရ83ပွင့်ပါရွှေချိန်က9ပဲနဲ့တည်ရွေးပါမျိုးရပါအော်ဟန်ချင်းနောက်တစ်ခုပြပေးမယ်နော်ပြပေးမယ်ဒီအခြေလက်စုံလေးเนี่ยနည်းနည်းကြာပြီမို့လို့ပါဒါလေးကို28သိန်းနဲ့ရပါမယ်ရှင်ကဲဒါလေးက28သိန်းမှာဒီကအ short အကျိုးလေးဘယ်ရောက်လာလဲမသိဘူးဆော့တင်းကျိုးလေးပါသွားပြီပါသွားပြီလက်ကားယူပါလက်ကားတွေဒီလက်ကားယူညနေလက်ကားလာယူပါရေကုန်ကမားမြို့နေရာပါတဲ့ကျေးဇူးတင်ပါတယ်ညနေကကြာလေးကြာဝတ်ပဲဖြစ်ဖြစ်မဝတ်ပဲဒီနေ့ live လွှင့်မဲ့ဟာလေးမရှိတော့ဘူးကောင်းတာလေးတွေရွှေချိန်ကလေးတွေရှိရနော်နောက်ထပ်မှာနော်ရွှေချိန်က4ပဲ3ရွှေ5ပွားဒီလိုကျိုးလေးတွေထွက်မယ်နော်အန်ဒီဝတ်ထားတဲ့ကျိုးလေးတွေထွက်ပါမယ်ဒီလိုကျိုးတွေနော်ဒီလိုကျိုးနောက်ထပ်ထွက်ပါမယ်နော်ဒီလိုအ short တင်လေးတွေနဲ့โอ้อ่ะดูนี่โจปုံแซมမျိုးเนี่ยบ่เนาะไอ้หลัวမျိုးนี่ไอ้ช็อตเต็นน่ะแฟนซีจัดจ๋านี่ยัดไปมั้ย
ဒီလက်စုတ်က16သိန်းမှာ18သိန်းကိုညီမ35သိန်းနဲ့ပေးပါဦးမြားရှော့ရယ်နင်တို့သားပါတယ်အများကြီးရှော့တရား16သိန်းကိုစကားသိန်းနဲ့ရပါမယ်ဒါ3သိန်း3သိန်းကိုနှစ်ဆက်9သိန်းနဲ့ရပါမယ်ရှင့်ဟန်ချိန်နောက်တစ်ခုပြမယ်ပြဒီလက်ထက်ကျွဲလက်စုတ်ကလေးကြားဝယ်ပြပြမှာ50ပြအကုန်ရပါတယ်ငါ့ခုမှာတစ်ခုခပြေကငါ့ခုမှာတစ်ခုတော့ရှော့တယ်တမီလေးကိုရှော့တာမို့ဒီဟာလေးကိုလေတမီကိုရင်းရှော့ပြီလားထ
ဖေးရ၅ခုတခါပဲဆိုတယ်စိတ်နဲ့ကကြီးပြဖေးရဓာကြီးပြပြလိုက်ဒါလေးက73သိန်းဒီဘက်က93သိန်းဒီ73ကလောက surprise ပေးတာနော်ကျွန်တော်၅ခုတခုလောက်တော့ surprise ပေးတယ်ဒီကလေကြာဝတ်ပဲဖြစ်ဖြစ်မဝတ်ပဲဖြစ်ဖြစ်ရတယ်နော်ဒါဆိုအလိန်လေးပါအလိန်လေးဆိုတော့ဒီမှာတပွင့်ရမ်းလာတယ်လက်ကလေးဘလောက်လဲတဲ့သမီးဟောလက်ကလေးချွတ်လိုက်ပြီလက်ကလေးချွတ်လိုက်လက်ကလေးဒီအခြေကြီးက28သိန်းနဲ့ပေးထားပါရဲ့လက်ဝတ်ဆိုတော့လက်ကလေးကိုပြောလာမသိနော်ยา28ดิ้นเนี่ยไปถ่าบาเยชิดิบักก็73ดิ้นเนี่ยไปถ่าบาเยแล้ววุซัวแล้วก็เลยบอกว่าแล้วก็วุถ่าอ่ะบลาวแล้วหนูไม่อยากได้มั้ยใส่หน้าก็มีนี่แหละดีๆล่ะพี่ธรรมดาเนี่ยดีโลเบสตัน3ตันป่ามั้ยออกก็ดีนะลงว่าอภิเป็นเนี่ยมาใส่หมดเสียอยู่ที่ออกมาแล้วใส่ไปสู้ไปได้ซ้ําๆเนี่ยเองาตะมี้เล่เมียนๆสู้ไปสิเมียนๆยอดไปสิดูได้ยาดิบักก็28ดิ้นดิบักก็73ดิ้นมาไม่ปะပြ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 တကယ်တကယ်ရပြပြအများကြီးရှိတမိတမကမအကိတ်ကြီးတည်တည်ရဆိုကဲမအကိတ်ကြီးတမပါစိတ်နဲ့ကတ်ကိုမလုံးဝဆရာဖွေးတိုင်ပြီးစိန်ချောင်းလေးနေပါပါရရှင်ဒါကြီးဘယ်လောက်လဲជីပေးချက်ပေါ့ជីပေးမန်ជីပေးမန်ရှော့ပေးမာရှော့ပေးမာ23သိန်းတမိကြိုက်တလောက်ရှော့6ပဲ3ရင်း23တမိကြိုက်တလောက်ရှော့တမိလေးစက်ကြမင်းငါတမိလေးကတော့ဒါဒီလုပ်ငန်းကိုတော်တော်လေးဦးစီးလို့ရမယ်နေမော်ဒီကပိုးနေတာပဲတော့93သိန်းကိုဒါဟွာနဲ့ပဲပေးလိုက်မယ်93နဲ့ဆိုလဲပါဟွာနဲ့ပဲ90နဲ့ပေးလိုက်90အတိနဲ့ပေးလိုက်ပါမယ်90နဲ့ပေးလိုက်အဲဆင်းရလုံးဝတန့်တယ်။နောက်ပိတ်ကြီးတယ်။နောက်ပိတ်ကရွှေချင်းက6ပဲ3ရင်းတော့ရွှေချင်း6ပဲ3ရင်းအောင်ပါတယ်။နည်းနည်းလေးမဟုတ်ဘူး။နည်းနည်းလေးမဟုတ်ဘူး။ရွှေချင်း6ပဲ3ရင်း။ဆင်းလုံးကလည်းပြပြီးမယ်နော်။ဟုတ်30နဲ့တော့ပြပြီးဆင်းလုံးအခုပြပြီး။တကယ်မှပြူးပြူးပြဲပြဲ။ကွဲကွဲလဲလဲ။ဒီမှာပါရှင်ဒါလေးကိုတိတ်30အတီးနဲ့ရပါမယ်။ကြီးကြီးပဲနော်။ကြီးကြီးပဲ။လုံးဝအချင်းကြီးပဲ။ရူဘီဟန်ချင်းကြီးတစ်ချက်ပြန်ပြပြီး။ဟုတ်ကလမ။လမ။อ๋อมีบากะละมากูกะกะละมาเลยเวลาเราไม่เต็มดีรูบี้ก็ตะกะละกูเราพวก5ทิ้งซี้หลอกปอกได้รูบี้บายังตันได้รูบี้บาชวยก็14เบ้กูดินปี้แจ็บปี้ชวยจอกตะจัดตาရှိတယ်ตู้โหတော့เราทิ้ง40บาชวยจอก14เบ้ရှိတဲ့ด้วย32ทิ้ง33ทิ้งมากว่าရှိတယ်ดีปรเมียลีอ่ะ9ทิ้งหลอกไปจ้ะเนาะดีปรเมียทุกคู่ลงมาคนละ3รอบเว้ย340เนี่ยยาบาครับแล้วก็10ตะลงแล้วสุด340เนี่ยยาบามั้ยครับเนี่ย340ไม่ลงเนี่ยมูเลยจริงๆสุดมาทีนี้ลง340เนี่ยยาบามั้ยรู้ชินตัวมั้ยล่ะ340เนี่ยรู้ชินมั้ยครับ340เนี่ยยาบามั้ยจ้าเว้ย10ตะลงแล้วสุด340เนี่ยยาบามั้ยเนาะยังลายเนาะ14เบ้าดินปี้จับปี้บาเนาะนาวพี่บรมยาก็ตะกะละกู4ทิ้งเนี่ย5ทิ้งจ้าเนี่ยมาไปได้ดาวดินกองกินเนาะตะเกบอามากันมาเลยดาวมา14ทิ้งเนี่ยไปได้บาเลยเนาะ14ทิ้งเนี่ยไปได้บาเลยครับเนี่ย14ทิ้งเนี่ยไปได้บาเลยเนาะตะมี้อ่ะจ้าวบ่าวอูฮะว้า40 40ดีเวไล่ไปพี่ชิง40บาช่วยดิ40อะเดี๋ยวได้จีนะ40เจ้าของ40เลยยุตัวฮะเนี่ยลูกอะเดี๋ยวไปมาပြောပါเน่ลูกอดีเวทแห่งจิ้งปะบาปะเนาะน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 ะแต่ไล่ด่า14เท่ไม่ว่าละมึงอ่ะสวัสดีบาชิ14เท่อ่ะสวัสดีเปียวหนึ่งอ่ะตะลงแล้วสุดชานะ14เท่นี่บาดิผิดลูกกูว่าไม่น่าใส่นะกูเนี่ยเท่ไม่กล้าอูเป็นนะหมอบูจนเท่นี่ไม่กล้าเลยเนี่ยยังไงเนี่ยตัวนี้เนี่ยวินเนี่ยปริ้นท์เลยเนี่ยวินท่องเลยโหแกงาพงพงเป็ดเป็ดบางาฝันเนี่ยလေးစဲ40ပါရှင်ကျေးဇူးအများကြီးတင်ပါတယ်40ပါရှင်ကဲတလုံးလက်ဆိုပြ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 လေးပါရွှေတစ်ချက်သားတော်ပါလားဟန်ချင်းရမျက်လုံးတော်ပြူးသွားတယ်ဦးမိုးရဲ့
โอเคป่ะอุโมงค์ซุ้มแช่ไปเปลี่ยนแล้วเนี่ยเปดีนี่แหละตะนี่ลงหลู่จ่าเด้ดิตะยงหลู่จ่าเด้ขึ้นมาไล่แต่มาตอกๆเลยน่ะใส่อยู่เว้ยใส่อยู่เปียมาเว้ยบาใส่ซุ้มเปียมาเปียมาอย่างตันน่ะอายชื่อเด้แต่มีดิมานักแกบาเล็ดซ่อมึงเลยชุบผมใส่เลซ่ออยู่วีเด้ใส่เลซ่อเจ้าเราได้อยู่เด้ตีนเลซ่อเลยอยู่มาเราอยู่ไล่ไปมั้ยยังก็โหตัวตัวอยู่มั้ยหลู่ชื่อโทมาเปียล่ะดิจาเล่เล็ดซ่อป่ะเนาะดิปะเรเมีย
တဲ့ဇိုးစင်းအနာလေးပါပဲဟဲ့ဇိုးစင်းနာ6မူးကိုက်ပါ6မူးကိုက်ပါเนาะတလုံးလက်စွပ်မေးတဲ့လူတွေเนาะလက်စွပ်လေးတွေဆွဲကြိုးပြပါဟုတ်ပြပေးမယ်เนาะဒါလေးက23သိန်းနဲ့ပေးပါမယ်เนาะ23ပါတလုံးစိန်ကြီးကြီးပဲတလုံးစိန်ပြူပြဲနေတာမပြူပြဲနာပြူပြဲ23နဲ့ပေးတယ်เนาะအဲ့ဒါအန်ဒီတို့အဲ့ဒါဘလောက်လောက်တာလဲဆိုတော့လုံးကြီးတယ်ပေးရ32သိန်းတန်းဟုတ်ကဲ့လုံးကြီးပါတယ်เนาะလက်စွပ်တဲ့လက်စွပ်ထဲတာလေးပြလက်စွပ်ထဲတာလေးပြပြီးညီပါရှင်လုံးကြီးပါတယ်လုံးကြီးပါတယ်ရှင်မင်္ဂလာညချမ်းလေးပါရှင်အချင်းမကြိုက်ဘူးလားဒါလေးပေးမယ်သူစိန်ဖြူတန့်လေးကဲစိန်ဖြူတန့်လေးပေးပါမယ်ဒါလေးဒိဒီစိန်ဖြူတန့်လို့ပေးပါမယ်18သိန်းမှာဒီက18သိန်းမှာเนาะဟိုဥစားတော့24သိန်းရောင်းတာเนาะ24သိန်းကို18သိန်းနဲ့ပေးပါမယ်24သိန်းကို18သိန်းနဲ့ပေးပါမယ်18သိန်းမှာဦးရက်လူကြီးပါ19သိန်းမဟုတ်15သိန်းနဲ့ပေးလိုက်မယ်ဦးရက်ယူယူ15သိန်းနဲ့ပေးလိုက်မယ်ဦးရက်လူကြီးပါ15သိန်းနဲ့ပေးပါမယ်ဒါအရင်ဗရမရဘယ်နှလုံးစည်းလဲဗရမရက3လုံးစည်းတွေခင်ဗျာတမန်တော်တလုံးလက်စွပ်တွေမေး3လုံးစည်းတွေပါ3လုံးစည်းတွေဗရမရက3လုံးစည်းပါဗရမရက3လုံးစည်း4လုံးစည်းတွေပါခင်ဗျာဗရမရက3လုံးစည်း4လုံးစည်းတွေပါကျေးဇူးတင်ပါတယ်တာရီဗရမရ3လုံးစည်း4လုံးစည်းတွေပါရွှေက14ပဲဒင်ပြည့်ကြပြပါဟုတ်ကဲ့ကောက်ကင်ကြီးလို့ပါ40နော်တခါတလေတော့လေလွဲမှာပေါ့23ကဘယ်နှလုံးစည်းလဲ23ဟုတ်ပြီဒီဟာကြီးက23လေအဲ့ဒါလေးတော့တက်ကြပြပါကြီးကြီးပဲတော့အရန်တန်လေဘငါသိန်းလက်စွပ်ယူတဲ့ချော့ပေးလိုက်သိချင်ငါကပြပေးပါတယ်ပြမှာငါပေါက်ပြ40ထွက်သမျှတော့ယူပဲလူတော့တန်းစီနေမှာပဲနော်ကဲဟုတ်ဟိုမှန်ညာလည်းသိမကောင်းတော့ဘူးကကဲ channel ကရွှေချမ်းခထူးညံတော့နှစ်ပဲဒီမှာနော်နှစ်ပဲစိတ်နှစ်ပဲပုံလေးပြရပါတယ်လို့40 30သိန်းကိုဟုတ်ပါ40 30သိန်းကို6သိန်းနဲ့ပြင်းတယ်ဒါလည်း30သိန်းကို8သိန်းနဲ့ပဲယူပါ channel က30အောက်30သိန်းကို8သိန်းနဲ့ပဲယူလိုက်ပါရှင့်3လုံးစီကြီးဒါမနိုင်လို့တိတိလေးလေးလောကနဲ့ထွက်တော့တာပြပြလာမိုးစားပြီးရှော့နေပြီဟုတ်ကဲ့ဒါကရွှေချိန်ကဆက်ဆပ်လိုက်ကိုဆင်ရအပွင့်20ပါရယ်ရွှေချိန်ကနှစ်ပဲပါအဲ့ဒါဥမာ8သိန်းနဲ့ရပါမယ်ရှင့်ဒီ channel ကလေးကို8သိန်းနဲ့ပဲယူပါရှင့်မရောင်းအောင်ထင်တော့ဘူးလေးပြအလဲဘလောက်လဲတဲ့စိတ်ငယ်လေးတွေကအလဲ0ရောင်းအောင်ထင်တော့ဘူးလေးမှာပြပါအရာ 4% ပါအလဲ0အရာ 4% ဒီလိုကြောက်ထယ်နေဆိုလို့ရှိရင်တော့စိတ်မပါပဲနဲ့ကြောက်တယ်ဆိုလို့ရှိရင် fight တန်းပါရှင့်လောကနဲ့ထွက်စစ်ချက်ပါပေးပါမယ်ဒီ channel ကလေးရတော့8သိန်းနဲ့ပဲယူပေးပါရှင့်မပြတာလို့မနေ့ပြန်လာကြည့်မဲ့လူ9ရက်9ဦး6ဦးဒီ channel ကလေးရ8သိန်းမှာဒီမှာပါเนาะ channel ကလေးပြပေးမယ်ဒီဟာလေးอ่ะဒါလေးอ่ะနောက်ဆုံးစစ်9သိန်းဒါလေးอ่ะ9သိန်းနဲ့ရပါမယ်အတန်းတစ်ပြေပြေမရတော့စိန်ကျိုးလေးကလည်းမပြလိုက်ရဘူးလာနော်ငါကယူရမှာ8သိန်းနဲ့ကလာ9သိန်းနဲ့ကလာချက်ပေါက်ကိုတွားပေးပါရှင့်ရပါရဲ့ဒီမှာစိန်ကျိုးလေးကလည်းမပြလိုက်ရဘူးကျွန်တော်လာယူရင်ရှိနေတယ်7 thing 7 thing อ่ะดิมา7 thing 7 thing นี่แหละไม่ปะไล่อ่ะลาอยู่ได้ดูชื่อนี่เนาะนักเก็ตนี่เสร็จปะมั้ยตะมี้เนาะอันนี้นักเก็ตนี่9 thing มาใช่ดีนักเก็ตนี่9 thing เนี่ยเว้ยอยู่ป่ะดีเชนักเก็ตนี่9 thing มาใช่บรรดาตะลงนักเก็ต4อ่ะนี่ลงนี่ตรงชื่อไม่ปี้ได้รู้ป่ะแต่4ดอกนี่อัตนะตะมี้ตา4ดอกอัตเนี่ย4อ่ะ9 thing มาใช่4ดอกอัตเชนมาหุบไว้เนี่ยดิมาดีไซน์ซ้ําๆนี่ดิมา3 thing73သိန်းကိုဒါ10သိန်းနဲ့ပေးပါမယ်။ရွှေချိန်ကကြာ2ပဲ6ပိုင်းပါပါရဲ့။ဒါကစိန်ကိုတစ်ဖက်ပေါင်း10ပွင့်။စိန်ကအလုံးကြီးရယ်နော်။လုံးဝ4ဒါဝင်မှာ9သိန်းဒီဟာ။ဟုတ်ပါဘူး။နော်ငကတ်တွေဇက်တိုက်ပြပေးမယ်နော်။ငကတ်တွေက10သိန်းနဲ့ပဲယူပါနော်။ဒါဒီဇိုင်းနဲ့စမ်းပါရဲ့။ဟိုရိုးရိုး4ဒါမဟုတ်ဘဲနဲ့တော့ဘယ်လိုပြောရမလဲ။ဒီလိုမျိုးလေးစိန်နှုံးလေးလည်းကြီးရယ်။စိန်အသားပေးပြီးတော့နော်စိန်ဘေးနာအကွက်ဒီမှာပါပဲနဲ့စိန်ကိုအသားပေးပြီးလုပ်ပေးထားမှလို့ပါ73သိန်းကို10သိန်းနဲ့ပဲယူပါရှင့်စိန်ကျိုးလေးကဘယ်လောက်လဲအနောက်ကဈေးကွာလားနောက်ကညမင်းသားဟိုစိန်ကျိုးကရောင်းလို့မရဘူးလာယူမဲ့သူတန်းရှိနေစိန်ကျိုးကခုနပြလိုက်တဲ့ဖြတ်ခနဲ့ပြလိုက်တဲ့စိန်ကျိုးကယူမဲ့သူရှိတယ်30ပါ30ဒီမှာ
Kek labi lo, di mana seizi gua ni deh, seizi gua ni ba. Kuna di Nazuele meja, naga lebi jangan di Nazuele jadi duda ba. Dia kan suai jeng awe cawe, nana pasin ba. Tapi nasi ni kau nanti, nana nasi tadi ni be bila ba. Nasi ni bila, nasi ni bila. Nasi ni be julai ba, nasi kau nanti nong show bila ba. Saya napa bang, saya long ye dia ngasai ba ba. Nono, tadi saya sini ni ba, no, naga le. โยโย่มาเอาไปเนี่ยนั่นส่วนเรื่องมาแต่สายเส้นเส้นเรื่องเช่นอะไรสุดท้ายเลยสิบีบ่ายเดี๋ยวมาจีบ่ายหลุดหน้าแทมอยู่เลยส่วนเรื่องกันตรงนี้เนี่ยส่วนปูบีวันไล่เช่นแต่เรื่องแต่ในเส้นเนี่ยบ่ไหมเส้นอ่ะนี่เกี่ยวกับเนี่ยอย่างเนี่ยเนี่ยเราเช่นทุบบ้านเสียบีบ่ายเช่นแล้วเราจะยี่ปอลูกเว็บพี่เบียร์ว่าเป็นลาบีเราบ่ไหมแต่ละอัดด้วยมาสุดบ้านเส้นเนี่ยตะวันเนี่ยเราเบียร์มีเอาไว้ไม่ได้บ่ายเ ใช่แล้วเราซื้อโฟนเลยส่วนลูกเชนทุบบ้านเราเนี่ยเบียร์มีเอาไว้ไม่ได้บ่ายเนาะแต่ละด้วยเวทายลุยส่วนแต่ละด้วยเวทายลุยนี่ส่วนเนี่ยจะคู่ไปยามไหมเนาะส่วนเนี่ยเดียวกันสิ่งพูดจาเลยแต่ไม่ยอมสังอาเดสังอาเดอุสตัดเดนเนี่ยมุชิอาโซจูบเราเลยนะแผ่นเนี่ยเราทำเพื่อสังอาเบย์เอาเด้นั่นสันนั่นละมะแต่มีสังอาเดอุสตัดเดนเนี่ยเป็นอะไรพี่ที่อาศัยลงว่าพูดเนี่ยเป็นตัวเชื่อมหัวเบย์เนี่ยตัวว่าเว็บแบบบุ๋ม
ရွှေကျင်ကနှစ်ပဲ၅ရွေးနဲ့၅ပွိုင်းစိန်ကတစ်ဖက်ကိုခုနှစ်ပွိုင်းနဲ့၁၄ပွိုင်းပါပါတယ်နှစ်ဖက်ပေါင်းဒါ၅သိန်းပါပဲချိတ်ကောက်လားအဲ့ဒါဟိုညီမဆက်တသိန်းနဲ့ပေးပါမယ်ဖွေးတယ်နော်ဒီစိန်လေးဖွေးတယ်ဒါလေးက၁၇သိန်းနဲ့ယူပါရှင်ဒီလိုက်ရှာပေးတာလေဖွေးပါတယ်နော်ပစ္စည်းရများလို့ဟုတ်ကြပါလေချေပုံစံမဟုတ်ဘဲနဲ့ရွေးလေးတိတ်မပေါ်ဘဲနဲ့စိန်အသားပေးပြ
ไม่ใช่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 ไม
เนี่ยมาปะไปมั้ยเช่นนีลาเนี่ยเลยตะลงเนี่ยတော့မရှိချဲတဲ့อ่ะရှိมั้ยนีลาချဲရှိโอมาချဲလာပြပြပါนีลาချဲดิရှိသေးတယ်ဒါဒီมาပါဘာဘာ11ခဏတော့ပါမဟုတ်တရားတရားဒီဟာလေးကဘယ်လောက်နေပြီလား73 73နေပြီ73မိငိ73မိငိဟုတ်ပါ73မိငိငါကကလေး73မိငိเนาะ73ဒီมาရဲ့ဒါလေးอ่ะဟိုอ่ะဒါလေးရင်ပြလိုက်ပါဒါလေးပြချစ်เสียရလေးအဲ့ဒါလေးဒါလေးရလေးဟိုဖြစ်ပေးမယ်ယမစိတ်တန်းကျိုးရှိတာစိတ်တန်းကျိုးကိုဝေသွားပါပြီစိတ်ကြီးတွေ့တာဗောစိတ်လုံးဝပွေးနေရပြလိုက်ပါနော်ဒါလုံးဝစိတ်အပွေးနော်ဆယ်သိန်းနဲ့လဲလို့ရမလားညီမတို့စီမှာအလဲကြီးလို့ဆိုတာလေတန်မိုးတူတာမဟုတ်တန်မိုးမြင့်တာနဲ့လဲလို့အလဲကြီးလို့နဲ့ကောက်ပေးပါရဲ့တန်မိုးနိုင်တာနဲ့ယူလို့ရှိရင်တော့ညီမတို့ပါဆန်းချက်လေးတော့ပေးရပါမယ်ရှင်ဘာတိုင်းလိုက်မှပြရပါလားတဲ့ရော20နဲ့2တန်းမဟုတ်လေအောက်ကလောကမဟုတ်ဘူးကွာဆွဲချုံပြခဲ့တာ20နဲ့ဆွဲချုံက20နဲ့ရပါမယ်20နဲ့တောင်း20နဲ့ပေးပါမယ်ဒါ73ရိုးရဲ6ရိုးပဲတော်တာရိုးရဲ6ရိုးစိန်တန်းကတော့မရှိတော့ဘူးနော်30နဲ့ကရိုးရဲ6ရိုးကကုန်သွားပြီရှင့်ညီမဆက်ချပြပါမယ်အတန့်ကြီးတော့ရမယ်စိန်ကြီးတာလို့ရှိခဏလေးနော်ကုတာလေးရင်ပြောပေးလိုက်20နဲ့ရပါမယ်20နဲ့တောင်းရိုးရဲ9ရိုးတည်းယူပါရွှေ15ပဲကိုရိုးရဲ9ရိုးတည်းယူတာ6ရိုးရမယ်ရိုးရဲ9ရိုးတည်းယူတာတက်ပြပါမယ်နားလေသေးပါကြည့်တယ်ชิเป้เนี่ยชิเป้3ยู3บัตรชิเป้3ยูก็ดี22ละมาจูมา5ยูเว้ยอยู่ท่าบาเอชวยซีนน่ะตัดเองตั้ง20ละ2000สิดาโอญาติเราตั้ง20อติเนี่ยเว้ยไปท่าบาเอปกติอยอดักก็6ยูอยู่บาเอลีไลท์เว้ยมา5ยูเนี่ยช่อไปท่าบาเอရှင်ยังตันบาเอ15เว้ยจูบาอมาณีโตจูบาเนาะอจิตเลยบาရှင်โอเคปยาเว้ยเนี่ยบาเนาะมาเนาะอจิตเลยบาเอဟုတ်เฮ้ยဒီအားကြွှေချင်းတပဲ9ရွေး4ပွတ်နကတ်လေးတန်းစီပြပေးမယ်နော်နကတ်မေးရလူအရင်များနေတော့ဒီဟာလေးက6သိန်းမှာ6သိန်းကိုညီမဒါလေး6သိန်းခွဲနေပဲပေးလိုက်ပါမယ်ဒီဟာလေးကလည်း6သိန်းခွဲနေပဲယူပါရှင့်ကုန်ကုန်ဒီဟာလေးက6သိန်းခွဲနေဒါလေးနဲ့စိန်ဖိုးရယ်နော်ဒါလေးက6သိန်းခွဲနေပဲယူပါဗရမားတန်းခွင်လက်စွပ်ပြပေးမယ်ရှိပါရဲ့ဗရမားတန်းဒီဟာလေးက6သိန်းခွဲနေပဲယူပါရွှေချင်းတပဲ9ရွေး
No, dia sen long ni ada nenek ni ada dia. No, kuna sen long ni dah sih nenek ada dia. Tapi shui jen apa yang dah beng ayu jopai dua jam malu. Sengah. Kena sengah beh hodiau mili. Sengah beh jo yuai gue. Sengah beh dah ni. Sengah sengah cakap buat bapa. Kau sih deh. Nampak ni jam ni. Sengah sengah cakap buat bapa. Dah leh cakap tinggal ni beh yuai. Ah, jangan mana beli dah. Kau dah yuai cakap tinggal ni beh yuai. Ayuh. แต่แม่แจ้งว่าอย่าไปไหมเนาะแต่เลี้ยงชาวเต้งไว้เนี่ยไปอยู่บ้างเจ้าไว้เส้นแต่ลงแต่เส้นมาจุดอะไรอย่าไปไหมมะขนาดนี้เนาะแต่แม่แจ้งว่าอย่าไปบ้างเลยเดี๋ยวมาบ้านนั่นเส้นนั่นสวยเลยบ้างมะแต่เดี๋ยวมันนั่นสักคนนั่นเดียวเลยชาวเต้งไว้อยู่ชาวเต้งไว้อยู่มาเดี๋ยวชาวบ้านตัวไปบ้างเช่นแต่เลี้ยงโอ้เต้งนั่นเส้นเนี่ยไปทำอะไรนั่นสักคนนั่นเดียวเต้งนั่นเส้นบ้างชาวเต้งไว้อยู่จะมาชาวเต้งไว้เดี
ကျောင်းအော်30ဆယ်60ကြီးနေနဲ့ဒါလေးက30ဆယ်ပါရှင်ဓမ္မပါ30ဆယ်ပါသူနှစ်ထက်လေဒီလိုတစ်ထက်တည်းဆိုရင်တော့ဒီဇိုင်းရွှိုးတယ်ဒီလားဒီလိုတစ်ထက်တည်းကြီးကြီးလက်ဒါဆိုဒီဇိုင်းပုံတုံးဖြစ်သွားဒီအောက်ကတစ်ထက်ပါလို့ဒီဇိုင်းဆန်းသွားအဲ့ဒါလေးကို20ခုနဲ့တင်းကို30ဆယ်နဲ့ရပါမယ်နဲ့ဆွဲလေးရွှေချေရ 5 ပဲချောက်ရင်းနဲ့ပွိုင်းအောင်ဆုံးထွက်တယ်နော်5ပဲချောက်ရင်းနဲ့ပွိုင်းပါစိန်ရနှစ်ဖက်ပေါင်း150ပါပါရှင့်ဓမ္မပါရအန်ဒီပြောပြရမှာဖေးရတယ်ခဏလေးပြီးတော့ဒါ ဆက်နှစ်သိန်းကို8သိန်းနဲ့ပဲယူပါဆက်နှစ်သိန်းကို8သိန်းနဲ့ပဲယူပါဆက်ပရိုက်ပါနော်ဆက်ပရိုက်ပါဘူးသူယူပါဆိုင်လုံးကနည်းနည်းသေးရယ်ဒါပေမဲ့ဆိုင်ရဆက်တဖက်ကိုဆက်နှစ်ပွင့်လောက်တော့ပါမယ်ညီမအကြမ်းမြခုနကယူလိုက်တာပေါ့နော်နှစ်ဖက်ဆို20လေးလုံးပါပါမယ်ရှင်ဆိုင်ရနော်20လုံးမဟုတ်ဘူး6လုံးတဖက်16လုံး6လုံးတော့တိတိလေး6လုံးဟုတ်ပါလားနောက်20လုံးနဲ့ပေးထားဦးဒါတော့6လုံး
တော့ကျွန်တော်တို့ဟုတ်ပါဒါပေမဲ့အတန်ဝင်ရကျိုးလေးတော့နားလို့လေနော်စကူသိန်းเนี่ยမယူသင့်ပါတယ်ဘာပဲဖြစ်ဖြစ်နော်ကျွန်တော်သိမစစ်လေးမစစ်တာမရှိပါဘူးဟုတ်ပါဘူးကျွန်တော်ရှော့လေးရှော့တာတိတ်မရှိပါဘူးဒီနဂတ်လေးကိုနော်ဒီနဂတ်ကဟိုဥပပြတက်ရည်ဒီပါမယ်နော်ရည်ဒီွက်ရည်ဒီွက်အမောင် sorry တက်ရည်ဒီတစ်ချက်တက်ရည်နော်တစ်ဖက်ကိုသုဒ္ဓနဲ့တက်ရည်ဒီပါတယ်တစ်ဖက်ကိုရည်ဒီွက်နဲ့နှစ်ဖက်ကိုတက်ရည်ဒီပါမယ်ဒါက8သိန်းနဲ့ပေးထားပါရဲ့15ပဲလောက်ပါလားဒါလေးက8သိန်းနဲ့ပေးထားပါရဲ့ရှင့်ဒီချင်းနဲ့ချင်းနဲ့တမီယူမဲ့ရှေ့ချပောက်ကြပေးပါဘာယူမှလည်းမသိနော်ဒီဇိုင်းကဆန်းဆန်းလေးချဲ့ရဲရိုးနေပြီဆိုဒီလို4000လေးပန်ပေးပါဒီလို၄000နဂတ်လေး30အောက်လေးအရင်လာတယ်နော်ဒါလေးကို8သိန်းနဲ့ပဲယူပါခုနနတ်ဆွဲက16သိန်းနဲ့နောက်ဆုံးပေးထားပါရဲ့ယူမဲ့သူချက်ပေါက်ကြွားပေးပါရှင့်ဒီနဂတ်လေးဒီနဂတ်ကဒီနဂတ်ကစိန်ကတစ်ဖက်ကို9ပွင့်နဲ့နှစ်ဖက်ကို10ပွင့်ပါပါမယ်ရွှေချိန်ကကြတော့ဘယ်လောက်လဲရွှေချိန်နှစ်ပဲနဲ့ခွန်တိုင်းယူမဲ့ရှင့်နဲ့စက်ကြမြတ်ယူနေပြီတဲ့ဟုတ်ကဲ့ဒါရောင်းစေးက10တဲ့ဥကခွန်9သိန်းနဲ့ surprise ပေးထားပါရဲ့ဒါလေးကနော်နေနေလေးရွှေချိန်များတယ်ရွှေချိန်များရဲ့3ပဲရွှေ3ပဲအားကြောင့်မလို့ဒါလေးယူဖို့လည်းတိုက်တွန်းပါရဲ့ဒါလေးက9သိန်းနဲ့ပဲရပါမယ်ရှင့်ဒါလေးယူခြင်းလည်းဆွေချုပ်ခရိုချုပ်ခရိုချုပ်ကတော့ကျောအားဟောလာမှာလို့ရပါရဲ့ရပါမယ်ယူလိုက်လက်ခံတော့2ရက်3ရက်လောက်ပဲမရပါလေဒါလေးကမဟုတ်ပါဘူးလုပ်ပေးမယ်လုပ်ပေးမယ်မင်းလည်းမတော့ကြဘူးလို့လိုက်မှာပြရေးပါလေယူခြင်းပါတယ်ဒါပေမဲ့တစ်ချက် confirm ကြည့်ရလို့ပါဟုတ်မဟုတ်ဟုတ်တယ်ဒီဟာလေးကခဏလေးနဲ့ပဲယူပါဟုတ်ပါဘူးသူတွေးရတာတာပြရတာမတူပါဆိုလို့ပစ္စည်းအဲ့ဒီလေးကြားမှာဟိုမှာတလုံးနှက်ကလေးပြပြတလုံးလက်စုပ်အမဟိုခုနဖုန်းဆက်တဲ့အမဒါလေးလားမသိဘူးနော်ကျွန်တော်လည်းဖုန်းပြောတယ်အမဒီလက်စုပ်ပါတော့ကျွန်တော်ခုနကငါးမှုကြိုက်ပါဘေးမှာရွှေရောင်ပါငါးမှု6မှုငါးမှုကြော်လေးရတယ်ပါ6မှုတာ6မှု6မှု6မှုပါ6မှုပါ3မှတ်နဲ့3မှတ်နဲ့ငါးမှုကြားတဲ့က6မှုပါ6မှုပါမဒီမှာဘေးနားရွှေရောင်အလေရလေတကယ်ရွှေပါပဲကျွန်တော်တို့ဒီရွှေကိုအဖြူအောင်မှုတ်တာပါပလက်တင်အဖြူမှုတ်တာပါလုံးဝဒီမှာကြည့်ပါမှာ
mà nó chao mu ba nga mu gai go jaw ba le chao mu ba ha ho mae le so jano phone le khana ni ja jano pya sa yin lo ba no da li yu ma da to la ye la ma ta long ne ne ayan the ba ye loka de sat sat ja lo ka de ayan tan ne ma loka tong de ayan tan ne loka de sat sat ja jano phone pya sa yin ba no ma ye so ba ya yin twa ta mi do ni ba bi me pi ya ne an di loka sat dai pya ma ta mi ta mi mo an di o bi pya ya ni swae di tha pya bi ba me swae di ni ma a ji ba 28 go da ga shwe chain 6 pai 28 go na bwa sai nga a pwin ya 80 ba ba ye sai a pwin ye 80 ba ye ဒါကဘာလို့ဆို28သိန်းကိုဟိုနဲ့ပဲယူလိုက်ပါ24သိန်းနဲ့ပဲယူပါရှင့်ဒါလေးကို28သိန်းကို24သိန်းနဲ့ပဲယူပါဟုတ်ကဲ့ဖေးလျှော့ပေးလိုက်အာနာထားချက်လျှော့အောင်ပါဖေးက5ခုတခါလျှော့မယ်လို့ပြော20နဲ့ပေးလိုက်ဟာအနီအနီနည်းနည်းပါသနာလို့မရဘူးနေတော့ထားရတယ်တင်နေလာတနာလို့ရ။ဒါလေး။ဒီကစင်းနေတာပါ။ဒီကလည်းငယ်နေရော။ငယ်နေတာ။ကောင်းတယ်။ကောင်းတယ်။ဒီကဘာလဲ။ဖုန်းစတော့စတော့။ယူလိုက်ယူလိုက်။ရန်တန်းနဲ့။တင်နေမှာတနာမှုပဲ။ဥမှုပါ။ဒီကတော့ပြန်ပြန်ကြည့်လို့ဒီမှာကောင်းဆွဆွတိုင်းပေါ့။ဒီနေ့ကျနေတာ။အပူလာဘူးလိုက်။အဲခွန်းနေဖွင့်ရော။ဟေးအဲခွန်းတလုံးဖွင့်။ဘာပဲအဲခွန်းဖွင့်လား။ဘာဖက်သမီးတဲ့ကျန်းနေလူကကျန်း။ငါကျန်း။ကဲဒီမှာဒီနေ့မှပြရလေ35သိန်း။35သိန်း35သိန်း။923သိန်း။29နဲ့ရမယ်။ဒီနေ့မှပြတာ။နှစ်ခုရမယ်နော်ကွန်ဖန်ဆောင်တယ်ထားလိုက်ဆောင်ကွန်ဖန်ဆောင်ပြရမယ်တမိတရလေးတီတီရေးရခရမ်းဆွဲလေးပါတီတီရရေးတာအေဖတ်စမိုင်းဒီကဘယ်လောက်နဲ့ပေးတာလေ29သိန်းနဲ့ပါရွှေချိန်က10ပဲ4ရွေး2 point ဆိုတော့နှစ်ခုရမယ်နော်ဒီညနေမှပေးတာငါးမှုကြော်ပါရဲ့စိန်က82 point ပါစိန်ကနေရာဒီနီးနီးရှိပါလေစိန်ကနေရာဒီနီးနီးပါ45လုံးစီးပါနေရာဒီနီးနီးပါဒါလေးကိုဘလားအနီဘလားနဲ့ပေးတာ29သိန်း29သိန်းနဲ့ပဲယူပါရှင့်အကြီးပါနော်တစ်ခုရပါမယ်ပုံစံတစ်ခုပြီးမှာအကြီးပါလို့အဲ့ဒါကြီးကအကြီးပါစိန်နဲ့ဆွဲအကိတ်တယ်ခု28သိန်းအကိတ်ကယူလိုက်တာအဲ့ပေါ့29သိန်းနဲ့ဆွဲကယူလိုက်တာယူလိုက်နော်29သိန်းနှစ်ခုဒီမှာဒီလိုပုံစံဒီနှစ်ခုရပါမယ်ကြိုက်တာယူပါညနေမှာပြီးတာနော်29 35 တဲ့29သိန်းနဲ့ပေးထားပါနှစ်ခုကြိုက်တာယူပါရှင့်ဩတော်ဖရားလေးကလေလုတ်ပြီးသားလေးတော့ကုန်နေလို့ပါရှင့်ဘာလေးတကယ်လို့လက်လေးနဲ့ကြည့်ပါနော်အကြီးတွေပါဒါတွေကကြီးတွေနော်ဒီမှာပြောမယ်ဆိုလက်သုံးလုံးလောက်ရှိတယ်နော်ရမ်းလာရမ်းလာပါလေဒါကြီးတွေတချို့လိုက်ဒီမှာနော်နော်နေမှာပေးရ50 60ခေါ်တယ်ပိုထွက်ပိုထွက်ပိုကထုတ်တာပါနော်ခရမ်းသွားကြိုက်ကြမမိုက်တပါသူက29သိန်းအရန်တန်ပါတယ်နော်စိတ်များလို့ပါကျွန်တော်တို့ကကဲလော့ကတ်တွေထပ်ပြမယ်နော်စုမောဝိုင်းလာမခဏရေတောက်လာတယ်စိတ်များလို့ပါဟုတ်ကဲ့ပါဒီမှာစိတ်အကြီးတွေပါလို့နော်ပြန်ခေါ်ပြလိုက်ကြပါဘာတို့လဲသမီးအန်ဒီတန်းတန်းတွေဟောအန်ဒီတန်းတန်းတွေခေါ်ပြပါအန်ဒီပါလို့လဲမမခေါ်လဲတော့ခေါ်လဲမှရှိတယ်အန်ဒီဆန်းဆန်းတွေတို့ပါထားလားဟိုကနာကြီးပြသွားပြီ23ထွက်သွားပြီနော်23သိန်းထွက်သွားပါပြီခေါင်းကောင်းနေတယ်ပဲရောက်နေတယ်ဟုတ်ကဲ့ပါ။ဟာရောက်နေတာ။ဟုတ်ပြီ။နော်။ဟုတ်။ဟာကနာနေရှိရတယ်။အောက်ကပန်းပွင့်နကတ်လေးပြပေးပါလား။ဟုတ်ပြီ။ပန်းပွင့်နကတ်တပြားနော်။ဘုရားလေးလက်မှာနကတ်မို့။ခဏရှာပေးမယ်ရော့ပန်းဟာနော်။ဒီမှာနကားတွေရပါပြီ။နကားလော့ကတ်နှစ်ခုရမယ်။နကားလော့ကတ်ဒါရတယ်ညီမတို့ဖိုးရနေပြီးရောထွက်တာပါ။ခုနှစ်နကားလော့ကတ်အမေးများလို့နော်။32သိန်းကို28သိန်းပေး။6ပဲ9ရွေးနဲ့1 point ရှိပါရဲ့။စိန်ဖြူတက်32သိန်းမှာအနီဘလောက်နဲ့ပေးရလဲနီ28သိန်း28သိန်းပါစိတ်များတယ်နော်စိတ်ရလုံးစိတ်များပါရဲ့စိတ်ရတရေတီကြောပါပါလေအောက်ကပန်းပွင့်နကတ်ကဘယ်ဟာလေးပြောရလဲမသိဘူးနော်မအန်ဒီရှာပြီးမယ်အန်ဒီရှာပြီးမယ်အာဒီဟာပြလာလားမသိခုန9သိန်းနကတ်ပြန်ဟုတ်ပဲအောက်ကပန်းပွင့်နကတ်အော်တမိတွေဟိုဟာပြောရလားမသိဘာမို့နီခုနကခဏတိတ်တယ်ရည်တည်ပြဲ့ဝဲ။အော်ဗျစိန်ကက်အဖြူမဟုတ်ပဲရွှေရောင်နဲ့ပြပေးပါလားရှင်။ရွှေရောင်လေးဟုတ်တယ်။သမီးစိန်ကက်ဟောရည်လေး။ဝါရည်လေး။စိန်ကက်မဟုတ်ပဲနဲ့ရွှေသားလက်နက်က ADK နက်ကလေးပါ။ဒီဟာကိုညီမကခုနဘယ်လောက်နဲ့ပေးထား။9သိန်းကိုညီမ3သိန်း8000နဲ့ပေးထားပါ။
ตาเลียวดีนักกะเลียตองเต็งงาตองน่ะกุยละตองเต็งงาตองน่ะไปละอะตองเต็งงาตองน่ะไปอยู่ไล่ป่ะดีนักกะเลียตองเต็งงาตองอีโลกะเลียตองเต็งเนี่ยอ่ะบาเมตองเต็งเนี่ยตองเต็งงาตองเนี่ยบาရှင်โลกะกะตองเต็งนักกะเลียตองเต็งงาตองมาช่องเต็งเนี่ยงาช่องเต็งงาตองเนี่ยจะส่งยาบาเมเนาะช่องเต็งกวนเนี่ยดิโชยตาโลกะเนี่ยนักกะยาบาเมရှင်เลเต็งวุ่นจิจ้าวุ่นละสุชิอยู่ละตะมีเลเต็งวุ่นจิจ้าวุ่นละสุเปียเลอยู่มาเนาะจ้าวุ่นละสุ
ชาโลชาดีไปมั้ยเนาะคนน่ะดีป่ะก็จะยอกจ้าเล่สุดแล้วดิดิตะซองลงเอา6ติ้งกวยป่ะ29ครับ29เสร็จแล้วก็ตัวคนน่ะมาป่ะได้ถ้าน่ะเสร็จเนี่ยกูดิ29กูเป็นเสร็จแล้วก็ได้ดิสไปรท์ไปได้ดิไปได้ลายไปเว้ยลายก็ลายไปเว้ยไงๆๆเสร็จแล้วจะกูด่าเลยเปล่าป่ะดิซวยจุ้ยก็ไปมา ตัวอะไรไอ้1 3 กรัมไอ้1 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 3 กรัมไอ้
တသိန်းဝမ်းအောင်လျှော့ပေးမယ်เนาะပြောမယ်ဆိုရင်ရွှေ9မူးလောက်ဖြစ်သွားမယ်เนาะ16သိန်းနဲ့ပေးပါမယ်ရွှေ9မူးခုနှစ်ပဲ6ရွေး2ပွိုင်းရှိတယ်ဆိုရွှေချင်း9မူးပါ16သိန်းနဲ့ဆိုတော့အရန်တန်သွားပြီเนาะဒီကြိုးကြီးကိုဟိုလေကက်လေးပါเนาะမိန်းကလေးတွေဥသာတော့ကျွန်တော်တို့16လက်မခွဲလောက်ပဲရှိတယ်ယောက်ျားလေးဆိုတဲ့လေကက်မိန်းကလေးလို့ဆိုတဲ့လေကက်ပါခင်ဗျเนาะလုံးဝလေကက်လေးပါအရန်လာအရန်တန်သောအရန်မှန်သောเนาะကျိုးအကြီးပါလုံးဝကျိုးအကြီးပါတုတ်တုတ်ခိုင်ခိုင်ကြီးပါဓမ္မပါเนาะဒီကျိုးလေးရပါမင်းဒါ surprise ကိုကျွန်တော်တမင်သက်အရှုံးခံပေးလိုက်တာပါတားကြီးငါ16နဲ့ပြီးတော့ဘယ်လောက်ပဲကြာမလဲ2သိန်းတော့မကြာတော့ဘူးဗောကျွန်တော်တော့2သိန်းမကြာတော့လေးပါน่ะ3000ไม่จ่ายหรอกเนาะตะกร้อง2000ไม่จ่ายหรอกบ่าวติมาตั้งเจตุติมาตะกร้อง2000ไม่จ่ายหรอกจ้าวเว้ยนี่ยามละอ๋อเออโอเคตั้งกล้วยเล่ดิมา9ใบตันมาจ้าวเว้ยก็เนาะ10ไม่จ่อยอ่ะเนี่ยสิติมาเซ็งตะลงเนี่ยก็เนาะตั้งกล้วย9ใบช่วยทุเลยเนาะตั้งกล้วย9ใบอวายีเล่ดินี่ป่ะล่ะเลยตะเมียดิล่ะ9ใบแล้วตั้งกล้วยก็9ใบไปไล่ป่ะ9ใบ16ก็บาเลย16บาเลยดิด่าช่อไปไล่ด่าอ๋อ16อยู่โหดเลยซวยเออดีตั้งกล้วยอ่ะ9ใบมา9ใบญาติมา6ใบเนี่ยไปไล่ป่ะมั้ยดีตั้งกล้วยอ่ะ6ใบเนี่ยอยู่ป่ะคุณน่ะจ้าวเวตะลงเม้โหลญาติปะไปไล่มั้ยเนาะดีอ่ะ4ก็จ้ะတော့ม้าอ๋อจ้าวเวโหลอสินพี่เยแล้วไปแม้ชวยเฉิงก็3ใบ4ใบลงอ่ะอถุยชวยเฉิง3ใบ4ใบสิเยดาก็ใส่แต่ดา17ใบมา17ใบญาติดา9ใบเนี่ยไปไปมั้ยดีลักษณะเลยอ่ะ9ใบเนี่ยยามมั้ยเช่ဒီဘက်ကလက်တကြွေရကြတော့ရွှေချိန်2ပဲ3ပဲ5 point ပါပါရဲ့ဒါ12သိန်းပါဒါဟိုညမဝါနဲ့ရွှေချိန်နည်းနည်းရောဒီဒါ8သိန်းခွင်းနဲ့ပဲပေးလိုက်ပါမယ်ဒီဘက်ကကြားဝွင့်လို့တော့ပို့ပြီးတော့အဆင်ပြေပါရဲ့ဒီရလေးအပွားနဲ့ပလက်တီနယ်လေးတစ်ချက်မှုတ်ထားပြီးဘေးနားနဲ့ရွှေလေးနဲ့ကွတ်ထားပါဘောနော်ဒါလေးက8သိန်းခွင်းနဲ့လက်တကြွေက8သိန်းခွင်းနဲ့ရမယ်လက်ခက်လေကကြတော့9သိန်းနဲ့ရမယ်မိန်းကလေးတန်းခွင်းတို့ချင်းနဲ့တူတယ်ဒါလေးဆိုရင်6သိန်းနဲ့ပြရပါမယ်ရှင့်6ရဲ6 9 8ခွဲပေါ့နော်ယောက်ျားလေးတမီလောက်တိုင်းသေးတယ်ဆိုတော့နေအန်ဒီတာ8သိန်းနဲ့ပေးလို့ရစေဓမ္မနောက်ထပ်တကွင်းဖူကြီးကြားဝေးရအောင်မယ်နော်လက်တန်းအကွင်းရကြောက်8သိန်းနဲ့ရပါမယ်ရွှေချိန်2ပဲ6ရွေးရွှေထူလေနော်ဖင်နော်ဒီနှစ်ကွင်းရကြောက်ကြားဝေးပို့အစင်ပြေရတော့ရွှေထူထူလေးတွေပါဒီဘက်က8သိန်းဒီဘက်က8သိန်းခွဲဒါ9သိန်းဒီဘက်က6သိန်းပါအန်ဒီလက်ရှာနေတာယူမဲ့သူချက်ပေါက်ကိုကြားပေးပါရှင်မစိန်ဝေးဒါလေးလည်းမမင်းကလေးဝတ်လို့ရတယ်နော်ဥမဝတ်ထားနီလာလက်စုတ်က32သိန်းနဲ့ပေးထားပါရဲ့ရောင်းစရ45သိန်းကို32သိန်းနဲ့နောက်ဆုံးစီပေးထားပါရဲ့လုံးဝအကိတ်နော်လုံးဝအကိတ်အိမ်ကလုံးဝထခွန်ရမယ်အကိတ်ပါနော်မဝတ်စိန်တလုံးဒီလက်ခလက်ရကွင်းလေးမဝတ်လို့တော့ရပါရဲ့ဒါလေးက9သိန်းပါကြားဝတ်လိုချင်တဲ့လူတွေဆိုဒီဘက်ကနှစ်ခွင်းရပါမယ်8သိန်းလက်တန်း8သိန်းဒီဟာ8သိန်းခွဲပါရှင်ကဲဟိုဘာတွေများလို့ကျွန်တော်ဝတ်ထားတဲ့လက်စုတ်တစ်ခုကို surprise ပေးပါမယ်ဟာစိန်ရကြီးใส่อ่ะจี้เว้ยเป็นตัวไทม์ไปล่ะซัพพลายไปมา
di sini ya, tiada di gaya, di sini ya tiada di bah, no, kucing gua bah, mian gua bah, si sini, puyi uli de, na lawa ma bah de, si sini bah. นั่นเราว่ามาบาร์เลยเชื่อสิ่งพูดอุนี่ละวะนี่แต่เนี่ยผมไม่ได้ใช่ไหมสุยตัวกูเชื่อว่าพี่เด็กๆเปล่าๆได้ไหมสุยตัวเอาก็ชงทุเรศแต่ยังดีใช่ป่ะเนาะชงทุเรศแต่ยังดีใช่ป่ะเลยกันเนี่ยกันเนี่ยเราเก็บกันเนี่ยเก็บเนี่ยเก็บใช่ไหมเก็บถ้าเรื่องกูจะโน่นจะโน่นเว็บบอสบีกูถ้าละวะถ้าจะโน่นถ้าที่เราเซ็งอยู่วะเนาะเชื่อสิ่งกูมาพูดอุนเรื่องนี้เลยอะไรพี่เชื่อได้ แต่ยังดีใช่ป่ะเลยตัวเนาะลงว่าแต่ยังกูเชื่อว่าเลยว่าพูดเสียงว่าพูดอุ้มเชื่อเสียงมาเนาะแต่แกอุตยังดีป่ะเนาะลงว่าแต่ยังดีป่ะถ้าเลี้ยงกูจะโน่เปล่าเนี่ยเป็นเลยสุดหรอกถ้าตัวจะโน่ชงทุเรศชงทุเรศแต่ยังดีเพียตัวเสียงผิวไหลเนาะนี่ละก็ละเชิงเลยโอ้ช่วยเชิงเลยโอ้เชิงอะไรแบบนี้ผิวไหลผิวไหลเนาะเสียงผิวไหลเขาเนี่ยเสียงผิวดำมา นีลาเลี้ยงก็รู้จันโรนีลากล้าก็รู้นีลาเราแต่กล้าส่งเราไปใช่ป่ะไหมเนาะแต่กล้าส่งเราใช่ป่ะเนาะจันโรรู้ดีอ่ะเองนีลากูจันโรรู้สิบเอ็ดบาทไหมโอ้ซาพี่เดชสุยจันโรรู้โอ้ไม่ใช่ดอกไม่ใช่อะไรนีลาที่แกรู้มีอาเจ้าแกวิชิตอ๋อจันโรรู้ว่านีลากะจันโรรู้โอ้ซาเมียโอ้ไม่ใช่เปลี่ยนเลยบีบาทไหมนีลากาวเนี่ยเลยบีบาทไหมต้องเส้นเนี่ยแต่ยังเส้นบุ้นเนี่ยนีลาบุ้นไปใช่ใช่ป่ะเนาะโอเคป่ะโอเค ที่เลสุเลียไปอะไรเสด็จไปดูเลยเอาคนนี้ไปดูฮะพามาเราไม่ยอมเลยต้องนี่ไปดูรอเลยแกแล้วว่าที่เลสุก็จะนั่งรู้เนาะต้องสั่งงานได้เนี่ยไปบ้างไหมต้องสั่งงานได้เนี่ยเลยเลสุเลียไปบ้างไหมน้องว่าเชื่อใจเชื่อใจสิบแปดนี่สิบแปดเลยเชื่อใจสิบแปดนี่สิบแปดเลยสิ่งที่ต้องนั่งเสียเนี่ยต้องสั่งงานได้เนี่ยบ้างเกี่ยวกับสุดเลยเกี่ยวกับสุดเลยต้องสั่งงานได้ไหม ต้องสั่งอะไรมาแกไม่ชุดตัวกูเชื่อว่าอุตส่าห์ดีล่าเลยต้องสั่งอะไรไปเล่นเล่นโซบี้อะไรบ้างเลยไปเล่นโซบี้เลยบ้างเลยไปเล่นโซบี้มาไปเล่นโซบี้อะไรดีมาเล่นสิเอ้ยจันโอ้เว้มลุนนะดักขนาดนี้จันโอ้เว้มลุนมาหินเชิดอะไรตัวหินนักเก็บยาหินเชิดอะไรไปยืดลูกไปพูดกับกันเลยมาโกงตัวบีมาเป็นงามูใส่หัวเลยจิ๋วทำไมดิฉันเล่นเอาชุดตัวนักเก็บยามาเอาไหม ที่เล่นเอาชุดตัวนักเก็บยามาเอาไหมเช่นนักเก็บเทียนเนาะมาบ้างไม่ไหวเลยกูกูเล่นแล้วแกก็อันนี้ได้เลยตรงเส้นกูเล่นแกก็เดี๋ยวมาเราเดี๋ยวชาบีเสียงนั่นยังดีจอบบ้าไปแต่ก็ตีตรงเส้นเนี่ยไปชาบีแต่ตีตรงเส้นแต่ก็อันนี้ไม่ต้องเลยไปเทียนช่วยอ่ะเส้นเนี่ยกูตีละช่วยอ่ะกูไปเสียงนั่นยังดีจอบแต่ยังดีกูตีเนี่ยนั่นยังดีกูเนี่ยดีสักชิดเลยสักชิดเลยเนี่ยช่วยกูเนี่ยดีเลยเจ้าแล้วก็ย้อนมาบ้าบู เลยเจ้าก็เลยแล้วสาวย้อนเลยมาบ่าวเนาะเลยเจ้าก็น่าตื่นเจ้าจ้าวอะไรดีฮะเลยเจ้าน่าเสียกูตื่นเนี่ยบ้างไหมช่วยเจ้าก็เสียเป็นงานวิจารช่วยเป็นงานวินันน่ะป่วยบ้างเช่นเสียงชื่อเสียงเนี่ยจะป่วยบ้างไหมเช่นแต่เรียนน่าเสียงเนี่ยกูตื่นบ้างดีไลฟ์เท่าไหร่มาส่วนจะมาน่าเสียชื่อตื่นเนี่ยไปไลฟ์บ้างไหมเช่นถ้าน่าเสียชื่อตื่นเนี่ยไปอยู่ไลฟ์บ้างน่าคุยยังไงเนาะลูกบ้านเราดูน่าคุยยังไงบ้างไหม นักเสียชีวิตในแบบอยู่ไรบ้างเพราะเราแกก็จะตีตรงเส้นเนี่ยบ้างไปเล่นล็อกกันดีแต่เช้าเราแบบไม่รู้ไหมเนาะพี่จริงๆก็มีย้อมมาดูมีอาชีพจริงๆสิไลบริงก็รู้ยาวไปเลยย้อนได้เนี่ยเส้นเอาบีจิมินอ่ะเล่าเนี่ยย้อนได้เนี่ยตัวก็ไม่ใช่บ้างไหมดูจิมินอ่ะคู่บริงบุอันนี้เลยสุดเลยย้อนได้เย็ดตัวก็กูไปลาบีว่าจริงๆเราไม่บ้างไหมที่อะไรเจ้าเลยขยันสุด ลูกก็ใจเด่นนักก็เลยลูกก็ชีวิตดีกว่าเนาะนักก็เลยลูกจีนเอสุดีลูกเลี้ยบ้างไหมสิ่งนี้เนี่ยน่าบ้าช่วยเจงก็คนนับเป็นเนี่ยในวิบ้างเสียงยาต้องนั่นนับป่วยบ้าไปยังเสียดีมั้ยนั่นเสียงงานดีมั้ยเจ้าล่าเสียงนั่นเสียงงานดีมั้ยเอ้าเนี่ยมาตีนั่นเสียงเนี่ยไปบ้างไหมตีนักก็ตีนั่นเสียงเนี่ยบ้างไหมนี่ด่าเลสก็เจ้าล่าล่าเลยเจ้าก็ล่าล่าล่ามาเลยนี่ด่าเลสเลยเจ้าก็ล่ามาเลย ที่ฮาลีโอตีนั่นเสียงเนี่ยไปอยู่บ้านเช่นตีนั่นเสียงเนี่ยไปอยู่บ้านนี่ละล่าวะเลยนั่นสังอาทาไปบ้านลายอ๋อมีบ้านแล้วนั่นสังอาไม่ยาวมาตีนั่นเสียงตีนเนี่ยน้องว่าชอบมีดาวะอันนี้ยังนั่นเสียงกูตีนเนี่ยไปอ่ะนั่นเสียงเนี่ยชอบหรือไม่ยาวเนาะกูลองชอบมีดาวะชอบมีดาวะนั่นเสียงตีนเนี่ยอยู่ไหมสุดท้ายชอบไปเลยจันโอเบลเลยจันโอกูรังกัดทาราดีเซิงโอจันโอรู้เวลาเรื่องฮาดีเซิงอ่ะตีเยดีกูด่าไอ ที่เรามาเทเสียที่เยดีโอคนนั้นตีเนี่ยที่เยดีกูเอ๋ป่าเลยมาเนี่ยเสียดีสิเลยช่วยยาเสียดีเนาะ
没下午的米，小路呀，这等于没小路呀。不来了，搿等。小路呀，这等于没小路呀，娃们，喏。那啥时代呢？我把他们那啥过，那啥时代没比的。那啥过来比的？俺那了小路面了，喏。几层家屋的比的？哎，三层家屋，三层家屋，咱们可能这不呢哈。比我还的，东城伢的。可以啊的。没有对，没有东城伢的那边的。啊，那现在呢？就那我查了喏，就那我不对，送你把样切那边，喏，我不送你把样切那边，啊，我。啊嘞！哦嘞！啊，那手机在哪里？没得。你都不要不用，你都就不要不用。我那开元说老哥，这里路钱呢都不要留吧？说在那边呢，那边呢待遇，怎么吧？他说在那边呢待遇，养着也超低嘛，怎么了？超低呢？怎么超低嘛？哎，老你妈话呢？别别别，你等过呢？别来吧。对啊，你等过呢？别来吧，先离开元说呀，喏。有买就吃饱加肥吧，先。把他们家单位的，他们单位，哎，老师的，你怎么样？把他们家单位的加肥吧，没？把他们家单位。我那个家务加吧，我那个家务干，你那家务干，那东西呢？那得呢呀，吧，没先。水油的，水油的，把水油两对油啊。打雷电锅，雷电锅油啊。怎么把油钱呢？三两面。比生了高的比较肥，我们咯。那顶贵。比鸡冠的比较没鸡冠。那顶贵。鸡冠，怎么吧？没水啦。那顶贵。羊羊精。谁顶贵？对啦，白肉的没啦的，哎，大爷，你那我那那说鸭皮啦大。你那白来皮。啊啦。你那白来皮，没白来天没表没吃。哦，我大爷嘛吧嘞，我摸了个家伙来说的。啊，没便宜吧？哎，看眼神那是会爸爸耶。是的。哎呀。为啥呢？我都还票，不留那么吃了面了。哎，一样的票。给，他妈得嘞！给 surprise 带来没了？得嘞，得嘞，得嘞。新竹龙骨的东山鸭个东山鸭么啦？阿妈，新竹东山鸭东山嘛，油鸭皮呗。阿妈，新竹。我这新竹，这新竹没有油鸭嘞。干的么乎？没啦。嘿。สเปนเนี่ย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 เบรเมียสเปนเนี่ยสเบรเมียไปเนี่ยสิชอบรู้ไม่เอาเนาะได้ซัพพลายได้ไปเลยมันละคันเลยอ่ะเต้บงเนี่ยแล้วก็จะมาชอบรู้เนี่ยไปคนไหนอยู่ป่าเอ๊ะใส่ยังไงก็ไปได้ตาเลยตาสกาเปียวไปได้สเปนเนี่ยแล้วก็ชอบรู้แต่มาดีไซน์ชื่อเสียดีมาจีบเอาตาเลย32ตึ้งมา32ตึ้งโหญมา9ตึ้งกว่าเนี่ยไปป่ามั้ยပါပြပဲဥပေးကငကဲ့အနီလေးတကယ်ပါပါသွားပြီမဖုံးပြောနေပါသွားပြီအဲ့ဒါကြောင့်စပင်နေပါရှင်ဒါလေးက30နဲ့ပါခုနငကဲ့လေးရနော်ဖုံးပြောနေပါရင်ညူမဲ့လူဖုံးဆက်နေပါရနော်လိုက်သေးဝင်လာတယ်လက်စွပ်ဆန်းတာလေးဆိုဒီမှာအသေးပုံလေးနဲ့စိတ်လေးကနှစ်ပွင့်ပါပါရဲ့ဒါရောင်းသေးတာလေးပြပါတယ်32တိန်းပါဟာဝါး32တိန်းကိုအဲ့ဒါမေးအောင်တမီးတမီးသက်သက်အိုင်နာထားတာဩငါတမီးရဲ့ဆန်အမကမ်းမှာအနီနဲ့နည်းနည်းတူပါအဲ့ဒီလိုချိုးပြင်းလာလေးရဘလောက်နေပြီလားခုနသိန်းခွဲနေရပါမယ်ခုနသိန်းခွဲနေရမယ်နော်ဒီအသေးလက်စလေးရခုနဗရံများတန်းခွဲမေးရဒီမှာပါထူသွားပါဒါရွှေချိန်နှစ်ပင်းနဲ့လေးရွေးပါရှင့်ဒါက10သိန်းကိုဒါခုနသိန်းခွဲနဲ့ညီမချော့ပေးပါဦးမယ်ညီမအရင်ကွက်တီပေးထားနော်ဒါလေးပြပြပြဒါလေးထွက်သွားပါပြီနော်ညီမထွက်သွားပါပြီရှင့်ဟိုကျေးဇူးတင်စကားပြောပါမယ်နော်မစစ်တဲ့လူရသွားတာတော်တော်ကျေးဇူးတင်ပါတယ်ကျွန်တော်မတန်တာမရောကျွန်တော်ဒီမျက်နှာကြီးကမတန်တာရောရင်ချက်လို့ဟမဦးမွားအမြတ်ကြီးစားလိုက်တာသူသွားပြီတေတော်မဒီဦးကောင်းဒီနဲ့ဒီနဲ့ဒီဘက်နှစ်ကွဲ9သိန်းကွဲနဲ့ရပါမယ်ပြီးဘိတ်လော့ကပ်ပြပေးမှာလော့ကပ်ဘန်နဲ့မှာညီမအစင်သေးလောက်တာအင်းပြပေးမယ်နော်ဒါတမီးတို့ဂရန်တန်းခွင့်မေးလက်တက်ကြွယ်ရကြောင်းရွှေချိန်နှစ်ပန်းလိုက်ပေး9 point ပါပါတယ်ဒါ12သိန်းမှာဒါ9သိန်းနဲ့ပဲယူပါမရရင်ဖယ်ထားလိုက်တော့ဘူးဝယ်ပါဗျဒါ9သိန်းနဲ့ပါဒါမဟုတ်ဘူးရောင်းလိုက်ဒါပြောပြီးဒါမရောင်းဘူး
ကိုသိန်းကမရဘူးတဲ့ဘိတ်ပလဲလောကတဲ့မရရင်သူကတောက်ဝဲအဲ့လိုပဲအဲ့လိုရပါဘူးပြောပြောနေမဝဲလက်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 ဝါတဲ့ဒီလိုများရအရန်လာဗျာများစင်းမများကြီးတွေးပြီးယူရတာအောက်လိုက်တော့ပါအောက်လိုက်ရတော့ဗျာဆိုးအောက်သွားပြီအောက်လိုက်တော့အောက်လိုက်တော့ဆိုးအောက်သွားပါပြီတန်မိုးမသိတော့တန်အခုကဈေးကြီးတယ်လို့ထင်နေတော့ဟာလားဒီရတံမှုသူတို့နားမလဲတော့ကိုကလကားရောင်းလကားလာဝဲတဲ့လူတွေကိုထည့်ပေးတိုင်းလကားလာတဲ့လူကအဲ့ဒါမျိုးကြဘက်ကနေကောက်ယူတာဟိုဒီမှာကြတော့ပြရနေတယ်ဒီရဲဟောင်မသိဘူးနားလဲတဲ့ဗရမားเจ้าနီလာเจ้าနားလဲတဲ့လူကြတော့တန်လို့ကောက်ယူပလိုက်ကွက်ခရဲယူပလိုက်ရောโอเคလာပါပြီဒီမှာလက်စွပ်တွေတခု subscribe တိုက်ပါမဦးမိုးเนาะဒီနေ့ကျေးဇူးတင်ရမှာဆုလေးပါဆုလေးနေကောင်းပါကျွန်တော်နေဒီနေ့နေသိမ့်မကောင်းနဲ့တအားပန်းတာပါပန်းပန်းတာပေါ့နော်ဟင်းချက်အားပါတယ်ဗျာအရင်ပန်းတာလဲလက်ဆိုလဲလောကကျွန်တော်တို့ဓာတ်လေးကိုဒီလက်ဆို၄သိန်းခွင့်နဲ့ပေးပါမယ်ဒီအခြေသေးကို၄သိန်းနဲ့သိအဲ့ဒီမှာအခြေသေးကို၄သိန်းခွင့်နဲ့ပေးပါဟုတ်နော်အခြေကို၄သိန်းခွင့်နဲ့ပေးပါမယ်အခြေသေးကို၄သိန်းခွင့်ပါ၄သိန်းခွင့်နဲ့ပါလုံးဝညစ်မြင့်လေးနော်တန်းမြင့်မြင့်လေးပါဒါနဲ့များတန်းခွင့်ကအရေးကိုဆူဆွဲနေရပဲတဲ့အဘရောင်းလဲ၄ခွင့်ဒီကွယ်သူမြင်လားဒါတော့မမေတီးတာရေးနေ၄ခွဲလာချက်ပေါက်လားဒီမှာ၄ခွဲပါဒီမှာလက်တက်ကျွဲမှာဝယ်ထား၄ခွဲเนาะချက်ပေါက်လာတော့ပါပြီရှင့်ကျေးဇူးတင်ပါတယ်ဒါပေမဲ့လောကကဲလက်စွပ်လေးတောက်ဖို့ပြီပါခဏပြန်ခူးမေတဲ့အကောင်ကရတော့ပါရဲ့ခူးမေတဲ့ကဲဒီမှာပလဲလက်စွပ်တယ်เนาะတားလေးခုနပြောလာတာအဲ့ဒီပြပေးပါဒါအော်လားออร่าล่ะอ๋อตอนนี้บลาได้มีแล้วออร่าป่ะออร่า32ออร่าออร่าได้แท้ล่ะ32เนี่ยเวรแล้วป่ะจิบอกปะเลก็ลงมาอยู่นี่โอยาวมาวาวินเนี่ยเว้ยเดี๋ยวก็บลาเนี่ยแหละสอชวยเจิงก็10เว้ยตะยวย5.8ป่ะเว้ยเดี๋ยวก็35เต็งนี่มาจิโคจิโลยาจะมาจะยองสิ35เต็งถูยไอ้ห่าคุณญาติ28เต็งเนี่ยไปๆบามั้ยชิเซียนไม่ได้ตะยะที่จ่มเลยเนาะလက်စွပ်ယူရတယ်လက်စွပ်ယူရပါဘူးလက်စွပ်က၄သိန်းခွဲလားဒီ၄သိန်းခွဲယူသွားပါပြီရှင့်ဒီမှာ9သိန်းခွဲကျန်ပါမယ်ဆစ်စီရလေးအသေးလေးဆစ်စီရလေးတဲ့ဒီတဲ့အစိမ့်နှစ်ပွင့်လားမသိဘူးစိမ့်နှစ်ပွင့်ပါ9သိန်းနဲ့ပေးလိုက်9သိန်းပေးလိုက်9သိန်းနဲ့ယူပါရှင့်ဆွေများတယ်နော်ဆွေဆွေ3ပဲတောင်နော်2ပဲများတယ်နော်ဆိုတော့တရွေးပဲလို့ရတယ်3ပဲပြေးဖို့ဆွေများတယ်နော်ဒါလေးက9သိန်းနဲ့ပဲယူပါပလဲလက်စုပြပေးပါဟုတ်ကဲ့ပါဟာဒီမှာပါ28သိန်းနဲ့ပေးထားပါရဲ့35သိန်းကို28သိန်းနဲ့ပါရှင့်ဟုတ်တာနော်ချွေချိန်ကကျတော့10ပဲတက်ရွေးပါပါရဲ့ဟုတ်တာထဲ့တာလုံးချွေချိန်က10ပဲနဲ့တက်ရွေးဟိုမှာညီမ28သိန်းဆိုင်ရတဲ့လုံးဝဖိုးပြီးတော့မှဒီဘက်မှာညီမကြီးပါဟိုဘက်ဒီဘက်စိတ်အပြည့်နေပါမင်းလက်ကလေးပေးတာပလဲရတဲ့လုံးဝအနာလွတ်ပြီးတော့ဘိတ်ပလဲစစ်စစ်ကိုမှအရာကလုံးဝဟွာနေရပဲနော်ပြီးလကောက်လေးရေအောင်လေးမဟုတ်အဝါဘက်လေးတော့တန်းနေလကောက်ရှိပါဗျာဟန်ချင်းလေးကခုနပြခိုင်းတယ်နော်ခဏလောကလက်လက် surprise ရတိုက်ပေးမယ်ရှင် surprise 12သိန်းဝင်းကျင် surprise တိုက်ပေးပါမယ်ရှာပေးမယ်ရှာပေးမယ်ဒီဟာလေးကို28သိန်းနဲ့ပဲရပါမယ်လောကလက်လာလာပြီးကန်နီးကြရင် surprise 15ခုတိုက်ပြီးတော့တန်နဲ့15ခုတိုက်ပါဒီဟာလောကလက်ရအရင်အရှုံးခံပေးမယ်15ခုကျွန်တော်ကိုယ်တိုင်ဒီဟာပထမဘယ်လောက်နဲ့ပေးထားလား22သိန်းဟိုဒါ18သိန်းနဲ့လာနေပေးထားနော်19လား18လား18သိန်းနဲ့ဒါလေးကို18သိန်းနဲ့ရမယ်ဒီဘက်က18သိန်းနဲ့ရမယ်ဒီဘက်က22သိန်းနဲ့ရမယ်အော်17သိန်းနဲ့ရမယ်ဒါ22သိန်းနဲ့ပေးထားနော်ဒီမှာပလဲလောကကြိုက်တာယူပါ40နော်32 32ဒါကြမ်းမရှော့မရအောင်35 55သိန်းကို32သိန်းနဲ့ပေးထားတာအဲ့ဒါရွှေတိုင်ဖြုတ်တဲ့ရ30သိန်းနဲ့ဝင်လာတာညီမရှာပေးပါမယ်30သိန်းတော့စားပါမယ်ဒီဘလောက်ယူလဲ12သိန်းဝင်းကျင်လောက်လောကက်လားဟုတ်နောက်ထပ် subscribe တိုက်မယ်လားကဲ12သိန်းဝင်းကျင်လောကက်အမိကဒါကြီးငါဖြုတ်ချင်နေလားလာရခဏနော်ခဏမလာနောက်ထပ်ဟောခဏဆောက်မယ်နောက်ထပ်လည်းတော့သွားပါအောင်ဘာမှပထမလိုက်ပဲရှိနေဖြစ်ဒါတိပိဒါဘလောက်လာတယ်သူကဖြူဆော့ပေးတာတဲ့အများဒါဆိုင်လုံးဝမယူဘလောက်ဘလောက်လဲဒါဘလောက်18သိန်းနဲ့နောက်ဆက်နှစ်ကို18နဲ့ဒီမေးအဲ့ရကိုပဲပြပါပြလိုက်နောက်ထပ်တိုင်းဒီမထွက်တော့ပါဖြတ်လိုက်လို့ရတယ်ကဲကဲစက္ကုနသိန်းနဲ့ပေးပါမယ်ရွှေကမနေစက္ကုနသိန်းနဲ့ပေးပါရမ်းလာတယ်နော်စက္ကုနသိန်းနဲ့ပေးပါအရန်ပူဆန်တာကျောင်းသိန်းတစ်ကက်တမိကျောင်းသိန်းတစ်လုံးတစ်ကက်ရှိသေးလားစက္ကုနသိန်းနဲ့ပေးပါမယ်ဒါဘာလို့ဇင်းမတော်တာဘန်သေးလေးတစ်ပန်းလိုက်ပေးပါရှိလားတမိလေးပေးပါဗျာဒီလိုမျိုးအော်တမိအဲ့ဒါလေးအဖေတို့လေးစီตวายเนี่ยตวายกันนี่สึกจ๋าတော့มาအောက်မှာပြုတ်ကြတယ်တွေ့တယ်တပည့်တွေတမိတကယ်၄သိန်းနဲ့ပေးလားလေးသိန်းနဲ့ပြီခဏလေးတိုက်မယ်တိုက်ပါနှစ်ခုနှစ်ကွင်းတိုက်မယ်
把那带，都那带。阿婆不拉你带喏。你阿个打过年几遍没？你阿哩叫你是那么保护大水大哩吧？阿老妈的妈几把，你农民哩在山山山里，他屋里那路被他，底下哦。水井把那白把嘞，水井得白哩为白。阿老是那么保护，阿老你嘛，那得那当那白把没？你家里来做呗。羊子不到来说，羊子也那顶敲到喏，那么那顶那敲到嘛？阿老那顶那当那白有吧？那顶那当那白有吧先？他妈吧，那顶那那当嘛？输的给 surprise 带。我没表演的呀，老豆，咱们也来 surprise 给的。别听。那一张谁来？对呀，你呀，我湖南就大理呀，雷丹那边有吧？大理呀，新的盘那把也行，大理呀，新的盘那把把也，大理呀，雷丹嘛，对吧？噶，那丹那刀晓得，那丹那边有来吧？那刀我录个两片牛嘛。那丹就，那是个老，看着老高头大。对吧？噶，那丹，对吧？噶，雷丹嘛。他新的盘来呢？新加坡嘞，隔离的吧，目前嘞，留着新加坡嘞，那台湾嘞，从未吃白露芽吧，先。对呀，那里呀，那台嘛，对吧？隔离台嘛，先在家有吧，吃饱过多对吧？对呀，这苦白煎了嘞。十分钟嘞，这块多嘞呀，那对呀，那十分钟嘞，那台要白芽吧，罗没？台要有多吧？有芽吧，喏。盐田嘞，喏，阿拉有嘞么吧？剩下嘞，是十九吧，喏。对。那台呢？你来点么茶嘞？你来点盐呢？在晒姐姐，晒家面油的，好给吧先。那得就那得呢，油吧。阿母呢，留着家里说别的吧。你得呢，家务没呢？留着来说几杯吧。留着来说几杯吧，怎么？你得呢，家务没？几杯啊？啊，带过杯的。本。底下的水我们的，那当过年季节流水，有多少杯吧？对吧？对吧？那当也几吧？他水大的呗，喏，他所以湿些，他说那咱冲起来都没压着，我那咱直接留油呗吧，湿空湿些他妈老压吧没？底下个话水井个困难越大吧耶，水井困难越大耶，那顶过吧，那顶过了，你嘛那顶一点呗吧没？底水大了，那顶呢油压吧先。是的，你弄那里面还有办法解决？反正说都话那咱冲起来没压着，反正都湿片他没路吧。十片他叫的，水太来点吧，路上路上方便多奶奶不？喏，俺家母路吧是大的呀，那等于我有那等于那边有吧，那等于十公十些的嘛，一路也吧。十百斤，不是十百斤嘛，不是。我那白着些的背来。十公十些的嘛，一路也吧，但是那等于那边有吧，大水大吧。十路面路喏，数小杯呢。他雷丁喏，你那说个雷丁嘛，古丁木喏，大爹雷丁，不个，木乌大雷丁。不对，大爹啊。他那丁呢？不对，那丁不，那丁呢？那丁呀，十十，十公十十的嘛，有尾巴。那丁大了，冲起来里面有光喏，怕不来说大爹啊，十撇他木路吧，阿叫木路喏，有没有些七八个就阿尾巴先？七八哇哈，七八哇哇，打七八哇喏。龙角的八卦哪里的系列？对，印度系的恐龙系列，喏，哪里不老的背的了？不要啊！提不了名的是我阿伯那有。哦，古代人他好漂亮。阿伯那提不了名，像哪里姚家伟的说个阿伯那有吧？学长阿伯那有，啥困难等于我？啥困难等于 surprise 啥待遇？啥困难等于我？这老罗哩，十栋等于呢，有个地皮人面来说，十块那等于我，地妈妈十块那等于，十块那等于我，十栋等于呢，有个啥比十块，喏 ，surprise 啥代表？地皮人哪样？十点十里。十点十里，哎，那我看哪？十点哪十里啊？是吧？啊，不溜皮，不溜皮，不溜皮的。现在阿边呢，那半了，龙啊，阿姨喇叭耶。咱们那边。我那里高等，但龙那水果比我烂的，你妈家里十等呢呗，比来没嘛？那边伢来的。家里有十等呢呗，有吧？那边人来这些，但是等那边有来吧？我那高等那些点嘛，喏，但是有些等那边人嘛，别的水井东北那边吧，喏嘛，但是些等那边就吃不多吧，先。
ตะเบี้ยปะเลยดิเล็ดซุปะเลยดิเล็ดซุปะเลยไล่ตะฮะดิเล็ดซุปะล่ะเนาะเฮ้ยได้ไปเนาะเอาเดี๋ยวฮั่นเจ้งนี่ละกอกดิปะบ่อ๋อปะบิปะเสร็จแล้วดิปะเมเนี่ยเลยสิดิเนี่ยเลยไล่ซ้อบ่าเมเนาะเดี๋ยวอะกอกลายะเมเนี่ยเนี่ยเนี่ยจะมาบีดิไล่บังกอแม่ๆซ้อจําไม่ใช่อ่ะเมเนี่ยเปลี่ยนเนี่ยเสียไล่ไล่ละกอซ้าจําไม่บ่าเมเออคนน่ะกูเราแต่หน่อยเมซอลื่นไปมาสุเยซ้วยโจ๊ะปะบาเดเยเลี่ยงวะ15ไล่บามาสุซ้วยโจ๊ะเดซีกั่วเลยปะเลยซีกั่วซีกั่วปะเมซีกั่วตะมีซ้วยตะเลี่ยเนาะ12ใบเนี่ยไปดาเลยเนาะ15ปะเลยไปดาเลยยายไอ้ไส้เนี่ยเนี่ย17ใบไปดาเลยยายไอ้ไส้เนี่ยเนี่ย18ใบไปดาเลยยายไอ้ไส้เนี่ยเนี่ย19ใบไปดาเลยยายไอ้ไส้เนี่ยเนี่ย18ใบไปดาเลยเนาะ19ใบ19ใบ19ใบเนาะ19ใบ19ใบไปดาบาเด ตะบี้รู้15ใบผ่าดิอภิคุณ15ใบเนี่ยยาวน่ะ12ใบเนี่ยไปบาดิ12ใบได้กันแล้ว12ใบได้ลงโจ๊ะบ่ได้มั้ยครับ12ใบครับ12ใบได้ลงโจ๊ะบ่ได้มั้ยครับ12ใบครับ12ใบได้เอลุเมียดิอ่ะ12ใบได้ไปไล่ตาดิอ่ะ12ใบเลยล่ะ12ใบเนี่ยก็ลงไปดิเว้ยมาฮะ12ใบละซั่วเตีย12ละซั่วเตีย23ใบกู23ใบกู23ใบนี่ไปบาดิ12ละซั่ว งามูช่วยจิงคุณเป้เลยยีคุณเป้ช่วยจิงงามูนี่โจนเราสปรายได้บาบีนะเซ็นเนี่ย3ใบเนี่ยไปบาเมย์ยาเนาะนะเซ็น3ใบเนี่ยยาบาเมย์ရှင်ช่วยจิงนะเซ็นคุณเตยสปรายซ่าได้บาบีเนาะสปรายซ่าได้ไม่ใช่บาเมย์ไม่ใช่พี่เนาะงามูเบบี้จ่อบีละแต่จั่วเลยเด้ตะแม่แต่จั่วอูดา4เตยอู 大力，那这就是的嘛！大力，咱们东东是当那边来买的嘛？那边叫双双的，A C 这边。那边呢？A C哪个吧？那A C这边。有啊，喏。那边困难哪一关？喏，工价那边，那边没得苗，今天没标配的，俺那吧的。而且，哎呀，没压力，没压力，没得面，双双的。那边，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 
mai so yin chano khu 17 thain na pe dai mai khu na 15 thain yang ni da tamii le 14 thain na pe de khu long wa shot pe de 17 thain na no long wa shot pe de long wa ti bi da le chano la ma ti la pya yin tharu a la ga lo de ti bi da wo yang bi da wo ma chano lu ga 17 thain na pe da le no long wa 17 thain ma e wa yao ma la ho phaya ya ma ma lo right ဘာရဲ့နဲ့တင်ပေးတာနော်ဘာရဲ့နဲ့တင်ပေးတာဥစား MGL ကဖျားမတင်လို့နော်ဖျားတွေရောက်လာပါမယ်နော်ဖျားတွေရောက်ပါမယ်နော် MGL ကဂျန်နာတီးတန့်ပို့တာပါဟုတ်ကဲ့ပါရှစ်သိန်းစိတ်တပွင့်လက်တိုင်းနဲ့ယူဝိုင်းလိုက်ခုနတောင်းသွားလို့ကဲဒီမှာနော် surprise ပါဒီလှတယ်17သိန်းနဲ့ပါရွှေချိန်၄ဘက်၅ရွှေပါခါလေးပေးနော်လေယူလေအထူကြီးအထူကြီးနေနေတာဒီမှာလေကင်ကြီးတော့မတွေ့တော့ခုန8 14 15သမားရပါမယ်ဒါပေမဲ့လက်တိုင်းတော့ချဲလို့ရမယ်လို့သူလက်တိုင်းချဲလို့ရတယ်လက်တိုင်းချဲလို့ရပါ8လက်တိုင်းချဲလို့ရရှင်အန်တီကဘောပင်ပြီးအမှတခါလေးစီးပြီနော်ဒါလေးရ8ကိုလက်တိုင်းချဲလို့ရမယ်နော်14 15သမားတော့လောဆယ်တန်းဝတ်လို့ရမယ်ယူလားမယူလားအဲ့ကြီးရလို့ဆိုလဲချဲလို့ရပါရဲ့ surprise ပြီနော် surprise ကိုကျွန်တော်ဒီဘက်မှာတတ်တတ်ဖဲပါ surprise ကခုန12သိန်းပရမများလေးရစား12သိန်းပရမများလေးရစားနေနော်စနေပြည်မြာပြည်မြာယူသွားပြီနော်ပြည်မြာယူသွားပြီ27ယူမယ်နော်အဲ့ဒီမှာထွေးထွေးရပါလားမသိဘူးရောင်းတော့သွားပြီ17တပည့်နောက်တစ်ခုတိုက်ရဦးလက်ကောက်တော့ဟန်ချင်းလို့ surprise ရထည့်ပေးရမယ်ရရင်ပေးမယ်နော်လုံးဝမပြရတာပေးမယ်ဒီဟန်ဟန်ချင်းဒီလက်ကောက်ဘယ်လောက်နဲ့ပေးတာလဲစတဲ့ဘဲနှစ်ရွေးမပြောရသေး35သိန်းစတဲ့ဘဲနှစ်ရွေး35သိန်းစတဲ့ဘဲနှစ်ရွေးရွှေချိန်3မှတ်နာရှိတယ်ကျွန်တော်တို့ကဲလုံးဝဆပ်ပရာရှိ3မှတ်17ဘဲဆိုပဲ22သိန်းရှိပြီစိန်ကတရေတီကြောကြောပါတယ်ဆိုတော့ကဲ32သူတို့ရောင်းမှာ35သိန်းတော့35သိန်းလက်ကောက်ကိုကျွန်တော်ခုဆပ်ပရိုက်တလိုက်မယ်28သိန်းနဲ့ယူပါဆပ်ပရိုက်28သိန်းနဲ့ပါ28သိန်းနဲ့ပါတကွင်းပဲရမယ်တကွင်းပဲရပါမယ်28သိန်းတင်ပါတယ်တကွင်းနဲ့28သိန်းပါတကွင်းပဲရပါမယ်နော်ရပြီနော်သိမကြတော့တန်နေလို့အရန်တန်နေကဲစပရိုက်တိုက်မယ်နော်စပရိုက်တိုက်မယ်ယူမဲရဗာလေးယူမှလည်းမသိတော့ချက်ဘောက်ကိုသွားပေးပါအမဟုတ်ကဲဆိုရလဲဆိုလာဟမ်ချိလာပြီစိန်ဟမ်ချိတွေပြလာတယ်သူပြလာသေးတာမပြသေးဘူးပြသေးစိန်ဟမ်ချိ25ပါ
25ကိုရွှေချင်းပြောမယ်နော်ရွှေချင်းလေးအထွေးနော်မြန်ဝန်းလေးနဲ့ရွှေရနစ်နေတာအသေးလေးနဲ့ရွှေချင်းရ10ပဲနဲ့4ယူပြောမယ်ဆိုတော့15သိန်းမှရှိတယ်15သိန်း16သိန်းမှရှိတယ်စိန်လေးနဲ့ပါမယ်ဆိုရင်စိန်လေးကလည်းပါတယ်စိန်လေးကလည်းတရေတီနီနီရှိတယ်ဆိုတော့ကဲအာကျွန်တော်တို့ကရောင်းစေး25သိန်း30ပါရောတဲ့ပါထွက်မယ်ဆိုသိန်း30ကြတော့ကျွန်တော်ဒီဟာကိုကဲဥတူယူလိုက်ပါလို့19သိန်းနဲ့ရပါမယ်19သိန်းလုံးဝ19သိန်းနဲ့ပေးပါမယ်နော်လုံးဝ19သိန်းမှာအရန်တန်ပါတယ်19သိန်းမှာနော်အရန်တန်ပါတယ်19သိန်းမှာဘာလို့များ600 subscribe တိုက်လို့မရတယ်မရှိအမေ4သိန်းခွဲအခြေလက်ဆော့တယ်မရှိတော့ဒီရှိတော့နော်မရှိလို့ပါဟုတ်ကဲ့ပါ19သိန်းနဲ့ရပါမယ်19သိန်းနဲ့ပါ19သိန်းမှာ19သိန်းနဲ့ပါမစင်ညာလာခဲ့ပါနော်ဖုန်းဆက်လို့လည်းရပါတယ်ရှင်ကဲဗရမဟန်ချင်းခုနပေးသူပြောနေလားပြောနေတယ်ဗရမဟန်ချင်းမမနေကြပါဘူးပေးမပြပေးပါလိမ့်ငါဒီဘက်တိုင်းရတယ်ဗရမတက်ကြမှာဒီမှာလေးဒီနားလေးလွတ်လွတ်ကျွတ်တယ်ကဲဗရမဟန်ချင်းခုန340ကိုတစ်ချက်သားရွှေချင်းတစ်ချက်သား14ပဲတင်းနေတစ်ချက်သားကိုဗရမလေးနဲ့ကိုခုနသိန်း40ဒင်းတောင်မလျှော့ဘူးခု surprise မှာချပေးလိုက်တော့မယ်39သိန်းနဲ့ယူပါနော်ဟိုကျွန်တော်တို့လေ fight တန်းနဲ့အချိန်မျိုးပြန်ဝယ်ပါမယ်နော် fight တန်းနဲ့အချိန်မျိုးပြန်ရမယ်နော်ဟိုလုံးဝကြောက်ကိုအာမခံကြီးပေးထားပါတယ်နော်39သိန်းနဲ့ခုနလာစစ်နေတာကိုကျွန်တော်မရောင်းလုံးဝစစ်မရောင်းလို့ပြောတာခုလျှော့ပေးလိုက်မယ်39သိန်းနဲ့ယူပါနော်ဘိုင်ဘိုင်ရှိတော့မလွတ်လွတ်ဒါမနေ့ပြန်လာယူသွားမှာမနေ့ပြန်လာရင်ဒါယူသွားမှာနော်ကျွန်တော်စစ်ချက်ထုတ်ပေးမယ်မနေ့ပြန်လာယူသွားမှာဒီလာကြည့်မဲ့လူ9ယောက်လောက်ရှိတယ်ဒီဟိုဗရမားကျိုးနဲ့ဟမ်ချေကိုလာကြည့်မဲ့လူ9ယောက်လောက်ရှိတယ်ဖုန်းနေဆက်ထားတာကျွန်တော်တစ်တော့အတင်လိုက်တော့ဖုန်းနေဆက်ထားတာလीဖုန်းနေဆက်ထား9ယောက်လောက်ရှိတယ်အဲ့ဒါသူတို့လာယူရမှာနော်ဗရမားဘိုင်ဘာရှိပါလုံးဝဗရမား crazy อ่ะဗရမားတွေကလုံးဝရှိပြီးသားသူတို့ကသူတို့ယူရမှာဒါကြောင့်မို့လို့ကျွန်တော်တို့ကနော်3939เนาะ39ปริญญา30 30เด้โอ้ยเด้ๆดูแม่ให้ไปไล่ไปเนาะจําจําเนี่ยทีนี้แม่ไม่ไปมาของเชียงวินเนี่ยหลูๆไปมาป่ะสัจจาเมนไปป่ะล่ะตะมี้ป่ะเนาะสัจจาเมนป่ะเด้เกเนี่ยมาตะแช่ไปมั้ยลงว่าเซอร์ไพรส์ที่มาอมีบาไปจริงอมีจิไปจูก็บลาวเลยจูก็บลาวเลยเบจูပြောไอ้ตาแล้วไม่ดีเนาะအမကနဖေးကိုမေးပေးလိုက်တယ်လေတိုင်မြန်ဒီလောကဩကျူကျူကျူဒီကျူတွေဒီမှာဒီကျူတွေလေလေလေတိုင်းလေးပြီးအဲ့ကျူကနည်းမဲ့မှာနည်းမဲ့မှာ surprise တဲမှာဘာဖြစ်နေလဲဒီကျူကတော့ဒီကျူကရုပ်ဆောင်ကျူလို့ခေါ်တာဗောနော်ပင်ကရကင်ချင်းရဲ့မြမမူရခိုင်ရှင်တိုင်းသားပင်ကရကင်ချင်းကချင်းကရင်တွေရောကရားတွေရောကရင်တွေရောချင်းတွေရောဒီလောကလေးရောကိုယ်တွေဟမ်လောကလေးတိုင်းပြည်တော်စုပြည်တော်စုလေဟိုဒီလောက surprise တိုက်ပြီပါလောကလက်စော့ကောကဲကျွန်တော်တို့အရင်8သိန်းနဲ့ရောင်းတာကို8သိန်းနဲ့ရောင်းတာကို4သိန်းခွင့်နဲ့ပေးပါမယ်9သိန်းပုံလေးပို့ပါကျောင်းတော်ပါဟမ်9သိန်းနဲ့ရောင်းတာကိုလောကခရရလိုက်တဲ့မရေကြွက် surprise ပေးပါမယ်8သိန်းကို4သိန်းခွင့်နဲ့4သိန်းခွင့်နဲ့ပေးပါเออ surprise ชุดอ่ะไอ้ลูกบ่4คว้ยอยู่แหละไม่ติดเลย4คว้ยอยู่ซะทุกคนนี่มาเอาคู่ซื้อเลยถูกเลยลงว่าไต่ไปไต่ตาเลยไอ้ลูกไอ้ลูกไต่มาเลยย่ามาบ่อชงขันมาเว้ยย่อถอยๆๆคู่ไม่ถูกเนเน่ญเสิเมิดดา surprise ไต่ได้เฉยสุเตยก็เลยญเสิเมิดดาแมคคิวเนี่ยญเสิเมิดดานำมาอ่าแมนเจอร์ชั้นสุเตยก็เลยญเสิเมิดดาเนาะเดี๋ยว surprise ชาไปมั้ยนี่ยอทีนี้ไว้ชาไว้ชาวาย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 ชาเกวายยๆๆจ้ะจ๋านี่บลาวไปเลยอีกตะรอบคุณน่ะบลาวไปได้ฮันเชยนี่5เด้งน่ะต้อง2เด้งกว่าเนี่ยซัพไรด์ไปได้ดิเอ้ยบลาวสิดิแต่ว่านางบลาวมันน่ะไม่ตีโดนไอ้ซี้ผิดป่ะ2เด้งน่ะต้อง2เด้งกว่าเนี่ยไปได้พี่ตาล่ะอืมเออแล้วจูไปได้บ่ตะบี้เหรอ2กวยอยู่ดิ2กวยอ่ะคุณน่ะล็อกเกอร์ก็กုံได้ล่ะล็อกเกอร์กုံได้เกလေးသိန်းလေးသိန်းဒါလေးက40နှစ်နဲ့ရပါမယ်ဒီဟန်ချင်းလေးက40,000နဲ့ရပါမယ်အဲ့
အဲ့ဒါမရရင်ကျွန်တော်အန်ဆွဲတဲ့ထည့်သိမ်းပါတော့မယ်နောက်နေ့တွေ့မှာပေါ့ကြိုလိုက်တော့မှာကျွန်တော်တမီးကြိုလိုက်ကလေး7လားပြေးလို့ရမဟုတ်မလုပ်နိုင်တော့လို့ဒါပြီးစိန်သစ်တွေယူမှာပေါ့စိန်ဒီစိန်ဖွေးတန့်နေတဲ့ဟာတွေမရတယ်တန်မိုးရှိဘာမှပို့ထားပါတယ်တဲ့မမလေးဟုတ်ကဲ့ပါလေလေမြေကဲ50နှစ်နဲ့ယူနော်50နှစ်နဲ့ယူ4,000နဲ့ဆိုင်တို့ရပြီနော်လေးဖုန်းနဲ့ဘိုက်ပါမှာလူလေးမြေတာမရငေါ့ပြန်မေးဟဲ့မရဘူးဘယ်လောက်လဲသမီး50သေးပဲရှိတယ်4,000ဒိတ်နဲ့တောင်4,000ဟမ်ချိန်နော်ဟဲ့သမီးဒါလေးမပြရသေးဘူးကဲဒါလေးကဘယ်လောက်လဲအနှမျိုးရှိပါတယ်မြန်မာဟန်နီတင်မျိုးမြေစီမှာ3မျိုးကြံတယ်ကဲဒါလေးရည်ငါးသိန်းရှိတာဒါလေးရငါးသိန်းဒါလေးရငါးသိန်းရှိတာရွှေချိန်ရွှေချိန်ကတပဲနဲ့တပဲနဲ့လေးရွေးတစ်ချမ်းအင်းမြထွေးတယ်မှာတပဲလေးရွေးတစ်ချမ်းရှိတာကိုကျွန်တော်တို့ကတပဲလေးရွေးတစ်ချမ်းရှိတာကိုတပဲလက်စွပ်ပြပေးပါဒါလေးရအရှင်လေးနော်ဒီလက်စွပ်လေးရအရှင်လေးပါဒီမှာအရှင်လေးပါတော့အရှင်လေးပါနော်သူကလက်တိုင်းချင်းချက်ရပါတယ်သူ့ကို၄သိန်းတပဲနဲ့3သိန်းနဲ့ပေးပါမယ်3သိန်း3သိန်းနဲ့ပါ3သိန်းနဲ့ချွတ်ဈေးပဲရှိတယ်နော်3သိန်းနဲ့ပေးပါတယ်နော်တပဲလေးတစ်ချက်မှာ3သိန်းနဲ့ရပါမယ်3သိန်းနဲ့ဒီလက်စုပ်လေး3သိန်းနဲ့ surprise တိုက်ပါတယ်3သိန်းနဲ့နော်3သိန်းနဲ့ပါ။နော်လက်စွပ်ပြပေးပါ။နော်လက်စွပ်တိုက်ပေးလိုက်ပါ။တိုက်ပဲ။နော်လက်စွပ်လေးပြ။ဟုတ်3သိန်းနဲ့ပါ။ surprise လေးတိုက်ပေးပါ။လုံးဝအန်အဝယ်စိမ်းလုံးမှာဒါ3သိန်းကအရန်တန်တယ်နော်။ဒီလက်စွပ်သူ့တပီးလက်လေးစွပ်ပြလိုက်ပါ။ချစ်စီရည်။ဒီမှာပါ။ဒီကိုရရလားလေ။ပြရနော်။3သိန်းနဲ့ပဲယူလိုက်ပါရှင့်။ဟောမထည့်ရသူကုတ်မထည့်ရသူ။ညီမတို့ဒီမှာကုတ်တော်မသွေးရသေးဒါလေးက3သိန်းနဲ့ပဲယူပါစောစောကကျိုးကဘယ်လောက်လဲတဲ့စောစောကဘာကျိုးပြရလဲတိုင်းတာကျိုးတိုင်းတာကျိုးတိုင်းတာကျိုးကမနေ့ပြန်ကြရပြကဲဝမ်းဆက်လေးပဲပေးလိုက်မယ်တိုင်းတာဘာလဲဝမ်းဆက်ပါဟန်ချိတ်နဲ့ကျိုးနဲ့ဝမ်းဆက်ပါတိုင်းတာကျိုးကဘယ်လောက်လဲမေးတယ်ဦးမူးတဲ့တိုင်းတာကျိုးကခုနလက်စုပ်လေးပြပါ3သိန်းတန်းလာ26ဟန်ချိတ်က42ယူတဲ့50နှစ်ကရောင်းထွက်တော့ပါပြီ။3သိန်း3သိန်းလက်စုပ်ရတယ်။ဟန်ချိတ်နဲ့ဟာဘာလည်းပြောက်သွားပြီလေ။ကျွားရွှေရွှေ။တိုင်းသားလေးဟာဟန်ချိတ်နဲ့ဆွေးကျိုးလေးနှစ်ခုပေါင်းရင်သမီးရေစိတ်နေပါရင်တော့73ရေသမီးလေး73ရေ26ရေပေါင်းတော့ဘယ်လောက်လဲ။ဟုတ်ပါဘူး25နဲ့26နဲ့ပေါင်းတော့25နဲ့26ဆို41ပေါ့။41 45နဲ့ပဲ။ဟာမဟုတ်ပါဘူး41ပါ။50ဒီနဲ့ယူပါအဲ့ချက်မှကြအမီနဲ့အဲ့ချက်တချက်ရှိတယ်ပါလာရဲ့40ထောက်ပါ30နဲ့ကျွန်တော်ဥစားပြီးနဲ့ပြီးပါ41ပါနော်ပြီး41ဟုတ်တယ်41ကိုကျွန်တော်စိန်နေလဲပါလေ41ကိုကျွန်တော်ရွှေများတယ်ပေါ့ဒီမဲ့လေးထည့်ပေးပါတဲ့တော်တော်စောလင်းဟုတ်ကဲ့39နဲ့ပေးပါမယ်39 surprise ပါရွှေချင်းတစ်ချက်နီးနီးရှိပါတယ်စိန်လေးတွေမြားပါတယ်နော်စိန်လေးရဖွေးတက်လေးတွေပါနော်စိန်လေးတွေဖွေးတက်လေးတွေပါနော်ပြည်တော်စုဂျိုးပါစိန်လေးတွေဖွေးတက်ပါနော်ဘယ်ရဂျိုးလေးပြပြလဲပါဘယ်ရဂျိုးဟန်ချင်းရဂျိုးရပါခဏနဝရက်လေးရှာပြီဟန်ချင်းရဂျိုးရပါနော်ဟန်ချင်းရဂျိုးရပါโอเคอยู่ไล่ป่าวเหมียเนาะฮันเชิงเนี่ยจู้เนี่ย38เนี่ยไปได้บาเลยชวยเชิงตะแจนี้ๆเนี่ยฮันเชิงเนี่ยจู้เนี่ยป่าวมา38เนี่ยบาดาเซอร์ไพรส์ได้ตาบาเนาะมะเร่ผ่านจาเซอร์ไพรส์นี้เนี่ยไม่ย่าတော့ป่าวดาเจอคุณน่ะโหปะไล่โหลเนาะโอเคบาตะมีฮันเชิงเนี่ยอยู่ยะแลเด้จาวะเรนะวะเรเลซออะเต้เด้38ล่ะฮะ38 PRIP ตะมีเอ้เกนะวะเรดิปะบาอูอะเป้ออกมาနော်ရပြမယ်ဒါလေးရေဆန်ဆန်သိန်း5000ကျောင်းဝနော်ရအသေးတဲ့ဆန်သိန်း5000ကိုဆန်သိန်းနဲ့နှစ်ကွင်းပေးပါမယ်ဆန်သိန်း5000ကိုဆန်သိန်းနဲ့နှစ်ကွင်းပေးပါအဲ့လောက်ပဲရှုပ်လို့ရပါရှုံလို့အရှုံးခံလို့ရပါဟိုကျွန်တော်တို့မှန်မှန်ဆန်သိန်းတက်သေးတာဆန်သိန်းဆန်သိန်းကိုနည်းနည်းလေးစွန်းလာပါတော့နည်းနည်းလေးရှော့ချပေးတယ်ဆန်သိန်းအဲဘယ်လောက်လဲသူ5000ရှော့ဆန်သိန်း5000ကိုဆန်သိန်းပေါ့ဆန်သိန်းပေါ့စနေသိမ်းပါကဲစိန်ဆွဲသည် surprise
三十岁嘛，那闺蜜也把没他，喏，今天我们下午吧。东西红，东平常说东西西嘛，东西西，东西红说到有多少？背来一块，背来的，背来的，背来吧。来。单人单人嘛，那手机的。单人单人嘛，嗯。OK 吧 ，OK。那 surprise 吧，带不一样嘛，路基吧，我们那边 surprise 带我们就是，哎呀，我们那边 OK 的要不要，喏，我们那边 OK 的要不要没？喏 ，OK 吧。今天干的困难，比如困难在哪不一样，喏。不一样的。单的。嗯，不一样的，俺不一样的。不一样的咯，这灰色，小看那了，看他们地方不一样。ta ta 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 mấy ao nó ta mấy cái gì nó tấu xe cua này nhiều nó hả chị bên em nhá tấu xe cua này nhiều lắm luôn bây giờ em phải bị cái này rồi làm mà làm cái này rồi thế mà cái này rồi đi bà bên em nhá xe đi này cái này rồi đi bà xe này xe này nó xe này mà bà u bên em nhá đi bà cái này rồi đi bà nó bên em nhá đi này nó โอ้ตะเก้กูบรมยาเนาะโอ้แต่เนี่ยบรมยานี่มาตะเก้กูโหล่ไล่ตาตะเบง5ยู4พอยต์ရှိတယ်ကျွန်တော်ตะเบง5ยู4พอยต์ตูဘယ်လောက်ရေ3သိန်းနဲ့ပေးပါမယ်3သိန်းနဲ့ဥသူယူကအရှုံးပါလေဒါတော့ဆိုတော့လက်တိုင်းသေးပဲရမယ်เนาะလက်တိုင်းသေးပဲတะเบง5ยู3သိန်းနဲ့ကျွန်တော်ရှုံးပါလေခဗျာတะเบง3သိန်းကကျွန်တော်ရှုံးပါလေเนาะ3သိန်းမှာကလေးလက်စွပ်ပါကို့မှာမြည်လေးတွေတူလေးတွေရှင်းပြရမည်ရှိတယ်ရှင်းပဲတွေ22သိန်းလက်တိုင်းဘယ်လောက်လဲပြန်ပြောပြပါရှင်းပဲတွေ22သိန်းလက်တိုင်းလူတလောက်ရတယ်လေကို22သိန်းအလားလားလူတလောက်ချက်ပေးမယ်လေလူတလောက်ချက်ပေးပါမယ်ကိုကိုလူတလောက်ချက်ပေးပါမယ်နော်လူတလောက်ချက်ပေးပါမယ်နော်လူတော်လူတို့လုတ်ပေးပါမယ်လူတို့ပြင်ပေးပါမယ်နော်ဟုတ်ကဲ့ပါကဲဒါလေးကဘယ်လောက်3သိန်းပဲဗျာဒီကုနာပြောဘယ်လောက်လဲဒီကုနာဒါပြောတာဘယ်လောက်3သိန်းနဲ့ခလေးလက်စွပ်လေး3သိန်း3သိန်းတုံးသိန်းနဲ့22တဲ့လက်တိုင်းတုံးသိန်းယူပါရင်နော်ဒါကြီးပါတာကြီးဟုတ်ကဲ့ဒါလေးကလိုတလောက်လက်တိုင်းချက်ပေးပါဘယ်လောက်ဖြစ်ဖြစ်ထပ်မယူပါဦးလက်တိုင်းဘယ်လောက်ကြီးကြီးနော်ချင်းချင်းရှိတယ်ချင်းချင်းဒီနေ့ညနေဆောင်မှဥစားလေဥစားလာယူသွားလို့ပါနော်ညနေဆောင်မှကျွန်တော်လက်ကားတွေလာယူသွားလို့ပြစရာတိတ်မရှိဘူးလက်ကားဒီနေ့ကလက်ကားနှစ်ဦးယူတာလက်ကားနူးတော့အညွန့်လေးတွေပါသလိုဖြစ်သွားတော့နော်သူစိတ်ကြိုက်လာကြွေးလာအညွန့်နေပါသလိုဖြစ်သွားတော့ဟိုတအားကြီးပေးကြမနေ့ပြန်မှအများကြီးပါမမနေ့ပြန်အများကြီးပါမဒါလေးလာပြီနော်ဒါလေးလာပါပြီဒါလေးပေးသေးပါဦး surprise အဲ့ဒါလည်းပါအဲ့ဒါလည်းပါရှိပါတယ်မှာဟဲ့လက်ကပ်ပေးမယ်ဘယ်နှမျိုးကြည့်ွားရဲ့ချင်းလက်ကပ်လေးပေးပါမယ်16သိန်းကိုချင်းလက်ကပ်ဖိုးဖိုးလေးနဲ့သေးသေးလေးပါနော်အရင်ကတော့မသေးပါဘူးသေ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 းလို့ချင်းနဲ့ကက်လေးပါတကြီးပါသိန်း20 16သိန်းအသိန်း20ကို16သိန်းအရင်ရှိတာလေနော်12သိန်းနဲ့ပေးပါမယ်12သိန်းနဲ့ပါနော် surprise ပါ12သိန်းနဲ့ကြီးပါလေဖွေးပါလေသူကစိန်ဖွေးလို့နည်းနည်းဈေးမြောက်သွားတာနော်သူ့လောက်ကိုစိန်မဲဝိုင်းဈေးပေါ်ပါလေဒီမှာပါနော်သိန်း20ပါသိန်း20ကိုကျွန်တော်တို့12သိန်းနဲ့ပေးပါလေဒါ surprise ထဲမှာပါ12သိန်းနဲ့ပေးပါလေတက်လေးထည့်ပေးတာဟာစနေသိန်းနဲ့ပေးပါမယ်။ဟုတ်ကဲ့ပါ။စနေသိန်းနဲ့ယူတာပါ။နော်ခဏလေးညံဝအောင်ကျွန်တော်တို့ဗတိစိတ်ဆရာရှိတယ်။ညံဝအောင်နော်။ဟုတ်ကဲ့လာပါပြီ။နော်။ကျွန်တော်ပေါ်တယ်နော်။ရရပေါ်တယ်နော်။ပေါ်တယ်။ညံဝ22သိန်းအောင်ယူရပါလေ။ဘယ်သူမှမယူသေးဘူး။ယူသေးဘူး။မယူသေးဘူး။ယူလို့ရတယ်ယူလို့ရတယ်။ယူလို့ရတယ်။22သိန်းအောင်ပြေးပေးရလဲမသိဘူး။ဒီဆက်လေးကို22နဲ့တော့တော်မီတော်4ခဏရမှာနော်ကျွန်တော်ရှိတယ်ဒီမှာရှိတယ်တော်မီတော်4ရော့တာတော်မီတော်4တော်မီတော်4ခုနကတကယ်ယူတော့22သိန်းတန်းလိုက်တာကဲဒါလေးပြီးစိတ်တက်ပွင့်ရွှေချိန်လေးပြောရပါဘွမ်းကရန်ဒီနကက်လေးကရွှေရွှေပလက်တီနမ်လေးပါ18နဲ့ရပါမယ်ဘွမ်းကရန်နော်ဝမ်းကရံကိုကြော်သေးတယ်တကယ်တမ်းတော့20 23သိန်းရှိတာကို3သိန်း8000နဲ့ရပါဝမ်းကရံ3သိန်း8000နဲ့ရပါမယ်ဝမ်းကရံကို3သိန်း8000နဲ့ဝမ်းကရံကြော်ပါ3သိန်း8000နဲ့ရပါမယ်ဝမ်းကရံကို3သိန်း8000နဲ့ရပါမယ်ဝမ်းကရံမှာ3သိန်း8000နဲ့ရပါဝမ်းကရံ3သိန်း8000မှာ
ဟုတ်ကဲ့ဒါကျုပ်လို့မရတော့ပါဆက်ပဲအဲ့ဒါဘောလို့ဟုတ်ကဲ့အဲ့လိုပါဒီသေးတယ်ဗရမရဘယ်သူ့ဘယ်ဗရမတကယ်ဗရမရနာတပါရေနာရနာတန်းဝင်နေတာရှစ်သိန်းနဲ့တပွဲရွှေချိန်လေးပြောပါဦးမိုးလေဗရမရစနေသားဘုလို့ရလားရတယ်လို့ပြောပါဘာလဲလို့တမီးရှစ်သိန်းနဲ့စိန်တပွဲတသိန်းရှစ်တောင်းပါရှစ်သိန်းနဲ့စိန်သွင်းနေတသိန်းရှစ်တောင်းပါမေမေအပေးတသိန်းရှစ်တောင်းတသိန်းရှစ်တောင်းရောနော်နာရောက
ဖြူတန့်တန့်လုံးသောဖြူလုံးသော30ကိုလက်စုပ်ကဖွေးတန့်နေတဲ့စိန်လေးပါ30ကိုလက်စုပ်ပြောပြပါနော်ဟာဟာဟုတ်ကဲ့ပါမဟုတ်ကဲ့ပါဘာလို့ဒီဒါလေးတိုင်းမှာဟုတ်ပြရပါနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီကဗရမယာဗရမယာအစ်စ်လေးကိုလေတပလာလေးပါဒီဗရမယာလေးကလေတပလာလေးဗရမယာလေးကသေးပြီမဲ့မောက်သွားပြူးပြပြမဟုတ်ပဲနဲ့ကက်ကက်လေးလူချင်းလို့ပါဒီဗရမယာလေးကတပလာလေးနဲ့ဗရမယာစစ်စစ်လေးပါနော်โอเคป่ะดีสิ่งก็เลยสิบป่ะเลยเนาะสิ่งนึกได้สิดีล่ะฮะไม่ใช่หรอกเนาะไม่ใช่หรอกเนาะชวยอ่ะเลยเมียอ่ะดิ9เป้เนี่ย4ยี9เป้5ยีป่ะเนาะโอเค8เป้เนี่ยชวยไปถ่ายดิชวยเจ๋งก็มา3เป้4ยีคือพี่เปียธรรมพี่ขนาดๆเอาๆอ่ะซัพพลายไปเนี่ยอูแท้ชวยเลยซัพพลายไปแล้วชวยไม่ได้ป่าวจนเราจะตะมี้ก็จောက်ป่ะดิโอเคป่ะเอาเจ้าโลเวเจ้าทําไม่จําเบ้งตัดไปเนาะด่านี้ปะบาพี่เนาะละบาดิเนี่ยอ่ะอกโกละดิอสิทธิ์นี่อ่ะอกโกเนี่ย35ตึงทาไปบาเนาะอย่าหูจนเผ็ดไม่รู้สุชุย14เบ้งอ่ะยะมะโลบาเนาะกูอม่าอม่าวุฒิเนาะอยู่ละอม่าทัศน์กะจี้ตามีตัวเลยโหจนเราดิมาดีบรมยอมมาเวรไม่เอาไปจินมาเลยเนาะชุยตะจะท้าชื่อนี่ล่ะมะมาไปจินนะเออซวยเราไปไล่บา40ฮะจัง40เนี่ย39လိုက်ဆပ်ပရိုက်39နဲ့ပေးလိုက်ဟမ်ဟာလက်ဒီနယ်လေးမှာ40 40 40 40 40 40နဲ့ပေးပြီးတော့ခု39တော့ချပေးလိုက်တာဟုတ်လား last one ဟာမကြောင်းဟဲ့ဒါလေးကျော်ဆက်ဘယ်လို that the last one 55ပြည့်လို့လား55ပြည့်ပြီဒီတကူပြည့်ပြီဒါလေးကတော့ဟိုဒါလေးကပေးလို့လား30ကိုဖြွေဖွေးတတ်တယ်စရင်တရေဒီတောင်ပါတယ်နော်ကဲတရေဒီကိုဒီလိုဖွေးတတ်နေတဲ့စိန်တရေဒီကိုအပြင်မှာသွားဝင်ခဏဖြစ်သွားဝင်ရရင်15သိန်းစေးမှရှိတယ်15သိန်းနဲ့18သိန်းစေးမှရှိတယ်နော်တရေဒီနီးနီးလေးကိုရှိတယ်ရွှေက3ဘဲနဲ့3ရွှေကဲလုံးဝ surprise တန်တန်ကြီးကိုပေးလိုက်မယ်15သိန်းနဲ့ရပါမယ်ဖွေးဥနေတဲ့စိန်ပါ3သိန်းလောက်ပြည့်တော့15သိန်းနဲ့ရပါမယ်ဖွေးဥနေတဲ့စိန်ပါ15သိန်းနဲ့ရပါနောက်ဆုံးပါ15သိန်းနဲ့ယူပါခွေးဦးနေတဲ့စိတ်မှာမနေ့ပြန်ကိုတွေ့ထက်တွေ့ပါမယ်မနေ့ပြန်ကိုနော်မနေ့ပြန်9နာရီခွဲပါရှင်9နာရီခွဲပါခွေးဦးနေတဲ့စိတ်မှာ15သိန်းနဲ့ယူပါရပြီတိတ်နော်နှုတ်ဆက်ပါများဒီမှာဒီမှာအယောက်30ပေးထားပါရဲ့5000နဲ့5000ပေါ့နော်ဒီပေ5000ပါဒီမှာ15ယောက်ပါရှင်ဒီမှာပါနံပါတ်ကဒေါ်မေလေးရဲ့တတ်တမမလာမမကြီးအမှုနော်ပြီးရှင်တားငယ်ဝိုင်းဝိုင်းအေးမေနိုမိုနာဝမ်ဝမ်လေးစက်ပြမင်းဂျီအောင်ဦးကိုလက်သဲစုလွင်ဟေမန်ကိုကိုခန့်တူရိမေမြက်မွန်ရှင်းတန့်ဖြူတင်းတင်းအေဘရမ်မောင်ဒီမှာဟွာပြင်ရဲလင်းအောင်နှင်းစီနှင်းစီဒေါ်မီမီဖြူဆိုဖီယာမေတက်တဲ့ဦးစနာခိုင်ပိုးဤဒီဇင်မာလေးခိုင်ခိုင်မော်နော်ပြင်နန်းတွေဒီအယောက်30ဖုံးပေမဲ့ရပါရဲ့ရှင်ဒီမှာပါလေတော့ဘာချက်ပါမှာဖုန်းနံပါတ်ပဲဖြစ်ဖြစ်ကေပေးပဲဖြစ်ဖြစ်ပေးထားပါပါညီမတို့မနှက်ပြန်နေခင်းတော့မဟုတ်ညနေဆောင်တော့ကိုလွှဲပေးပါမယ်เนาะမနှက်ပိုင်းကြောက်ပေါင်းချပြတ်တာလဲဆိုအရန်အလုံများတယ်ပါအရန်အလုံများတယ်အဲ့ကြောင့်မို့လို့ပါရှင့်မနှက်ပိုင်းစာပြေလေးနဲ့တွေ့ရတဲ့လူတွေတော့ဖုန်းနံပါတ်လေးမှတ်ထားပြီးရယ်เนาะပြီးတော့မှဆုတ်ပြီးတော့လွှဲပေးရမို့လို့နည်းနည်းတော့နားလည်ပြီးပါနားလည်းမပြရပါရှင့်တမပါရှင့်အော်30ခန်းရောက်30ပါ screenshot ရိုက်လို့ရပါရယ်ဟုတ်ကဲ့အကျိုးကြီးပဲလားကျေးဇူးပါနော်ဟုတ်ဟာ9သိန်းကိုရဲ7သိန်းနဲ့ပြန်မစကြမစားဖို့ထားတယ်အော်မတခြားလိုက်ကြည့်ပြီးလည်းကြည့်ပါဟုတ်အမအကောင့်နံပါတ်ဘယ်သူနဲ့လည်းမသိဘူးစေဘယ်သူနဲ့လည်းမသိဘူးရှင့်အသားရည်နာရယ်ရှင့်အားရည်ရောင်းတာဖြစ်နေပြီနော်အေးရွှေတဲ့အားရည်တားရော့အမဘေးပေ့ချ်ကိုသွားလဲစိတ်နဲ့ပေ့ချ်လားနေပြန်ကိုပိတ်စားနေလို့ရှင့်ပြည်တာမြင်းစုတော်ဟုတ်တိုက်မပြီးသေးဘူးနော်ပြီးသေးဘူးအေးငါမဲလွတ်လွတ်လပ်ကိုထိုင်လို့ဟုတ်ကဲ့ဟုတ်ခဏလေးနော်ဒီမှာတော့တော်တော်မတွေ့ဘူးရှင့်အေးရွှေရောင်းမှာရွှေရောင်းမှာဖေးရအေးဒီကေပဲမှာအေးဖေးလေးကပြရအောင်ဟုတ်တယ်ဟုတ်ကဲ့အေးဒီကေပါပဲဟုတ်ပဲဒီလိုရှင်ရှိတယ်
是的，是的。OK， 所以那个已经。OK 吧。阿龙妹，阿龙妹，结束干嘛嘞？那龙水湾以前农民家吧子，得拉乌进路里，等伢子路里嘞，送车路里有亚细巴嘞，喏，进路嘞。哦，面的面的呀，等伢子是进路个啥？米大树里，在在在嗡嗡的，嗡嗡的在那养家啦，养家喽，进路啊，怕面嘛不习惯，进路嘛，细的面个。楼阿楼阿嘛呗，楼阿不压得了我洗吧，喏，那家我们楼前头边的楼阿压，哎，喏，我有家的住的孤独吧呗，的孤独，阿龙们拆住家家吧子，阿龙们那龙水湾以前那我们娘家吧子，我那边困难一个嘛，来不写一前头出来嘛没，前头那困难一个嘛，别这样的，别样洗的喏，别样一点，别样洗的，别这样一点，别样洗的喏，大家我们阿龙们。那片来有上几把哦喽，但那边是有喏，阿龙们那龙水湾以前那边啥子，外外的人呐，外外的阿龙阿来喏，这边是的阿龙，明明都哎呦，幺七的尼玛啥比人呐，新疆的赛道那个啥那家把子，人呐，水冷五两的人那把子，人呐，哎呦嘞，上那家把子喏，这个季节看哪里，人呐，哎一年的都这个。哎，你也看等于别看等于，看等于庄稼，看等于收益，看等于偏巴的，看等于多干，看等于你给你把的到，树木高的不大把的，唯有不多的就的，我这块唯有不对，唯有家的留的阿龙啊，低谷度叫喏，但但其他谷度得老得伢子留的嘞，低谷度叫，喏，伢子家的阿龙那龙水湾一间把的叫树木高的不大把的阿龙们，大多阿们都这样对，前面大呀，西龙木那家把是。